Hello ဟောကျမကိုပြောကြပါဦးတယောက်လောက်အဆင်ပြေလားကြည်ရတာကြားရကြားရလားရှင် Hello ထက်လင်းဟုတ်ပြီကဲတယောက်လောက်ကျမကိုပြောကြပါဦးမြင်ရသလားကြားရသလားနည်းနည်းမှုံနေတယ်လို့ပဲနော်ဖုန်းကပဲဖြစ်တာလားမသိဘူး Doucher DOUCH ဘလို့တန်ထွက်လဲ Doucher bug ဂျာမန်တန်လို့ပါလို့ Dry shovel လို့ပါလို့ဟာလားကြားရပါတယ်အဆင်ပြေပါတယ်တဲ့ Okay ဒီလိုဆိုရင်ကျမပေးထားတဲ့ article လေးကိုတစ်ချက်လောက်ဖွင့်ပါနော် Okay ခိုင်သဇင်တို့ကြားရမြင်ရပါတယ်တဲ့ဟုတ်ပြီငိမ့်စုမွန် Okay မင်္ဂလာပါနော်အားလုံးပဲအဲ့ဒါဆိုတော့9နာရီထိုးပြီလား10မိနစ်လိုသေးတယ်နော် Okay MK ကျော်တဲ့ Hello ဟုတ်ကဲ့ပါကဲအားလုံးပဲเนาะကျေးဇူးပြုပြီးအဲ့ဒီ article ကိုဖွင့်လာကြပါเนาะမဟုတ်ရင်ကျမထိုင်ကြည့်နေရတယ်လို့ဖြစ်လိမ့်မယ်ကျမအရင်ပြောထားတဲ့ဟိုတနေ့တော့ဒီ Facebook မှာတော့မေးထားသေးတယ်ဒီ program ပေါ့เนาะဗာလဲ OBS လား OBS အဲ့ဒါစူးစမ်းပြီးတော့လေးလာတာအခုထိမရသေးဘူးအချိန်လည်းမရှိဘူးပေါ့เนาะအဲ့ဒါကြောင့်မို့လို့အခုဒီလိုပုံစံနဲ့ပဲလောက်ရတယ်ပေါ့เนาะအဲ့တော့ဒီဟာကနည်းနည်းတော့ဇွဲရှိမှရမယ်အဲ့ဒီတော့ကဲ Okay ဒါဆိုရင်တစ်ချက်လောက်ကြည့်ပါအဲ့ဒီတော့9နာရီထိုးသွားပြီဆိုတော့9နာရီတော့မထိုးသေးဘူးလေ10မိနစ်လိုသေးတယ်တစ်ချက်လောက်နည်းနည်းလေးမှုံနေတယ်လို့ပဲအဲ့တော့ Patty Davis ရေးတဲ့ဟာပဲပေါ့နော်အဲ့တော့ကျမတို့အခုဒါ3ခုမြောက်ပေါ့နော် reading က3ခုမြောက်ဖြစ်တယ်အဲ့မှာဒီအလဲတစ်ခုကတော့ Patty Davis ရေးတာမဟုတ်ဘူးဟိုတစ်ဘက်ကဥစားပေါ့နော်ပထမဆုံးဘက်က O'Connor အကြောင်းကိုဖတ်တာမှတ်မိလားမသိဘူးအဲ့ဒါ Patty Davis ရေးတာပဲအဲ့ဒီ Justice O'Connor ကိုမှတ်မိလားမသိဘူးအဲ့ Justice O'Connor ကဒီ Patty Davis ရဲ့အဖေဖြစ်တယ် Ronald Reagan က nominate လုပ်တာပေါ့နော်ခန့်အပ်တာပေါ့သူတို့တွေက America မှာဆိုလို့ရှိရင် US ဒီဗာလဲ Justice တွေက Justice ဆိုတာအမြင့်ဆုံးဟို Supreme Court ကjustice တွေကသမ္မတက nominate လုပ်ရတယ်လွှတ်တော်က Senate လွှတ်တော်ကနေပြီးတော့မှအတည်ပြုရတယ်အဲ့လိုမျိုးပေါ့နော်အဲ့တော့ O'Connor ကသူ့အဖေခန့်တာပေါ့အလဲမှာကျတော့ဘာအကြောင်းလဲဆိုတော့အလဲမှာဖတ်ဒုတိယတော့ဖတ်သွားတဲ့ဟာကတော့အဲ့ဒီသူတို့အကြောင်းပဲဒါပေမဲ့အခြားလူတယောက်ရေးတာပေါ့နော်အဲ့ဒါနည်းနည်းလေး rush ဖြစ်သွားတယ်စာတွေကလည်းတအားကြီးရှည်တော့လေကျမလည်းဘယ်လိုမျိုး rendering လုပ်ရမလဲဆိုတာဟိုပြီးတော့ဒါဟိုပြောမယ်ဆိုရင်အတန်းတင်တယ်လို့မျိုးတအားကြီးပြင်ဆင်ပြီးတော့မှလုပ်တာမျိုးမဟုတ်တော့လေဖတ်တော့ဖတ်ကျမကိုယ်တိုင်လည်းဖတ်ပါတယ်ဖတ်တော့ဖတ်တယ်ဒါပေမဲ့ကဲ okay အဲ့ဆိုရင်တစ်ချက်လောက်ကြည့်ပါနော်အားလုံးပဲချူချူ okay ချူချူက cherry ဦးနော်ဟုတ်ပြီကဲအဲ့ဆိုရင်ကြည့်ပါနော်ဒါ Patty Davis ကပြန်ပြီးတော့ပြောရတော့အခုမှရောက်လာတဲ့လူများကိုပြောချင်တာကသူကသမ္မတ Ronald Reagan ပေါ့ US မှာသမ္မတဟောင်းပေါ့အခုတော့ဆုံးသွားပါပြီကြာပါပြီဆုံးတာသူက Ronald Reagan ကအယောက်40မြောက်သမ္မတပေါ့နော်အယောက်40မြောက်သမ္မတအဲ့ဒီအယောက်40မြောက်သမ္မတမှာသူကဒီသူ့ရဲ့မိန်းမ Nancy Reagan ပေါ့သူတို့က second marriage တွေဖြစ်တယ်သူရောသူမဒီ Nancy Reagan ရော Ronald Reagan ရောသူတို့ကပထမအိမ်ထောင်တွေရှိတယ်ပြီးတော့ပထမအိမ်ထောင်ကသားသမီးတွေလည်းရှိရပေါ့နော်ဒုတိယအိမ်ထောင်မှာဒီ Patty Davis တို့ကတော့ပါတယ်ပေါ့အဲ့တော့ Nancy Reagan ရဲ့သမီးပေါ့နော်အဲ့တော့ငယ်တုန်းကအမေနဲ့မတည့်ဘူးပေါ့နော်အဲ့တော့အမေနဲ့လူရင်းကိုအတူချုပ်ပြောရတော့ဒီမတက်ရတဲ့အကြောင်းရသူတို့ဒီ Nancy Reagan နဲ့ Ronald Reagan ကတော့အရန်ချစ်ကြတယ်အရန်သူတို့ရဲ့အချစ်ချင်းကတော့တကယ်ကဘာကျော်ပဲပြောရမယ်ဆိုအရန်ကိုချစ်ကြတယ်အရန်ကိုတကယ်ကို soul mate ပဲသူတို့ကဒါပေမဲ့သားသမီးတွေနဲ့ကြတော့သူတို့ပြဿနာရှိတယ်ပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့ဒီတယောက်နဲ့လည်းမတည့်ဘူးဒီဟာနဲ့အမေနဲ့ငယ်ငယ်လေးကလေးကအဲ့လိုမျိုးတွေဖြစ်တော့သူ့အမေကိုယ်တိုင်ကလည်းအဲ့လို trauma တွေရခဲ့တယ်ပေါ့နော်အဲ့ဒီအကြောင်းကိုသူကအသက်ကြီးတော့မှပြန်ပြီးတော့မှပြန်သုံးတတ်တဲ့အခါကျတော့ဒါကိုသိလာတာပေါ့နော်အဲ့ဒီသဘောမျိုးငယ်တော့ကတော့နားမလည်ဘူးအခုပြန်ပြီးတော့သုံးတတ်တဲ့အခါကျတော့မှအော်ငါအမေကငါ့ကိုဘာလို့ဒီလိုဖြစ်တာလဲငါကတော့ဘာလို့ဒီလိုမျိုးဖြစ်တာလဲငါအမေကဘာလို့ဒီလိုဖြစ်တာလဲဆိုတော့ငါအမေရဲ့အမေကငါအမေကိုဘလို့လုပ်လိုက်ဘလို့မျိုး raise လုပ်လိုက်လဲဆိုတော့အပေါ်မူတည်တယ်လေဟုတ်တယ်မလားနောက်သူ့အမေရဲ့မိဘတွေကသူ့အမေကိုဘလို့မျိုးပြုစုပြောထောင်လိုက်လဲဆိုတဲ့အပေါ်မှာမူတည်တယ်မလားအဲ့လိုမျိုးပေါ့အဲ့ဒါတွေကိုအသက်ကြီးတော့မှတည်တာ okay နော်အဲ့ဒီလိုမျိုးလောကကြီးရုပ်တွေ့တယ်အဲ့တော့ပြောချင်တာကအခုလိုမျိုးဖြစ်နေတဲ့ဟာဆိုရင်အခုလက်ရှိဖြစ်နေတာကိုပဲမြင်တယ်ဆိုလို့ရှိရင်တော့ငါခံရတယ်ပေါ့နော်ငါခံရတယ်တကယ်လည်းငါခံရတာပါပဲတကယ်ငါခံနေရတာလည်းဖြစ်နိုင်တယ်ဒါပေမဲ့အဲ့ရဲ့အကြောင်းရင်းကဘာကြောင့်လဲဆိုတာမျိုးပေါ့okay အဲ့ဒါကိုပြောချင်တာပါနော်အရင်ရှင်းနေဦးမယ်ကဲကြည့်ပါဒီမှာအတက်နိုင်ဆုံးတော့လဲဖွဲ့စည်းတိဆောက်ပုံလေးတွေတော့ပြောပြမယ်ဒါပေမဲ့အကုန်လုံးတော့အသေးစိတ်တော့ကြမှာမထင်ဘူး anyway အရှိပဲဆိုတော့တကယ်ကမရှိဘူးကျွန်မအကုန်လုံးပြောပြနေလို့ရှိရင်ရှေ့သွားနိုင်တယ်အဲ့တော့နည်းနည်းလေးသီးခံပြီးတော့နောက်ထောင်ကြပါ okay in 1971ခေါင်းစဉ်က Patty Davis how I remember my mother Nancy Reagan နော် Nancy Reagan ကျွန်မအမေ Nancy Reagan ကိုကျွန်မဘယ်လိုမျိုးမှတ်မိနေသလဲပေါ့နော်အဲ့တော့ဒီနေရာမှာ remember ဆိုတော့တတိယ
နေတယ်လဲဘလို့မှတ်မိနေလဲပြောချင်တဲ့သဘောကသူ့အမေနဲ့သူနဲ့ကအကြိုင်းပဲနေခဲ့တယ်အဲ့ထဲမှာဟိုပြောမယ်ဆိုအဖြစ်ပြက်တွေအများကြီးပဲဒါပေမဲ့အမေအကြောင်းပြန်စဉ်းစားလိုက်လို့ရှိရင်ဘလို့မျိုးအမှတ်ရတယ်လေဘလို့မျိုးပေါ်လာတတ်တယ်လေအဲ့ဒီသဘောကိုပြောတာနော် How I remember my mother Nancy Reagan ကဲဟုတ်ပါပြီ in 1971ဆိုတော့တော်လေးပေါ့1971မှာမွေးတဲ့လူများရှိနေပြီလားအဲ့တော့ကျွန်မတော့မမွေးသေးဘူးပေါ့နော်အဲ့ချိန်တော့ Okay in 1971 I was in my first year of college at Northwestern University in Chicago my mother told me she was going to be in New York for a few days နော်ဒီဟာကဟိုနောက်ကျောင်းပြန်တာပေါ့လေအဲ့တော့1981မှာဆိုတော့နည်းနည်းလေးပြန်ပြီးပြောရတော့ तू ကအဲ့တုန်းကအသက်18နှစ်19နှစ်ပဲရှိသေးတယ်နော် Betty Davis ကနော်နည်းနည်းလေးမြင်အောင်ပြောရမယ်ဆိုရင်18ကျော်19လောက်ပဲရှိသေးတယ်အဲ့တော့ तू ကဒီ Northwestern University in Chicago ကဒီတက္ကသိုလ်မှာ तू က college တော့တက်တာပထမနှစ်နော်1981မှာပထမနှစ်မှာသူ့အဖေက Ronald Reagan ကအဲ့တုန်းက Governor of California နော် Governor California မှာ तू က Governor ဖြစ်နေတယ် President မဖြစ်သေးဘူး President က1981မှာဖြစ်တာနှစ်ကြိမ်အရွေးခံရတယ်ပေါ့နော် anyway အဲ့ president 1981မှာဖြစ်တာဆိုတော့နောက်ထပ်10နှစ်ကြာမှဖြစ်တာအခုမဖြစ်သေးဘူးဒါပေမဲ့သူ့အဖေက already not in the political field ကိုရောက်နေပြီသူက governor တောင်ဖြစ်နေပြီအဲ့တော့သူကတနေ့တော့ပေါ့လေအဲ့လိုပထမနှစ်တက်နေတဲ့အချိန်မှာသူ့အမေကနော်သူ့ကိုပြောတယ်ဘာပြောလဲဆိုတော့နော်ကျမပထမနှစ်တက်နေတဲ့အချိန်မှာအမေကကျမကိုပြောတယ်တဲ့နော် Patty Davis ကပြောတာနော်ဒါ Patty Davis ကဇာတ်ကြောင်းပြောသူအမေကကျမကိုပြောတယ်ဘာပြောလဲ she was going to be in New York မှာသူ for a few days ရက်အနည်းငယ်လာဖို့ရှိတယ်လို့ကျမကိုပြောတယ်เนาะဒါဘာမှမခက်ဘူးเนาะဒါဇာတ်ကြောင်းပြန်ပြောတာshe told me that she was going to be in New York เนาะဒါဘာမှမခက်ဘူးတော့မလားเนาะဘာမှမခက်ဘူးဒီကြောင်းဘာမှသိပြီး complication သိမရှိဘူးเนาะshe was staying at the Waldorf Astoria and I asked if I could come see herအဲ့တော့သူမကဗမာတဲမှာလေသူမဗမာတဲမှာလေတော့တဲနေတယ်တဲမှာလေပေါ့နော်ဒီမှာဗမာတဲမလဲဆိုတော့ဒီ hotel နာမည်က Waldorf Astoria ဆိုတာကအဲ New York Manhattan Mid Manhattan ရက်ကိုဒီမျိုးလေကောင်ပေါ့လေအမျိုးလေကောင်က luxury hotel တစ်ခုပဲအဲ့တုန်းကတော့တော်နာမည်ကြီးတယ်အဲ့ဒီ Astoria ကနော်အခုတော့ Hilton အဖွဲ့ရပိုင်နေပေါ့နော်အဲ့တော့အဲ့ဒီ Astoria မှာအမေကနေမယ်လို့သူပြောတယ်and အဲ့တော့ကျမကမေးလိုက်တယ် I asked ဘာမေးလိုက်လဲဆိုတော့ if နော်ဖြစ်မလားလို့ပေါ့နော် the law လို့ if I could come see her ကျမလာတွေ့လို့ရမလားအမေကိုလာတွေ့လို့ရမလားဘာလို့ဆိုတော့နေရာချင်းမတူဘူးပေါ့နော်အဲ့တော့ကျမ New York မှာအမေကိုလာတွေ့လို့ရမလားဆိုပြီးကျမအမေကိုကျမမေးလိုက်တယ်နော်ဒီထက်ဘာမှမခက်ဘူးနော်ဟုတ်တယ်မလားအဲ့တော့ဒီမှာ inversion နဲ့ရေးထားတဲ့ဟာလေးကြည့်ပေါ့နော် not only had I never been to New York before အဲ့တော့ not only had I never been to New York before သူ့ရဲ့တမျိုးပါလားနော်ရေးထားတာNew York ကိုကျမဘယ်တော့မှမရောက်ဘူးယုံမျှမကနော်အဲ့တော့ not only but also ဆိုတဲ့ဟာတွေကိုအဲ့မှာလေးကျမပြမယ်နော်ဒီလားခဏလေး not only had I never been to New York before I had never asked my mother if I could travel across miles to spend time with her အဲ့တော့သူမက not only but also နဲ့ဆက်လို့ရှိရင်လေကျမတစ်ခုပြမယ်နော်အဲ့ not only ကိုရေးပြီးလို့ရှိရင်အဲ့ but also ကပါခြင်းမတခါတလေလေ also ဖြုတ်လို့ရတယ်တခါတလေ but also ကအဲ့လိုမျိုးဖြုတ်တယ်ပေါ့နော်အဲ့လိုမျိုးရှိရနော်တိလားပြောချင်တဲ့သဘောက not only but also ပါတိုင်း not only but also နဲ့ရေးတိုင်းအရှိက not only ရေးပြီးအနောက်က but also လာမယ်လို့တစ်ထစ်ချပြောလို့မရဘူးเนาะတိလားအဲ့ဒီသဘောရှိတယ်เนาะတိလား तू ကမြုပ်ထားတဲ့ဟာတွေရှိတယ်ပေါ့နော်အဲ့တော့အဲ့ဒီသဘောပေါ့ဒီမှာလဲအလားတူပဲ not only had I never been to New York before ကျမ New York ကိုမရောက်ဘူးယုံမြမကเนาะတခါမှမရောက်ဘူးယုံမြမကဘာဖြစ်သေးလဲဆိုတော့ I had never asked my mother အဲ့ဒီအချိန်အထိကျမအမေကိုကျမတခါမှမတောင်းဆိုဘူးတဲ့เนาะ asked ဒီနေရာမှာဟိုမေးတာမဟုတ်ဘူးတောင်းဆိုတာเนาะif I could travel across miles to spend time with herသူမနဲ့အတူတူပေါ့နော်ဟိုနေလို့ရမလားအတူတူနေလို့ရမလားခဏလာပြီးတော့အမေနဲ့တွေ့လို့ရမလား spend time with her တရားရောက်နဲ့ spend time ဆိုတာနေတာပေါ့နော်အဲ့တော့ဒီနေလို့ရမလားဆိုပြီးတော့ကျွန်မတခါမှလို့မမေးဘူးတဲ့နော်ဟိုပြီးတော့ I could travel across miles ဆိုတဲ့ဘောဟို travel across miles ဘာပြောရလဲ away ရောခရီးသွားပြီးတော့အဲ့တော့ပြောချင်တဲ့သဘောက New York ကိုလည်းတစ်ခါမှမရောက်ဘူးယုံမြမကအမေကိုလည်းတစ်ခါမှမတောင်းဆိုဘူးအဝေးရောက်နေလာပြီးအမေနဲ့ကျမခဏတွေ့လို့ရမလားဆိုတဲ့ဟာမျိုးသူ့ဘဝမှာတစ်ခါမှမလုပ်ဘူးတဲ့เนาะသူတို့เนี่ยအရန်ကိုမတက်ဘူးပေါ့ကွာလူရင်းကတော့အဲ့လိုမျိုးเนาะ
အဲ့လိုမျိုးပါအဲ့တော့ our war torn history went back a long way เนาะအဲ့မှာ war torn ဆိုတဲ့သဘောကเนาะ tear TOR and torn ဆိုတာက T က tear TOR tour TOR and torn เนาะအဲ့ဒီကလာတာလေဟို tear ဆိုတာစုပ်ဖြဲတာเนาะရိုးရိုးဆို tear ဆိုရင်တော့မျက်ရည်ပေါ့ကွာ verb အနေနဲ့ဆိုရင်တော့ tear ကစုပ်ဖြဲတာတို့ပျက်စီးအောင်လုပ်ပလိုက်တာတို့เนาะအဲ့လိုမျိုးစာကိုစုပ်ဖြဲပလိုက်တာတို့အဲ့ဒီလိုမျိုးအဲ့တော့အဲ့ဒါကိုတကယ်လို့ war torn လဲကြရောစစ်ကြောင်းဖျက်ဆီးခြင်းခံရတာเนาะအဲ့လိုမျိုးဥပမာဆိုလို့ရှိရင် a war torn country ဆိုလို့ရှိရင်စစ်ကြောင်းပျက်စီးနေတဲ့အတိုင်းပြည်အဲ့ဒီလိုမျိုးအတိတ်ပဲပေါ့เนาะဒီလိုဆိုရင်သူတို့က our war torn history ဆိုတာတင်စားပြီးတော့ပြောတာကျမနဲ့ကျမအမေကြားတွေကသမိုင်းဟိုဘယ်လိုပြောမလဲဟိုမချောမွေ့တဲ့သမိုင်းကြောင်းလို့ပြောချင်တာเนาะအဲ့တော့သမိုင်းကြောင်းဆိုတာဒီနေရာမှာတော့ဆက်ဆံရေးကိုပြောတာအဲ့တော့ကျမနဲ့ကျမအမေ our war torn our ဆိုတာကျမနဲ့ကျမအမေကျမနဲ့ကျမအမေကြားတွေက our war torn history ကတဲ့เนาะone back a long way အခုမှစတာမဟုတ်ဘူးပြန်ပြီးတော့ပြန်လှန်ပြီးတော့သမိုင်းကြောင်းလှန်မယ်ဆိုလို့ရှိရင်ဘယ်လိုဖြစ်လဲဆိုတော့ away ကိုပြောလို့ဆိုမတက်တာကြာပြီလို့ပြောတာเนาะ one back a long way เนาะအခုမှမဟုတ်ဘူး a long way ကလေးကဖြစ်နေတာတဲ့เนาะကြာရလားအဲ့လောက်ထိရုံခဏလေးတပိုက်ပြီးမှမေးမယ် my saltiness had clashed with her impatience for long เนาะကျမရဲ့ဒီ saltiness ဆို sully ဆိုတာကလေဘယ်လိုပြောချင်တာလဲဆိုတော့ဟိုအများအားစိတ်ကbad mood ဖြစ်နေတာဒီလားเนาะဂျစ်ကန်ကန်ဖြစ်နေတာမြန်မာလိုဆိုလို့ရှိရင်เนาะဒီလားသူများလူကြီးမိဘတွေနဲ့တွေ့ရင်အများအားမျက်နှာရှုပ်စူပုတ်ပြီးတော့အဲ့လိုမျိုးပေါ့เนาะဆိုတော့ဟိုဘယ်လိုပြောမလဲဆိုတော့အဲ့ဒီဂျစ်ကန်ကန်ဖြစ်မှုပဲဆိုတာဆိုเนาะကျမရဲ့မနာခံတတ်မှုအဲ့ဒီလိုမျိုးတွေပေါ့เนาะဟိုစိတ်အများအားစိတ်ကအများအားရှုပ်နေတာပေါ့เนาะအဲ့မျိုးအဲ့တော့ my saltiness ဆို sully ရဲ့noun ကိုပြောတာကျမရဲ့ဒီဂျစ်ကန်ကန်ဖြစ်မှုကတဲ့เนาะ had clashed ဆိုတိုက်မိတာတွန်းတိုက်မိတာအဲ့လိုမျိုးပေါ့เนาะဆိုတော့ဟိုဘယ်လိုပြောမလဲဆိုတော့ပဋိပက္ခဖြစ်တာเนาะပဋိပက္ခဖြစ်တာရန်ဖြစ်တာเนาะ clashed ဘာနဲ့တွားပြီးတော့ပဋိပက္ခဖြစ်တယ်လဲဆိုတော့ with her impatience အမေဟာကြတော့ဘာဖြစ်နေလဲသူမရဲ့ impatience ဆိုတာကစိတ်မရှိမှုเนาะအဲ့တော့အမေကစိတ်မရှိဘူးသမီးကဂျစ်ကန်ကန်အဲ့တော့အဲ့နှစ်ခုက clash ဖြစ်တယ်เนาะအဲ့တော့ for long ကြာပြီတဲ့เนาะအဲ့လိုမျိုးเนาะအဲ့တော့ကျမရဲ့ဒီ saltiness ကြီးကအမေရဲ့ impatience နဲ့တိုက်မိနေတာကြာပြီဆိုတဲ့သဘောကကျမတို့နှစ်ယောက်အဆင်မပြေတာကြာပြီလို့ပြောတာเนาะအဲ့မှာမှတခါသူက semicolon လေးနဲ့ရှင်းပြသေးတယ်ဘယ်လိုမျိုးတွေအဆင်မပြေတယ်လဲဆိုတော့ we were like America and Russia in the depths of the Cold War เนาะ Cold War ဆိုတာသိရမလားစစ်အေးကာလကိုပြောတာကွာတလား Cold War เนาะစစ်အေးကာလဆိုတာသိတဲ့အတိုင်းဘယ်လိုလဲဘယ်သူနဲ့ပြိုင်တာလဲဆိုတော့ဒါသိပါရเนาะဟုတ်တယ်မလား American နဲ့ Russia နဲ့စောင်းနေတာတယောက်နဲ့တယောက်เนาะတနိုင်ငံနဲ့တနိုင်ငံအဲ့တော့တတိယကမ္ဘာစစ်ကြီးဖြစ်နိုးဆိုတဲ့အချိန်ကာလတွေလည်းအများကြီးဖြစ်ခဲ့တယ်အဲ့တော့ဟိုကမ္ဘာစစ်တာမဖြစ်တာပေါ့เนาะတယောက်နဲ့တယောက်နင်တော့ရင်ငါလည်းပြန်လုပ်မယ်ဆိုတဲ့ပုံစံမျိုးပေါ့เนาะအဲ့လိုမျိုးအမတန်ကိုရန်ဆောင်နေတဲ့အချိန်ပေါ့လေအဲ့တော့ဖြစ်တော့မဖြစ်ဘူးဒါပေမဲ့ဖြစ်လူဆယ်အဲ့ဒီလိုမျိုးအချိန် Cold War အဲ့တော့ကျမတို့မြောက်ရဲ့ဆက်ဆံရေးကဘယ်လိုဖြစ်နေလဲ American နဲ့ Russia ကဒီ Cold War အတွင်းမှာဖြစ်နေတဲ့ပုံစံနဲ့တူတယ်เนาะသလားအဲ့လိုမျိုးမထိလိုက်နဲ့ထိလိုက်တာနဲ့ခွေးနဲ့ကြောင်လိုပဲပေါ့เนาะအဲ့ဒီလိုမျိုးအဲ့တော့ဒီနေရာမှာ in the depths of the Cold War ဆိုတာတော့တခြားနည်းနဲ့ပြောမယ်ဆိုရင် in the middle of the Cold War လို့ပြောလို့ရတယ်ပေါ့เนาะစစ်အေးကာလအလဲကောင်တဲ့တဲ့ကြီးမှာဖြစ်နေတာเนาะပြောချင်တဲ့သဘောကကွာဟို deep ဆိုတာက net shine တော့เนาะဟုတ်တယ်မလား deep ဆိုတာ net shine တော့အဲ့ဒီရဲ့now က DEPTH depth เนาะအဲ့ဒါကို S ထည့်ပြီးပြောရတယ် in the depths of ဆိုတဲ့သဘောကဟိုနည်းနည်းခက်ခဲတဲ့ကာလရဲ့အလဲကောင်တဲ့တဲ့ကိုပြောတာပေါ့เนาะအဲ့တော့ဟိုပြောချင်တဲ့သဘောကအလဲကောင်တဲ့တဲ့ဆိုတာဘယ်လိုပုံလဲစေးကလာအစဆိုရင်လည်းဒါနည်းနည်းရန်တိတ်မများသေးဘူးသူတို့နှစ်ယောက်စပြီးရန်ဖြစ်တယ်ပေါ့အဲ့လိုမများသေးဘူးစေးကလာအဆုံးဆိုတာလည်းရှိခဲ့တာပဲလေတမိုင်းမှာဟုတ်တယ်မလားစေးကလာအဆုံးဆိုလို့ရှိရင်လည်း American နဲ့ Russia နဲ့အဲ့လောက်ထိနည်းနည်း tension တွေညော့သွားတဲ့အချိန်ပေါ့အခုကဘလို့လဲအလဲကောင်တဲ့တဲ့မှာ American နဲ့ Russia စောင်းနေတဲ့ပုံစံမျိုးသူနဲ့သူ့အမေမတဲ့တာကိုသူကတင်စားပြီးတော့ပြောတာเนาะသိလားအဲ့ဆိုရင်ဒီ paragraph ဘာမှမခတ်ဘူးလို့တော့ထင်တယ်အဓိကကတော့စကလုံးတွေကတော့မိုက်တယ်เนาะသိလား in the depths of the Cold War in the depths of နော်ဥပမာဆိုလို့ရှိရင် in the depths of the difficult time နော်အဲ့လို in the depths of the crisis နော်အကြတဲ့ကာလရဲ့အလဲကောင်တဲ့တယ်နော်အဲ့လိုမျိုးသိလားအဲ့လိုမျိုးတွေပြောလို့ရတယ်ဥပမာဆိုလို့ရှိရင်အခုလိုမျိုးကာလ in the depths of
in the depths of a very difficult period เนาะတအုံနွေးနွေတအုံနွေးနွေတဲ့ငင်းစုထိုက်ကတအုံနွေးနွေဆိုတာတက်ကိုအေးပါလေအလဲကောင်တက်တယ်ပေါ့နော်အဲ့တော့ဒီနေရာမှာဆိုလို့ရှိရင်ဒီ saltiness တို့ဘာလို့မှတ်ထားတာဒီလားစကားလုံးเนี่ยရမ်းမိုက်တာပဲဒီလားအဲ့ my saltiness had clashed with her impatience တဲ့မိုက်ကျမရဲ့ဂျစ်ကန်ကန်ပြမှုကဘာနဲ့တော့ဟိုဟာနဲ့သွားပြီးတော့သူ့အမေကလည်းစိတ်ကမရှည်သေးလားအဲ့လိုမျိုးသမီးကလည်းဂျစ်ကန်ကန်နဲ့ကြာတော့ဘာဖြစ်တော့မတည့်တာကြာပြီ our war torn history နော်အဲ့လိုမျိုးနော်အဲ့တော့အဲ့ဒီဘက်ဘာမှတော့မခက်ဘူးဟုတ်တယ်လားနော်ဘာမှလည်း complicate complex word ကြရလဲဘာမှမပါသလိုပဲကျမအထင်ပေါ့လေဒါပေမဲ့ ABC တွေအစင်တော့မဟုတ်တာသိကြတယ် Okay ဒါဆိုရင်ကျမနည်းနည်းရှေ့ကိုသွားမယ်နော်တလားပြောခဲ့တဲ့အတိုင်းပဲဒီဟာက ABC တွေအစင်မဟုတ်တဲ့အတွက်ကြောင့်ကျမပြောတော့ပြပြမယ်ဒါပေမဲ့လည်းသူ့ရဲ့ cover တစ်ခုလုံးကိုအစနေအဆုံးထိပြပြမှာဖြစ်တဲ့အတွက်ကြောင့်နည်းနည်းလေးစိတ်ရှည်သီးခံရပါတယ်ဟုတ်ကဲ့ but I needed her right then နော်အဲ့ဒီဝတ်ကြတွေကိုတေချာကြည့်ကြည့်နော်တလား but I needed her right then ဒါပေမဲ့ကျမအဲ့ဒီအမေကိုကျမသူမကိုအမေကိုပြောတာပေါ့နော်ကျမအဲ့ဒီသူမကိုအဲ့ဒီအချိန်မှာကျမလိုအပ်နေတယ်အဲ့တော့ right then ဆိုတာအဲ့ဒီအချိန်အဲ့ဒီ then ဆိုတာအဲ့ဒီအချိန် right then ဆိုတာအဲ့ဒီအချိန်ပြောချင်တဲ့သဘောကအဲ့ဒီနေ့အဲ့ဒီနေ့ရဲ့အဲ့ဒီအချိန်မှာကျမအမေကိုလိုအပ်နေတယ်အဲ့လိုပြောတာနော်ဟိုဒီလိုမျိုးကွာသူရိုးရိုးပြော right here right now လို့ပြောအပြောရရှိရမလားဒီနေရာဒီနေ့ right here ဒီနေရာမှာတွေ့မယ်နော်အဲ့လို right here right now အခုတွေ့မယ်အဲ့တော့ right ဆိုတဲ့သဘောကဒီဟာလို့ပြောချင်တာပါအဲ့တော့ here မှာတော့ right here ဆိုဒီနေရာအဲ့လိုနော်ခုနပြောအခုဒီလိုပဲ then ဆိုတာအဲ့ဒီအချိန် right then ဆိုတာအဲ့ဒီအချိန်အဲ့ဒီရဲ့တခြားရမဟုတ်ဘူးအတိတ်မှာကွာအချိန်တွေအများကြီးရှိတယ်အဲ့ဒီအချိန်တွေမဟုတ်ဘူး right then အဲ့ဒီအချိန်မှာအဲ့ဒီနေ့ရက်မှာကျမအမေကိုလိုအပ်နေခဲ့တယ်အဲ့လိုပြောတာနော်အဲ့မှာ तू က dash လေးနဲ့နော်ဒီလား dash လေးနဲ့ဘလို့လိုအပ်နေရလဲဆိုတော့အဲ့ဒါနည်းနည်း तू ကအတိတ်ကဖွင့်ဆိုချက်တွေနော်ဒီလားအဲ့လို dash တို့ semicolon တို့ကိုတွေ့လို့ရှိရင်အရှိရဟာရဲ့ဒီလားအရှိရဟာကိုဖွင့်ဆိုတာနော်ကျမတို့ကြားရလားငိမ့်စုထိုက်တို့ scarlet hand တို့scarlet hand okay ဦးတင်ဝင်းလိုင်းတို့ဥစားတော့ကျွန်မမြင်ရကြားရသလားရှင်ကျွန်မတပိုက်ပြီးတော့ပြီပြောတာကျွန်မတရုတ်ထဲပြောရတယ်လို့ဖြစ်နေ anyway မတတ်နိုင်ဘူးဒီပုံစံတွေကတော့ဒါပဲအဲ့တော့ကျေးဇူးပြု၍ပြောကြပါဦးမခင်ဝင်းတွေ I can hear you မေမြတ်မော okay မေမြတ်မောဇွဲရှိစွာနဲ့တက်နေတယ်ဒါတွေကတော့ចောင်းသားဟောင်းနေသိတယ် Monica တို့ဘာလို့ရလား slide နိုင်လို့ကြားရတယ်နော် okay နော်အဲ့ဒါဆိုတပိုက်ကို okay ရပြီနော်ဒါလို့ဆိုသဘောပေါက်တယ်မလားနော်အဲ့လို okay ဒီလိုဆိုရင်ကျမကအမေကိုလိုအပ်နေရဲ့အဲ့အမေကိုလိုအပ်ချက်ကိုသူကဘယ်လိုပုံစံလဲဆိုတာကိုအဲ့ dash နဲ့ဖွင့်ဆိုရယ်နော် I needed her to be a mother လို့ပြောရနော်ဟုတ်လားသူမကိုကျမအမေတယောက်ပုံစံနဲ့လိုအပ်နေတယ်နော်ပြီးတော့ my mother တဲ့အမေတယောက်ပုံစံနဲ့လိုအပ်တာမှာတော့ဘသူအမေလဲဆိုတော့ကျမအမေအဲ့တော့ပြောချင်တဲ့သဘောကကွာသူနဲ့ကသားအမိပဲဒါပေမဲ့အဲ့လိုမျိုးကြီး clash တွေဖြစ်နေတဲ့အခါကျတော့သိရမလားအဲ့ဒီ relationship ကြီးကလည်း tense တွေဖြစ်ပြီးတော့အမေနဲ့သမီးပုံစံမဟုတ်ဘူးတော်တော်ကြားနေပြီပေါ့ကွာဒါပေမဲ့အဲ့ဒီအချိန်မှာကျမကသူ့ကိုအမေတယောက်ကိုလှုပ်ပေးဖို့လိုအပ်တယ်အမေတယောက်ပုံစံနဲ့နေပေးဖို့ကျမအပေါ်မှာနေပေးဖို့လိုအပ်တယ်အမေတယောက်တောင်မှဘသူအမေဖြစ်ရမလဲဆိုတော့ကျမအမေအဲ့လိုမျိုးနောက်တိလားကျမမေဆိုကျမမဟုတ်ဘူးနော်ဒီ Patty Davis ကိုပြောနေတော့ကြာအခုမှရောက်လာတဲ့လူတွေကဆရာမအမေလို့ထင်နေမဟုတ် no အမျိုးအဲ့တော့ I needed her to be a mother my mother ဟုတ်ပြီနော်အဲ့လို I needed her to listen to me နော်ကျမအမေကိုဘလို့လိုအပ်သေးလဲကျမကိုနားထောင်ပေးဖို့အမေကိုနားထောင်ပေးစေချင်တယ်ကျမဘလို့တွေခံစားနေရလဲဆိုတဲ့ဟာပေါ့နော်အဲ့ဒါကို listen to me နော် listen to me ဆို hear သဘောမျိုးထက်တောင်မှပို့ပြီးတော့ तू ကလေးနဲ့တယ်နော် listen တယောက်ကို listen လုပ်ပေးရဲဆိုတဲ့သဘောက attentively နားထောင်ပေးတာသူ့ကိုနော်အဲ့လိုမျိုး and not judge me ပြီးတော့ကျမကိုမဝေဖန်ဖို့နော်ဟုတ်တယ်မလားအဲ့တော့အမှားကတော့လုပ်ပြီးပြီပေါ့နော်တချို့တွေကဒါပေမဲ့ဒီအမှားကိုရင်ဖွင့်စင်တယ်ရင်ဖွင့်လို့ရှိရင်လည်းဒီခါလေးကမလုပ်ဖြစ်ဘူးဘာလို့လဲသလားဘာလို့လဲဆိုတော့ judge လုပ်တော့မယ်လေငါပြောလိုက်ရင်တော့ငါ့ကိုတော့ပြောတော့မှာပဲဆိုအဲ့မှာလေမပြောဖြစ်တော့ဘူးဟုတ်တယ်မလားငါပြောသားပဲအခုမှဘာဖြစ်ပြီမလားနင်ကငါမပြောခဲ့ဘူးလားအဲ့လိုဖြစ်မယ်လို့အစာကလေးကဘာညာကွကွအဲ့ဒါတွေအားလုံးက judge လုပ်တာပဲလူတွေကဝေဖန်တာပဲကွာသိလားနော်နော်အဲ့ဒီလိုမျိုးအဲ့တော့not judge me listen to me but not judge me เนาะအဲ့တော့နားထောင်ပေးဖို့လိုအပ်တယ်ဒါပေမဲ့ဝေတော့မဝေဖန်
နေပေါ့နော် to understand that I was in pain ကျမဘာဖြစ်နေလဲဆိုတော့ I was in pain ကျမနာကျင်ခံစားနေရတယ်ဆိုတာကိုလည်းနားလည်ပေးဖို့လိုအပ်တယ်အမေတယောက်အနေနဲ့เนาะအားကြောင့် तू မမတည့်တဲ့ကြားတွေကဖုန်းဆက်ပြီးတော့ကျမလာလို့ရမလားအဲ့ဒီဟိုတယ်ကိုအဲ့လိုမျိုး तू ဖုန်းဆက်တာပေါ့ကွာမာနာကိုနည်းနည်းချပြီးတော့ပေါ့ I don't know why I was so certain she would do all those things but I was တဲ့เนาะအဲ့ဒီဝက်ကြတွေကိုတေချာကြည့်เนาะ I don't know why I was so certain ကျမမသိဘူးတဲ့เนาะအခုအချိန်ထိမသိဘူးเนาะ I don't know present နဲ့ရေးထားတာเนาะ present အငင်းอ่ะ I didn't know မဟုတ်ဘူးเนาะI don't know I don't know เนาะ I don't know အခုပြန်စဉ်းစားကြည့်လားမသိဘူးအဲ့ဒီအချိန်တုန်းက I was so sure အဲ့ဒီကငါဘာကြောင့်အဲ့လောက်တောင်မှသေချာသိနေသလဲเนาะ sure ဆိုသေချာသိတာပေါ့ကွာအဲ့တော့ဘာကြောင့်ငါကျမသေချာသိနေသလဲ that she would that ကိုမြုပ်ထားတယ်နော်ဒီနေရာမှာ that she would do all those things နော်အဲ့ဒီကျမလိုချင်တဲ့ all those things ဆိုတာအဲ့အကြောင်းအရာတွေကွာဘာအကြောင်းလဲဆိုတော့ကျမကိုနားထောင်ပေးဖို့ကျမကိုမဝေဖန်ဖို့ကျမနာကျင်ခံစားနေရတယ်ဆိုတဲ့ဟာကိုနားလဲပေးဖို့အဲ့ဒီလိုမျိုးလုပ်ပေးဖို့ all those things ဆိုတာအဲ့ဒါတွေကိုပြောတာအဲ့အကြောင်းတွေကိုကျမအမေလုပ်ပေးလိမ့်မယ်လို့ကျမသေချာသိနေတယ်အဲ့လိုဘာကြောင့်သိနေလဲကျမအခုထိမသိသေးဘူးလို့ပြောတာနော် but I was တဲ့နော်အဲ့လိုအခုထိတာမသိတာနော်နော်ဟိုဟာအခုထိတာမသိတာနော်ဟိုပြောအဲ့ဒီအချိန်တုန်းကတော့ but I was sure လို့ပြောတာနော်သိလား I was sure that she would listen to me I was sure that she wouldn't judge me okay and I was sure that she was going to understand my situation နော် or that I was in pain နော်အဲ့လိုမျိုးသဘောတရားတွေကိုသူမနားလည်ပေးလိမ့်မယ်ဆိုတာကကျွန်မသေချာသိနေခဲ့တယ်တဲ့နော် okay နော်အဲ့တော့ကျွန်မပြောပြမယ်ဒီမှာလေwhere is the မလေး so die passive voice တင်နေလာမင်းနေပါလား okay ဘာသာပြန်ဖို့တော့ခက်သွားပြီခဏလေး passage ကဘယ်ကယူတာလဲနင် reading ကဘယ်ကိုရောက်နေလဲဆိုတော့ခဏလေးတော့ကျွန်မဘယ်ကိုရောက်သွားပြီလဲဆိုတော့ဒီဒုတိယပိုက်ကိုရောက်သွားပြီเนาะဒုတိယပိုက်ပြီးသွားပြီเนาะသိလားအဲ့တော့ကျွန်မပြပြမယ်เนาะနားမလဲတာတွေလည်းအများကြီးပဲရှိမှာပဲเนาะနားမလဲတာလေးတွေကို tick လုပ်ထားလိုက်เนาะဟိုနည်းနည်းမှတ်ထားလိုက်မှတ်ထားပြီးလို့ရှိရင်တကယ်လို့เนาะကျွန်မကိုပြန်လာပြီးတကယ်လို့ပေါ့เนาะအမလေး message တွေကလည်းအများကြီးပဲဆိုတော့ထက်တာအတန်းကလူတွေเนาะတင်နန်းသားတွေကလည်း mail လိုက်ဟိုက mail လိုက်အဲ့ပြန်လာကဲ anyway လာမေးလို့ရတယ်เนาะသိလား okay ပြောရတာလည်းခက်လန့်လန့်မယ်တော့ကြာရင်ဝုန်းကနေအကုန်လုံးပြုံပြီးရောက်လာမှကွိုင်းနေအောင်မယ်ပြောချင်တဲ့သဘောကနားမလည်ရင်လည်း tick လုပ်ထားလိုက်ဒီမှာမေးရင်ကျမကဘယ်ဟာကိုပြောနေမှတခါတလေမသိဘူးပေါ့เนาะမေးတဲ့လူက teacher ရှင်းဆိုအဲ့ comment ကလည်းဥပမာ3မိနစ်4မိနစ်နောက်ကျပြီးမှရောက်တယ်ကွာဒီမှာကျမမြင်ရတယ်အဲ့လိုမျိုးတွေပေါ့ကွာတိုင်မယ်မကိုက်ဘူးပေါ့เนาะအဲ့လိုမျိုးပေါ့အဲ့တော့တကယ်လို့ကိုကဒီနောက်တစ်ခုကပြောမယ်ဒီဟာတွေကိုကျမအခုဖတ်ပြတာတစ်ခါလေကြာရင်လေ run through လို့ဖြစ်နေတာပေါ့เนาะချက်ချင်းနားလဲဖို့ဆိုတာကတိတ်မလွယ်ဘူးเนาะသိလားတစ်ခါဒီဟာတွေကတအားရှည်တယ်ဟိုပြောချင်တဲ့သဘောကွာအခုဒီဒုတိယအပိုက်ထိကစာပိုက်တစ်ခုလုံးမှာရှိတဲ့ရေးသားပုံနဲ့ပြန်မြခြင်းချရင်တိတ်မခတ်ဘူးစာပိုက်တစ်ခုလုံးရဲ့ရေးသားပုံနဲ့ပြန်မြခြင်းချရင်တိတ်မခတ်ဘူးဒါပေမဲ့စာပိုက်တစ်ခုလုံးကအဲ့လောက်ကြီးလွယ်နေတာမျိုးတော့မဟုတ်ဘူး तू ကခုနပြောသလို background story တွေပါတယ်ကွာသိလားသူတို့ဇလန်းကဘလို့ဘာဖြစ်တယ်ညာဖြစ်တယ်ဘသူပေါ့နော်ဟုတ်တယ်မလားနော်အဲ့လိုမျိုးတွေပေါ့နောက်ဘယ်နေရာမှာဟာလားအဲ့လိုမျိုးဘာလို့ရင်းညွှန်းနေရဲဆိုတဲ့ဟာတွေကလည်းရှိသေးတယ်အဲ့တော့နည်းနည်းအဲ့ဒါတွေသာပြောပြရရင်တော့လေဒီတညလုံးအဲ့မှာပြီးတော့မှမဟုတ်ဘူးဒါပေမဲ့ကျွန်မအတတ်နိုင်ဆုံးတော့ဟိုလိုအပ်တဲ့လောက်ကိုတခြားလေးပြပြမယ်နားမလည်ရင်အဲ့ message box မှာလာမေး okay နော် sitting with her အဲ့တော့ကြည့်ပါဆက်ကြည့်ပါနော် sitting with her နော်ကျွန်မမကြော်သွားဘူးမလားနော်အဲ့တော့ okay အဲ့တော့သူမရောက်သွားပြီပေါ့ကွာ Astoria ခုနကပြောတဲ့ Waldorf Astoria ကိုရောက်သွားပြီနော်သိလားနားလေနော်တချို့မေးခွန်းတွေတချို့ grammar တွေဘာဖြစ်တယ်ညာဖြစ်တယ်ကျွန်မဒီမှာမဖြေနိုင်ဘူး sorry ပဲ state verb လားverb လားအဲ့ဒါကြီးသာပြောနေရရင်မပြီးတော့ဘူးเนาะကဲဒီမှာတေချာလေးကြည့်ပါသူများနဲ့လည်းလောက်တာဖြစ်တဲ့အတွက်ကြောင့်တေချာလေးလိုရမလဲဟိုစာပိုက်ကိုနားလဲအောင်လုပ်ပြီးခဏခဏပြန်ဖတ်ကြည့်တိလားဒီစာရာဘိုက်တွေကိုကျမတို့တော့အဲ့လိုမျိုးလုပ်ခဲ့ရတာเนาะတိလားချက်ချင်းနားမလဲဘူးကျမတို့တော့လေဟိုတချို့တော့ Egypt က pyramid တွေအကြောင်းဟိုမလေးဖတ်တာတွေစကားလုံးတွေ terminology တွေကလည်း Egypt က pyramid တွေရဲ့ terminology တွေတော့ American မှာအသင်တာကိုအမလေးတခါတည်းရှာလိုက်ရတဲ့ dictionary ဆိုတာလေအဲ့ဒါကိုအကျဉ်းမောင်းများစွာဖတ်တာတိလားဖတ်တော့ဟာစိတ်ထဲမှာဆွဲတာခုဆို
တဖြည်းဖြည်းနဲ့ရသွားတယ်ပေါ့နော်အခုဆိုတာတဖြည်းဖြည်းအခုဆိုအဲ့စလုံးတွေတော့မှခေါင်းထဲမှာဆွဲကြံခဲ့ Egypt ကဘာလဲ Cairo ဘရင်တွေရဲ့ tomb တွေကိုဘယ်လိုခေါ်ရဲဘာညာကုကအများကြီးပဲเนาะ terminology တွေတော့မှတ်မိတော့ပဲ anyway sitting with her high above the streets of Manhattan on a winter day အဲ့တော့သူမအဲ့ Manhattan ကရက်ကွက်เนาะအဲ့မျိုးသိပါတယ်ဒါသိပါတယ်เนาะ Manhattan ဟိုပါ New York မှာတကယ်ကိုဟိုပါပေါ့မြို့လေကောင်ငါရက်ကွက်မှာအဲ့ဒီ hotel ကနော်ခဏလေးနော်လက်လက်ခံရပြောတယ် but I was ကြံခဲ့တယ်ဘာလို့ but I was ကြံခဲ့တာလဲ but I was ကိုကျွန်မရှင်းပြပြီးပြီဒါတော့ကျွန်မပြောလိုက်မယ်နော်သိလားပထမဒီ second paragraph က but I was ဆိုတဲ့ဟာကျွန်မဘာသာပြန်ပေးပြီးသွားရေနော်အဲ့ဒါဘာအဲ့ဒီဟာအရေးကြီးတယ်အဲ့ဒါကိုအရေးကြီးလို့ကျွန်မပြန်ပြောမယ်ဟို तू မသိလိုက်ဘူးနဲ့တူတယ် I don't know why I was so certain she would do all those things but I was အဲ့ but I was ကဘာအဓိပ္ပာယ်လဲဆိုတာကအရှင်းဟာကိုပြန်ညှိုးတာနော်သိလားသူတို့တွေကတစ်ခါပြမယ်အင်္ဂလိပ်တွေကနှစ်ခါမပြောဘူးသူတို့တွေကစကားတွေကိုခြုံပြီးပြောလေးရှိတယ်ကွာသိလားသူကကြစ်လေးနဲ့ပြောတာကွာဟိုဥမာဟို poem တို့ဘာလို့မှဆိုရင်တော့ဥမာကြော့ပြီးပြောတဲ့ဟာတွေဆိုရင်တော့ yes okay repetition ဆိုတာလဲ literary device အနေနဲ့ရှိတယ်ဒါပေမဲ့အဲ့ဒါတွေကလွဲလို့ရှိရင်စကားတွေမှာအင်္ဂလိပ်တွေခြုံတယ်နော်ခြုံတဲ့အခါကျတော့ I don't know why I was so certain but I was certain အဲ့လိုပြောချင်တာနော်ကျမအဲ့တုန်းကအမေကဓာရီကိုလှုပ်ပေးမယ်လို့ကျမသေချာဘာကြောင့်သိနေလဲဆိုတာတော့ကျမမပြောတတ်ဘူးဒါပေမဲ့ကျမသိနေတယ်အဲ့လိုပြောချင်တာအဲ့တော့ but I was အနောက်ကဘာကိုသွားညွှန်းလဲဆိုတော့ but I was certain that she would do all those things နော်အဲ့ဒီလိုမျိုးဟုတ်ပြီနော်အဲ့ဒါကြောင့်မှန်တယ်လေ तू ကလည်းမသိတဲ့လူကြတော့ I was ကတုံတိဘာလို့အဲ့လိုဖြစ်နေတာလဲထင်နေမှာနော်ကဲ okay ရပြီGuess what I'm sitting with her high above the streets of Manhattan on a winter day အဲ့တော့အဲ့သူတို့တွေ့တဲ့အချိန်တော့sound wind on a winter day နော်ဆောင်းရတဲ့နေ့တစ်နေ့မှာသူဘာလို့အဲ့လိုရေးတာလဲ sitting with her high above the streets of Manhattan သူတို့က Astoria Hotel မှာနေတာ Astoria Hotel ကအထက်48ထပ်လောက်ရှိတယ်ကွာသူကအဲ့တော့ဆိုရင်တော့အမြင့်ဆုံးပေါ့1981ဆိုအဲ့တော့အထက်တရလဲအဲ့လောက်ကြီးအဲ့တော့ဆိုရင်တော့အထက်မြင့်နေထဲမှာပါတယ်အဲ့ဒီဟာအဲ့တော့သူတို့ကလည်းသိရမလား governor ရဲ့မိန်းမပါဆိုမှတော့အဲ့မှာလဲ luxury hotel မှာဆိုအမြင့်ပေါ့အထက်မြင့်နေရာနေသူတို့ကဒီ Manhattan ရက်ွက်ကိုစီးပြီးတော့ကြည့်လို့ရတယ်เนาะအပေါ်ကနေကြည့်ပြီးတော့အဲ့လိုမျိုးအဲ့ဒါကြောင့် sitting with her high above the streets of Manhattan ဆိုအဲ့ဒါကိုပြောတာเนาะဟို hotel အပေါ်ထပ်ကနေမြို့ရက်ွက်ကိုစီးကြည့်ပြီးတော့သူမနဲ့ထိုင်ရင်းနဲ့เนาะ I told her I had been having an affair for nearly 2 years with my high school English teacher အဲ့တော့သူမဘာဖြစ်လဲကျမအမေကိုဘာပြောလိုက်လဲကျမအင်္ဂလိပ်စာဆရာနဲ့เนาะ high school ကအင်္ဂလိပ်စာဆရာနဲ့ having an affair ဖြစ်နေတာ2နှစ်ရှိပြီလို့အမေကိုပြလိုက်တယ်တဲ့နော်အဲ့တော့ affair ဆိုတာကဘာလဲ affair ဆိုတာကကိစ္စရက်တွေကို affair လို့ခေါ်တယ်ဥပမာ foreign affairs ဆိုလို့ရှိရင်ဒါကနိုင်ငံခြားရေးဝန်ကြီးဌာနတို့ဘာလို့လုပ်တဲ့ foreign affairs ဆိုတာရှိရနော်နောက်ဘာ affair ညာ affair ဥပမာဆိုလို့ရှိရင် financial affairs နော်ငွေရေးနဲ့ပတ်သက်တဲ့ကိစ္စရက်တွေ financial affairsနောက်ထပ်ဥပမာ don't interfere with my affairs ဆိုရင်ငါရဲ့ကိစ္စတွေကိုလာမရှုပ်နဲ့စသဖြင့်ပေါ့ကွာအဲ့လိုမျိုးပေါ့အခုဟာက have an affair ဆိုတာလေအတွဲလိုက်เนาะအဲ့ဒါအခြားအဓိပ္ပာယ်ဘာလဲဆိုတော့တဲ့တယ်ပြောမယ်ဆိုဖောက်ပြန်တာ have an affair တယောက်နဲ့ဟိုမှာများသောဖြင့် secretly ကြိုက်နေတာပေါ့နော်အဲ့လိုမျိုးတယောက်နဲ့ဟိုမှာများသောဖြင့်အိမ်ထောင်ရှိတဲ့လူတွေနဲ့ဒီ secretly ကြိုက်နေတာကို have an affair လို့ခေါ်တယ်အဲ့တော့ဒီဆရာက marriage ဖြစ်တယ်အဲ့ဒီဆရာနဲ့ तू က have an affair ဖြစ်နေတာဘယ်နှစ်လောက်ရှိပြီလဲဆိုတော့2နှစ်လောက်ရှိပြီတဲ့နော်အဲ့တော့အမေကိုပြလိုက်တယ်နော်အဲ့တော့ he left my boarding school the same year I did နော်အဲ့တော့အဲ့ဒီဆရာကနော် my boarding school ကို तू ကထားသွားတယ်ထွက်ခွာသွားတယ်ဆိုလိုတဲ့သဘောကအဲ့ဒီဆရာကဒီသူတို့ကကျောင်းအိတ်ကျောင်းစားပေါ့သူကတက္ကသိုလ်မတက်ရသေးခင် high school ဆိုတော့ဒါကျောင်းအိတ်ကျောင်းစားအဲ့မှာသူကအင်္ဂလိပ်စာသင်တယ်ပြီးတော့ the same year I did ဆိုတဲ့သဘောကအတူတူပဲအဲ့တစ်နှစ်ထဲမှာပဲ I did ဆိုတာ did ကဘာကိုရည်ညွှန်းလဲဆိုတော့အရှိက left ကိုရည်ညွှန်းတယ်နော် left
ခုနပြောသလိုအင်္ဂလိပ်တွေကနှစ်ခါမပြောရမယ့်နေရာတွေမှာဆိုရင်သူတို့က verb တွေကို do တွေနဲ့အစားထိုးပြီးတော့ပြောတယ်ကွာအဲ့လိုမျိုးသိလားသူက the same year I left လို့မပြော the same year I did ဘာဖြစ်လို့လဲအရှိက left ဆိုတာပါပြီးသားမို့လို့အဲ့ဒါကိုကသိရတယ်ဒီ did ကဘာကိုရည်ညွှန်းတာတော့လောက်တာလား no လောက်တာမဟုတ်ဘူးအရှိကကျမဒီ boarding school ကနေထွက်ပြီးတော့ပြောချင်တဲ့သဘောကထွက်တယ်ဆိုတာဒီနေရာမှာသူကတက္ကသိုလ်တက်ဖို့ထွက်တာပေါ့နော်ဒါကျောင်းပြီးသွားတာပေါ့ boarding school ပြီးသွားတာ boarding school ပြီးသွားတဲ့နှစ်မှာပဲသူကလည်းအဲ့ဒီကျောင်းကိုထားခဲ့ပြီးတော့ဘာသွားလုပ်လဲဆိုတော့အဲ့ဒီဆရာက started teaching at a Midwestern college เนาะအဲ့ Midwestern college မှာတွားပြီးတော့စာသွားသင်တယ်เนาะအင်္ဂလိပ်စာသွားသင်တယ်ပေါ့ဘာဖြစ်လို့လဲဆိုတော့ and the idea was that เนาะဘလို့အကြံဉာဏ်နဲ့လဲဆိုတော့သူတို့နှစ်ယောက်ကတိုင်ပင်ထားတာပေါ့เนาะ the idea was သူတို့ရဲ့အကြံကเนาะသူတို့ရဲ့စိတ်ကူးကတော့ we would be close enough geographically that we could still see each other အဲ့တော့ငါတို့နှစ်ယောက်ဘယ်လိုမျိုးဖြစ်မလဲဆိုတော့ close enough เนาะ close နီးနီးကပ်ကပ်ရှိတာ enough ဆိုတာကလုံလောက်အောင်ပေါ့လေလုံလောက်အောင် geographically location အဖြစ်ဆိုလိုတဲ့သဘောကကွာဟို Midwestern College ကိုသူလဲသွားတယ်เนาะသူတက်တာပင်ကျောင်းတော့ခဏလေး Midwestern College เนาะ Northwestern University Chicago ထားပါတော့ဘယ်နေရာလဲအဲ့ပြောချင်တဲ့သဘောကဒီ college အဲ့ဆရာကအဲ့ဒီ Midwestern College မှာသွားပြီးတော့ဒီစာသွားသင်တယ်ဆိုတော့သူကလည်းဒီအမအဲ့နားမှာပဲတက်နေတယ်ပေါ့နော်တက်နေတယ်ဆိုတော့ geographically ပထဝီအနေအထားအဖြစ်ဆိုတာ location အဖြစ်နေရအဖြစ်သူတို့က close enough မဖြစ်ဘူးလားအဲ့တော့သူတို့ညတွေ့လို့ရတယ်နော် so that we could see each other နော်တယောက်နဲ့တယောက်ဆက်ပြီးတွေ့အောင်မယ်ပေါ့ကွာအဲ့လိုနဲ့နေလဲပြောင်းငါလဲပြောင်းပေါ့နော်အဲ့လိုမျိုးလုပ်တာ I had waited for his call all night in my Northwestern dorm room နော် dorm room ဆို dormitory room ပေါ့နော်ဒီကျောင်းသားတွေရဲ့ဒီအဆောင်ပေါ့လေအဲ့တော့ဒီသူမတက်နေတဲ့အဲ့ဒီဆရာက west ဘာလဲ midwestern သူက northwestern အဲ့ကျောင်းသားတွေနေတဲ့အဆောင်ပေါ့ကွာ northwestern သူတက်နေတဲ့တက္ကသိုလ်အဆောင်မှာသူကဘာလုပ်တော့ I had waited for his call သူဖုန်းခေါ်မလားလို့ကျမ all night တညလုံးစောင့်နေတယ်နော်တညလုံးစောင့်နေ when he said he would be arriving by train အဲ့တော့သူကပြောခဲ့တယ်အဲ့မှာကျမပြောမယ်when he said သူပြောတဲ့အခါလို့မပြန်ရဘူးတရားတွေကိုနော်သိလားသူပြောတဲ့အခါကျမကဟလာသူ့ကိုအဲ့လိုသူပြောတာကြောင့်နော်သူကဘာပြောခဲ့လဲဆိုတော့နော်သူပြောတာသူဘာပြောခဲ့လဲဆိုတော့သူယထာနဲ့ရောက်လာမယ်ဆိုလဲဆိုတော့သူကယုံပြီးတော့တညာလုံးစောင့်နေသူဖုန်းဆက်မလားလို့နော်သူစီလာတွေ့မလားပေါ့ he never showed up နော် he never showed up သူဘယ်တော့မှသူလုံးဝပေါ်မလာဘူးအဲ့တော့ဘယ်တော့မှဆိုတော့သူလုံးဝ never ဆိုလုံးဝလို့ပြန်ပူကောင်းတယ်အဲ့တော့ he never showed up သူဘယ်တော့သူလုံးဝကိုပေါ်မလာဘူးတဲ့နော် never called လုံးဝကိုဖုန်းမဆက်ဘူးပြီးတော့ဘာလုပ်သွားလဲ he stood me up and made a fool of me နော်အဲ့တော့သူငါ့ကို stood me up အဲ့ဒါလေးမှတ်ထားနော် stood up ဆိုတာချိန်ထားပြီးပေါ်မလာဘူးထားသွားတာကိုပြောတာနော်ဥပမာထားပါတော့ my boyfriend stood me up ဆိုရင်ငါရဲ့ boyfriend ကငါ့ကိုချိန်ထားပြီးတော့ပေါ်မလာဘူးဒီအတိုင်းကြီးထားသွားတယ်လို့ပြောတာနော်သူကချိန်တဲ့နေရာတော့ငါရောက်နေရပေါ့နော်ပြီးတော့သူလာမလားနဲ့စောင့်နေ no what happened he stood me up နော်အဲ့လိုမျိုးအဲ့တော့ဒီမီကခံလိုက်ရတယ်လို့နော်ခံလိုက်ရတယ်လို့အဲ့အရှိကရေးတဲ့ဟာကအရှိကရေးတဲ့ he တို့တယောက်ပေါ့ကွာအဲ့တယောက်ကဥပမာမောင် stood me up ဆိုမောင်ကငါ့ကိုထားသွားတယ်အဲ့လိုမျိုးနော်သို့မဟုတ်ဥပမာ I stood him up ဆိုငါကသူ့ကိုထားသွားတယ်အဲ့လိုမျိုးနော်ထားသွားတယ်ဆိုတော့ခုနကပြောသလိုချိန်ရတယ်ပေါ်မလာဘူးဒီတိုင်းဟဲ့လားအဲ့လိုကြီးထားသွား he stood me up and made a fool of me made a fool out of me တကယ်တော့အောက်ကိုဖြုတ်ထားတာသူက made a fool of me ငါ့ကိုအယူလုပ်သွားတယ် play သွားတယ်ပေါ့ကွာဒီခေတ်စကားနဲ့ဆိုရင်နော် made a fool of me အဲ့မှတ်ထားနော် made a fool of me made a fool of me တယောက်ကို play တော့မယ်ဆိုပြော don't ever make a fool of me don't ever make a fool of me နော်ငါဘယ်တော့မှလာပြီးအယူလုပ်ဖို့မကြိုးစားနဲ့ made a fool of me ဒီမှာတော့ past tense ပေါ့ကွာတလားas he had many times before နော်အဲ့မှာလည်းပဲ तू က verb ကိုမြုပ်ထားတယ်နော်သိလား verb ကိုမြုပ်ထားတယ် as he had ပြီးရင် he had အနောက်မှာ verb ပါတယ် verb 3ပါတယ်အဲ့ verb 3ကိုမြုပ်ထားတာအဲ့ verb 3ကဘာလဲဆိုတော့ခုနက made a fool of me ပဲအဲ့ဒါနော်သူကခုနကပြောသလိုနှစ်ခါပြန်မရေးဘူးမလိုတာတွေမြုပ်ထားတယ်သိလားအဲ့လိုမျိုးအဲ့တော့ as he had made a fool of me
many times before အရင်တော့ကလည်းအကြိမ်မောင်းများစွာနော် before ဆိုတာအရင်တော့ကနော်ဒီနေရာမှာမတိုင်မီမဟုတ်ဘူးနော်မတိုင်မီမဟုတ်ဘူးဒီနေရာမှာအရင်တော့ကလည်း many times ငါ့ကိုအဲ့လိုမျိုး made a fool of me လောက်သွားတယ်အခုလည်းလောက်သွားတယ်အဲ့တော့ဒီနေရာမှာဟိုဘာသာပြန်တဲ့အခါကျရင် as he had many times before ဆိုပြီးလုံးချလိုက်လို့မရဘူးเนาะ as he had ကတတ်အဲ့ဒါကိုနားလည်ရမယ် as he had ပြီးတော့မှဒီဘက်ကတတ် many times before အဲ့တော့ကိုကဘာသိရမလဲဆိုတော့ had ရဲ့အနောက်မှာ verb 3အဲ့ verb 3ကဘာလဲဆိုတော့ made a fool of me or stood me up เนาะအဲ့လိုမျိုးတွေပါတယ်ကွာเนาะon that long night အဲ့မှာအဲ့ဒီညတာရှည်ကြီးမှာပြောချင်တဲ့သဘောကွာတင်မလားပျော်တယ်ဆိုလို့ရှိရင်အချိန်တွေကမြန်ကုန်တယ်စောင်းရပြီဆိုပြီးတော့စိတ်ဆင်းရဲကိုဆင်းရဲစောင်းရပြီဆိုလို့ရှိရင်အချိန်တွေက long ဖြစ်တယ်เนาะဟုတ်တယ်မလားเนาะအဲ့တော့ဒါကတော့စိတ်အထင်ပါပဲလူတွေရဲ့စိတ်ပါပဲ illusion ပါပဲเนาะဟုတ်လားအဲ့တော့အချိန်တွေကမြန်လိုက်တာဆိုတာတကယ်တော့အချိန်ကအားလုံးတွေ equal ပဲဟုတ်တယ်မလားသူလည်းဒီလောက်ပဲရတယ်ခလေးသေးသေးလေးတွေလည်းဒီလောက်ပဲရတယ်ကိုလည်းဒီလောက်ပဲရတယ်ဒါပေမဲ့ကြီးလာတဲ့အခါမှာကိုယ့်ရဲ့စိတ်တွေကနေလိုက်ရတယ်တော့မထင်ရဘူးအဲ့လိုမျိုးတွေပေါ့အခုလည်းအဲ့လိုပဲ तू ကစောင်းရတယ်ကွာစောင်းရတော့ရီးစားစီကအဲ့လိုကိုကြိုက်နေတဲ့လူစီကဖုန်းလာမလားဖြစ်ဘူးလားတယောက်ယောက်ပြောကြည့်ပါဖြစ်ဘူးလားလူတိုင်းဖြစ်ဘူးမယ်လို့တော့တင်တယ်နော်အဲ့တော့အဲ့ဒီညရှည်ကြီးမှာဆိုတာသူ့စိတ်ကဖြစ်နေရနော်တလားအညတကယ်တမ်းသူ့အတွက်ရှည်နေတာမဟုတ်ဘူးသူ့အတွက်မှတီးတိုင်ရှည်နေတာမဟုတ်ဘူးဒါလူတိုင်းသိတယ်သူ့စိတ်ထဲမှာအဲ့ညတာကြီးကရှည်ပြီးတော့အဲ့လိုဖြစ်နေတဲ့အချိန်မှာနောက်ဆုံးလဲကြာရော I finally grew up enough to say it was over အဲ့ဒီစာကြောင်းလေးမှတ်ထားပြီလားI finally grew up ဆိုတာက grow up ဆိုတာရင့်ကျက်လာတာကွာတလားရင့်ကျက်သွား I finally grew up အဲ့တော့ finally သုံးတာတွေသိမှာပါနော်တခုခုအကြာကြီးလုပ်ပြီးပြီဆိုရင်ပြီးရင်အဲ့အကြာကြီးလုပ်တာရဲ့ final result တစ်ခုထွက်လာပြီဆိုအဲ့လိုပြောတယ် I finally ဆိုကြဥမာhe finally arrived အမလေးမျှော်လိုက်ရတာနောက်ဆုံးသူရောက်လာတယ်အဲ့လိုမျိုးနော် he finally arrived ဒီ finally သုံးပြီဆိုအရှိကအကြာကြီးတစ်ခုခုလုပ်ပြီးပြီအဲ့လိုဥမာဆိုရင် finally I got my degree နော်နောက်ဆုံးတော့ငါရဲ့ဒီဘွဲကိုရသွားပြီပေါ့နော်ဘာလို့လဲ3နှစ်တောင်တက်ရတာသိတော့မယ်လားအဲ့လိုမျိုးပေါ့အများကြီးပဲလုပ်ခဲ့ရတယ်လို့ I finally got it နော်အဲ့လိုမျိုးအဲ့တော့အခုလည်းအဲ့လိုပဲ I finally grew up နော်နောက်ကျမရင့်ကျက်သွားတယ်နော်ဒါလောက်အသေးအလဲခံရပြီး2နှစ်လောက်ဟလာသူ့ကိုအဲ့လိုတွေလုတ်ကလေးခံရပြီးတော့ကျမအဲ့ဒီညမှာရင့်ကျက်သွားတယ်ဘာလဲဆိုတော့ enough to say it was over ငါတို့ဇလန်တော့ပြီးသွားပြီ over နော်ငါတို့ဇလန်တော့ပြီးသွားပြီဆိုတာကိုပြောဖို့ရကျမရင့်ကျက်သွားတယ် I had wasted time နော်အဲ့ဒီကလုံးလေးတွေမိုက်တယ်နော်ဒါလား I had wasted time ကျမအချိန်တွေဖြုံးခဲ့တယ်နော် wasted time ဘယ်မှာလဲဆိုတော့ on a fantasy ဆိုတာဘာလဲစိတ်ကူးရင်မှုကို fantasy လို့ခေါ်တယ်ဒီတော့ fantasy တစ်ခုအပေါ်မှာကျမအချိန်တွေပေါ့နော်အချိန်နေဟာတယောက်ကလားအချိန်နေ grew up တွေဖြစ်ကုန်ပြီလား I finally grew up လားအချိန်အခုမှ grow up တွေပဲ grow up ဖြစ်ရမယ်နော် grow up မဖြစ်ရင်အဲ့မှာခံသွားရလိမ့်မယ်ဒါမဲ့လည်းအချိန်လိုတယ်နော်အဲ့ဒါလည်းပါပါတယ်ဒီမှာအဲ့တော့I had wasted time on a fantasy ဒီစိတ်ကူးရင်မှုတစ်ခုအပေါ်မှာကျမအချိန်တွေအများကြီးကုန်ခဲ့တယ်အဲ့ fantasy ကို तू ကထပ်ပြီးတော့ဖွင့်ဆိုထားတယ်ဘယ်လိုလဲဆိုတော့ that အဲ့ဒီ fantasy ကိုရည်ညွှန်းတာ that never ဘယ်တော့မှ had မရှိခဲ့ဘူးเนาะ any possibility of materializing เนาะအဲ့တော့ any possibility ဆိုတာဒီဗါလဲဖြစ်နိုင်ခြေပေါ့เนาะဖြစ်နိုင်ခြေမရှိဘူးဘာဖြစ်နိုင်ခြေလဲဆိုတော့ of materializing ဆိုတာ come true ကိုပြောတာဒီနေရာမှာဖြစ်လာတာအိမ်မက်တွေဖြစ်လာတာเนาะအဲ့ဒါကိုဥပမာ come into being တို့ come true လို့ပြောတယ်လို့ materialize ဆိုတဲ့ verb နဲ့လည်းပြောလို့ရတယ်เนาะအကောင့်အထည်ပေါ်လာတာအဲ့တော့အဲ့ဒီ fantasy ကဖြစ်လာဖို့ possibility ရှိလားဘယ်တော့မှမရှိခဲ့ဘူး a fantasy that never had the possibility of materializing မိုက်တယ်เนาะနည်းနည်းလေးအတူခိုးပြီးရေးပါကွာသိလားပြီးရင်ကိုခံနေရပြီဆိုလို့ရှိရင်အဲ့စာကိုမှတ်ထား I am wasting time เนาะအဲ့လိုမျိုးကိုပြန်စဉ်းစားကြည့်ပြီးတော့ကိုပြန်ပြီးတော့ဟလာအနည်းဆုံးတော့အမျက်ထွက်အောင်ပေါ့ကွာသလားအသေးတွေကိုယ်နေတယ်ဆိုလဲ I am wasting time on a fantasy that never has not that verb 1တွေပြန်ချပါကွာ that never has any possibility of or that has never had any possibility of materializing or coming true or coming into being စသဖြင့်ပေါ့ကွာဒီလားအဲ့ဒီလိုမျိုးအဲ့တော့ပြောချင်တဲ့သဘောကွာ fantasy ဆိုတာကတော့
ဘယ်အရာမဆို fantasy ကစတာပဲเนาะ idea တို့ဘာလို့စတယ် imagination ကစတယ် fantasy ကစတယ်ပြီးတော့မှ तू က materialize ဆိုတာဖြစ်လာတာကွာဒါပေမဲ့ဒီမှာကျတော့အဲ့ fantasy က materialize ဖြစ်ဖို့အလားတစည်းမှမရှိဘူးအဲ့ဒါကိုသွားပြီး तू အချိန်နေဖြုံးခဲ့တယ်တဲ့เนาะဒီကအဲ့ဒါကိုအိမ်ညမှာသဘောတွေပေါက် grew up ဖြစ်သွားတာကဲ okay เนาะရလားရလားအဲ့ဒါဘာမှမခက်ပါဘူးเนาะဟုတ်တယ်မလားမခက်သေးဘူးเนาะမခက်သေးဘူးဘာမှတော့မခက်ပါအများကြီးတော့လည်းမခက်ပါဘူးကဲကြည့်မယ်နော်ရလားကဲဆိုတော့ I have been there ဆိုတော့ yeah I've been there and done that ဟလားအဲ့ဒါငါလုပ်ပြီးသွားပါပြီဗလားအဲ့ပြီးသွားပါ been there I've been through that နော်ဟုတ်လား yes teacher ရဲ့မင်းမြန်ဘဝတန်တာသိရဘာတွေပြောတော့တရုတ်လိုလားဂျပန်လိုလားကျွန်တော်မဖတ်တတ်ဘူး I finally grew up တဲ့မင်းနော် okay ရလားဒီထဲမှာ grew up ဖြစ်တဲ့လူတွေokay နော် it's over လို့ပြောခဲ့တဲ့လူတွေရှိလား okay I can see my mother now as if it just happened days ago နော်အဲ့စာကြောင့်လေးတွေမှတ်ထားနော် not decades တဲ့နော် I cannot see my mother sorry I can see my mother now အဲ့တော့ဒီကျမအမေကိုကျမမြင်ရောင်နေတယ်လို့ပြောတာနော်ဟုတ်လားမြင်ရောင်နေတယ်မြင်တယ်အဲ့လိုမဟုတ်ဘူးအခုအချိန်အထိကျမအမေကိုပြန်မြင်ရောင်နိုင်သေးတယ်ဘယ်လိုလဲဆိုတာ as if ဆိုတာတကယ်တော့နော်တကယ်တော့ဆိုတာတကယ်တော့ပါဆိုမှဥမာအိမ်မက်ကဲတော့အဲ့လိုဘလို့ကဲတော့ဟလာ तू ကတထေးကဲတော့ပြုတ်မှုတယ်အဲ့ဒီလိုမျိုးဟာတွေကွာတလားအဲ့ဒါတွေဆိုရင်ဒီလိုမျိုးပုံစံနဲ့ရေးတယ် as if it just happened days ago not decades တဲ့နော်အဲ့တော့ပြောချင်တယ်ကွာ decades ဆိုတာက10စုနှစ်တွေကိုပြောတာအဲ့တော့10စုနှစ် decade မှာ s ထည့်တာတော့10စုနှစ်အများ10စုနှစ်နည်းနည်းတစ်ခုထက်တစ်စုထက်ပို့တယ်ကွာအဲ့လိုပြောတာနောက် day မှာလည်း s ထည့်တာ days ago ဆိုတာဒါရက်ပိုင်းလောက်ပေါ့နော်ရက်တော်အကြာကရက်ဘာညာပေါ့နော်ဟုတ်ပြီโอเคနော်နားလေတယ်โอเคရှင်းပြနေတယ်နားလေတော့မဲတဲ့ဟုတ်ပြီနေခဏလေးအဲ့တော့ခဏဘာတွေဖြစ်ကုန်ပြီလဲဆိုတော့ okay not decades တဲ့နော်အဲ့တော့ပြောချင်တဲ့သဘောက तू ကကျမအမေကိုကျမပြန်ပြီးမြင်ရောင်သေးတယ်တဲ့မြင်ရောင်နေတဲ့ပုံကလည်းဘလောက်တောင်ရှင်းလင်းလဲဆိုတော့ဟိုရက်ပိုင်းလောက်အကြာကဖြစ်ပျက်တဲ့ကဲတော့ဒီကိစ္စတွေဟာအဲ့ New York မှာဖြစ်ပျက်ခဲ့တဲ့ကိစ္စပေါ့နော်အဲ့တော့ရက်ပိုင်းအကြာကဖြစ်ပျက်တယ်လို့ပဲ10စုနှစ်တည်းကဖြစ်ပျက်ခဲ့တာမဟုတ်ဘူးရက်ပိုင်းအကြာကဖြစ်ပျက်ခဲ့တယ်လို့ပဲကျမအမေကိုပြန်ပြီးအခုထိမြင်ရောင်နိုင်သေးတယ်မြင်ရောင်နေသေးတယ်အဲ့တော့ဒီနေရာမှာခုနပြောသလို C ဆိုတာကမြင်စိတ်မျက်စိမှာမြင်နေပေါ့နော် mind science တို့ကတော့မြင်တာပေါ့နော်အဲ့လိုမျိုးပေါ့ပြီးရင် days ago ဆိုရက်ပိုင်းလောက်လို့ပြန်ရတယ်နော် not decades နော်10စုနှစ်တင်မဟုတ်ဆိုပြောချင်တဲ့သဘောကွာအဲ့ကိစ္စ1981မှာဖြစ်တာနော်အခုဒီ Times Magazine မှာသူရေးတာကဘယ်တော့မှရေးရလဲဆိုတော့2006မှာရေးတာဆိုတော့2006ရေးတာမဟုတ်ဘူးဒါဘယ်တော့မှလဲ sorry ဟဲ့တိတ်တော့မကြသေးဘူးလား2016ကရေးတာဆိုတော့ဒါတော်တော်ကြာမှရေးတာပေါ့နော်အဲ့ချိန်ဆိုရင်ကျွန်မထင်တာတော့ဒီ Patty Davis ကအဲ့ချိန်မှာ60လောက်တော့ရှိလောက်ပြီတလားအခုဆိုရင်သူ80လောက်ရှိပြီဆိုတော့လေအဲ့တော့ပြောချင်တာကဒီကိစ္စအသက်18နှစ်လောက်မှာဖြစ်ခဲ့တဲ့ကိစ္စနော်သူအသက်ပြန်လဲရေးတော့အသက်60လောက်မှာရေးတယ်ဆိုတော့ decades တည်းတော်တော်ကြာနေပြီ10စုနှစ်ဆိုတာကွာသိမလား4-5စုလောက်အဲ့လိုမျိုးဖြစ်နေတာပေါ့နော် okay အဲ့တော့ရက်ပိုင်းအတွင်းကGrey light spilled through the hotel window အဲ့တော့ hotel window ကိုဖြတ်ပြီးတော့ပတင်းပေါက်ကိုဖြတ်ပြီးတော့ grey light ဆိုအရောင်မိန်လေးပေါ့နော်သူက winter ဖြစ်တဲ့အတွက်ကြောင့်ဟိုဒီဆောင်းရာသီဖြစ်တော့အရောင်တွေကမှိန်တယ်ကွာအဲ့တော့ grey light က spilled ဆိုရှန်ကြတာ spilled through ဆိုတင်စားပြီးရေးတာပေါ့ပတင်းပေါက်ကနေဖြတ်ပြီးတော့ဝင်လာတယ်လို့ပြောတာနော်အလင်းရောင်မှိန်လေးကပတင်းပေါက်ကနေဖြတ်ပြီးတော့ဝင်လာတယ်အဲ့ she was wearing အဲ့အမေကိုပြန်မြင်ရမယ်She was wearing a chocolate brown sweater and a wool skirt. သူမဘာဝတ်ထားလဲ chocolate အညိုရောင်ရှိတဲ့ chocolate ရောင်ရှိတဲ့နော် sweater နဲ့ wool skirt ဆိုတော့ဘာအသားလဲသုံးမွေးနဲ့လုပ်ထားတဲ့ skirt ကိုဝတ်ထားတဲ့ဒါတော့သူပြန်မြင်ရတာပေါ့နော် She was color coordinated with the furniture. အဲ့တော့ color coordinated ဆိုတဲ့သဘောကcolor match ဖြစ်တာကိုပြောတာเนาะအဲ့တော့ဟို furniture တွေကအများသောဖြစ် winter ဆိုလို့ရှိရင်သူတို့ကအရောင်တောက်တွေမဟုတ်ဘူးလေဒါ Europe တို့ America တို့အဲ့လိုမျိုးပေါ့သူတို့ကအများကြီးအရောင်တောက်တွေမဟုတ်ဘူး winter ဆိုရင်သူက gray color တို့ဘာလို့အဲ့လိုမျိုးဝတ်တယ်နောက်ဒီ furniture တွေဘာတွေဆိုလဲများသောအဖြစ်ကတော့အဲ့လိုပေါ့လေit depends ပေါ့လေဒါတော့ furniture တော့ depends ပေါ့ anyway ပြောချင်တာကသူမရဲ့ဝတ်ထားတဲ့ဟာနဲ့
furniture เนี่ยအယောင်ဟတ်နေရလို့ပြောတာအယောင်ဟတ်နေတော့ပြောချင်တဲ့သဘောကသူမကအဲ့လိုမျိုး chocolate ရောင်ဝတ်ပြီးတော့ furniture ကလိမ္မော်ရောင်ကြီးဖြစ်နေရလားအဲ့လိုမဟုတ်ဘူးเนาะ furniture ကလည်း gray color ပုံစံမျိုးဖြစ်တယ်เนาะအဲ့လိုမျိုးတော့မဟုတ်အညိုရောင်အဲ့လိုမျိုးပေါ့ color coordinated ဖြစ်တယ် her diamond wedding ring looked muted in that light เนาะသူမရဲ့ diamond wedding ring ဆိုတော့ဒီမင်္ဂလာဆောင်ဘာခေါ်လဲလက်ထပ်လက်စွပ် saint လက်ထပ်လက်စွပ်ကlooked muted in that light အဲ့ဒီအလင်းရောင်မှိန်မှာ muted ဆိုတာဘာဖြစ်တာလဲအများကြီးထင်ထင်ရှားရှားမြင်ရတာလားမဟုတ်ဘူးလေ muted ဆိုတာအတန်ဆိုလည်းမကြားရဘူးအယောင်ဆိုလည်း muted ဖြစ်နေရဲဆိုတာမှိန်နေရနော်အဲ့လိုမျိုးအဲ့တော့အဲ့ဒီအလင်းရောင်မှိန်မှာပဲသူ့ရဲ့လက်ထက်လက်စွပ်ကလည်းအယောင်တိတ်ပြီးတောက်မနေဘူးပေါ့ her face as I talked ကျမစကားပြောနေတဲ့အချိန်မှာ her face သူမရဲ့မျက်နှာက was soft and tinged with tenderness နော် soft ဆိုတော့နူးညံ့နေတယ် and tenderness ဆိုတိမ်မွေ့တာနော်တိမ်မွေ့ပြီးတော့ tinged ဆိုတဲ့သဘောကနည်းနည်းလေးဖြစ်နေတာကိုနည်းနည်းလေးရှိနေတာနည်းနည်းလေးဖြစ်နေတာကို tinged လို့ခေါ်တယ်ဥပမာဆိုလို့ရှိရင်ကျမခေါင်းမှာဆိုသပင်ဖြူလေးတွေနည်းနည်းရှိတယ်နော်နည်းနည်းရှိတယ်အဲ့တော့အရောင်ကဘာရောင်လဲ dark color နော်ဒါပေမဲ့ကျမရဲ့ my dark hair is tinged with gray hair နော် gray hair ဒီကျမရဲ့စီမှာ gray ဆိုတာတော့ဒီ silver hair ပေါ့ကွာထားပါတော့သပင်ဖြူလေးတွေနည်းနည်းရှိနေတယ်အဲ့လိုပြောတာ tinged ဆိုအဲ့ဒီဘောကိုပြောတာနော် tinged ဥမာစိတ်ထဲမှာနည်းနည်းလေးကြောက်နေတယ် tinged with fear I was tinged with fear အဲ့လိုပြောတာနော်စိတ်ထဲမှာနည်းနည်းကြောက်နေနော်ပြောနေဒါမှလည်းနည်းနည်းကြောက်စိတ်ရှိနေအခုလည်းအဲ့လိုပဲအခုချက်ချင်းသူမနဲ့အစင်တွေပြေပြီးအမေက willingly အဲ့လိုကြီးလုပ်နေရမျိုးမဟုတ်ဘူးကွာအမေကမျက်နှာနားလေတယ်ဒါမင်းရောနားလေတယ်မျက်နှာနည်းနည်းလေးဘယ်လိုပြောမလဲဆိုတော့မတင်းပါနေဘူးနူးညံ့တဲ့ပုံနည်းနည်းလေးပေါ်နေတယ်အဲ့လိုပြောချင်တယ် I realized she already knew เนาะအဲ့တော့ကျွန်မဘာလို့သဘောပေါက်သွားလဲဆိုတော့ကျွန်မဘာပြောမယ်ဆိုတဲ့ဟာကိုအမေသိပြီးသားဆိုတာကျွန်မသဘောပေါက်သွားတယ်တဲ့เนาะ I realized she already knew နော်အဲ့လို verb 2တွေနဲ့ရေးထားတာနော်သိလားဒီဟာတွေက reported ဟိုဟာတွေပေါ့ကွာပြောရမယ်ဆို verb 2နော်တခါတလေလဲ verb 2 had plus verb 3အဲ့လိုမျိုးဒါကတော့ဟိုအခြေအနေဝင်မှုတည်တယ်ပေါ့နော်အကုန်လုံးကverb 2ပေါ့နော်တိတ်တာလာတယ်အဲ့တော့ तू ကဒီမှာတဲ့တဲ့ပြောတာကိုပြောပါတယ် I've known for a long timeငါသိနေတာကြာပေါ့တယ်အမေကပြောတယ်နော် she said finally အဲ့တော့ဒီ finally ကလာပြန်ပြီဘာဖြစ်လို့လဲ तू မနောက်ဆုံးတော့ပြောတယ်ဆိုတဲ့သဘောကသူ့ပြောတယ်သူ့သမီးပြောတယ်ဇလန်ဟလာကျမအဲ့ဒီအင်္ဂလိပ်စာစရာနဲ့အဲ့ဒီလိုတွေဖြစ်နေပါတယ်ဆိုပြီးတော့မှအဲ့ဒီအကြောင်းကိုနားထောင်ပြီးတော့မှနော်သူ့အမေကနောက်ဆုံးမှပြောတယ် I've known it for a long time ငါသိနေတာကြာပေါ့တယ်နော်အဲ့လိုပြောတယ်နော်အဲ့တော့ तू ကဘာလို့သိနေတာလဲဆိုတာကို तू ကပြောရှင်းပြတာMy parents had come to my Arizona high school and had met my English teacher ရယ်နော်ကျမရဲ့မိဘတွေကဒီ Arizona ပြည်နယ်ကနောက်သူတို့တက်ခဲ့တဲ့ကျောင်းပေါ့နော်အဲ့ဒီ high school ကိုလာခဲ့တယ်နော် Ronald Reagan ရော Nancy Reagan ရောလာဖူးတယ်သူအင်္ဂလိပ်စာဆရာနဲ့လည်း had met my English teacher တွေ့ဖူးတော့သိတာပေါ့အသက်ကြီးတဲ့လူဆိုတာကသူတို့နှစ်ယောက်ဖြစ်နေတဲ့ပုံကိုကြည့်ပြီးတော့ဟုတ်လားအသက်ကြီးတဲ့လူဆိုတာသိတာပဲလေတော်တော်များများသူတို့လည်းဖြတ်သန်းမှုတယ်နော်ဟုတ်တယ်မလားသူတို့လည်းလူတွေကိုလှက်ပတ်ဖူးတယ်ဆိုတော့ဒီအမလေးကတသေးလေးအသက်18နှစ်18နှစ်နဲ့ဒီတယောက်နဲ့ဒီလိုဖြစ်နေတယ်ဆိုတာကို she had apostrophe d had ကိုပြောတာနော် she'd intuitively figure it out နော် figure out ဆိုတာ understand ကိုပြောတာပဲနော်အဲ့တော့ intuition ဆိုတာသိမှာပေါ့နော်စိတ်ထဲကအလိုလိုသိမှုအဲ့တော့ intuitively ဆိုတာအဲ့ဒါကိုပြောတာစိတ်ထဲကအလိုလိုသိတယ်သူအမေကနော်သမီးကိုကြည့်ပြီးတော့ဒါကတော့အမေနဲ့သမီးကလည်း bonding ကရှိနေတာဟုတ်နော်ဒါသူများထက်ဆိုင်ကိုသမီးကိုပို့ပြီးနားလဲတဲ့သဘောပေါ့အဲ့တော့သူမကလုံးဝကိုဒါအလိုလိုသိတယ်တဲ့နော်နားလဲသွားတယ်တဲ့သူနဲ့ဒီလိုတွေဖြစ်နေတယ်ဆိုတဲ့ကိစ္စအောင် and had kept silent about it for 2 years နော် keep silent ဆိုတာမပြောရှုပ်ဝက်ပေးထားတာနော်မပြောအဲ့အကြောင်းမပြောနှစ်နှစ်ကြာတဲ့အထိမပြောဘူးတဲ့နော်အဲ့တော့သူ့အမေကပြောတယ် I don't want your father to know တဲ့နော် she told me အမေကပြောတယ်တဲ့ကျမမင်းအဖေကငါမသိစေချင်ဘူး it would really upset him
သူ့ကိုတော်လေးစိတ်ဆိုးစေလိမ့်မယ်ဒီကိစ္စကနော်အဲ့တော့ upset ကဒီနေရာမှာ verb အနေနဲ့သုံးတာနော်သိလား upset က adjective လေးရတယ်နော်ဥမာ stomach upset ဆိုရင်အဲ့ဒါ noun အနေနဲ့သုံးတာဘိုက်အစာမကောင်းတာတို့ဘာလို့အဲ့ဒါမျိုးနော်upset က are you upset ဆိုမင်းစိတ်ဆိုးနေလားလို့ပြောတာအခုကျတော့ it would really upset him ကြတော့verb အနေနဲ့ပြောတာစိတ်ဆိုးစေသည်ဒီကိစ္စအဲ့ဒီကိစ္စကမင်းအဖေကိုသူ့ကိုအတော်စိတ်ဆိုးစေလိမ့်မယ်နော်အဲ့လိုမျိုးနော်အဲ့တော့ဒီမှာက Times Magazine မှာ Ronald Reagan နဲ့ Nancy Reagan နဲ့ what happened to this party တဲ့နော် party ဆိုတာလူတွေကိုပြောတာဒီနေရာမှာ party ကိုပြောတာမဟုတ်ဘူးparty ဟိုပြော party ဆိုတာနှစ်ယောက်ဇုံတွဲတော့ပါလို့ပြောတာ okay ကဲစတက်ကြည့်မယ်အဲ့တော့သူမဘာပြောလဲဆိုတော့နော်ဒီအချိန်ကတော့ဒါ1986ဆို Ronald Reagan the Republican National Convention in Kansas City ဟိုဟာပေါ့လေထင်တာပဲဒါကတော့ဟိုဟာလို့ထင်တာပဲ Republican National Convention သူက Republican တွေကွာ American မှာဆို Republican နဲ့ Democrats တွေရှိရလေအဲ့မှာ Republican တွေသူကကထားပါတော့သူတို့ party ပွဲတစ်ခုပေါ့ Okay ဒါဆိုရင်ဆက်သွားမယ် so for all that time အဲ့တော့အဲ့ဒီအချိန်တစ်လျှောက်လုံးနဲ့ she kept her suspicions to herself နော်အဲ့ဒီအောင်ကျမကိုနားလဲကြလားအခုအချိန်ထိပြောပါအောင်ကျမတစ်ချက်လောက်အမလေးပူလို့အဲကွန်လေးဖွင့်ပြရစေနော်ဝုံတိုင်းဆိုရအတန်ကြီးအဲကွန်ကလည်းလဲအောင်မယ်ဒီတစ်ပတ်မအားလို့သွားပြီးတော့အတန်မမီတဲ့အဲကွန်နဲ့လဲဖို့စဉ်းစားထားတယ်သို့တော်လည်းအဲ့ကိစ္စတွေလိုက်လုပ်နိုင်တယ် Okay ကျမကိုနားလဲကြပါသလားရှင်အခုအချိန်ထိကဲဘလို့ထင်ပါသလားဘလို့ထင်ပါသလဲဘာမှတော့မတွေ့ရတော့ကျမတယောက်တည်းပြောနေရလား Am I talking to myself ကဲဦးကျင်ဝဲတော့ရှိကြသေးရဲ့လားနားလဲပါတယ်တဲ့ဆယ်စုနှစ် Okay အော်တဲ့ဟုတ်ပြီဆိုတာတို့ချူချူတို့ဟုတ်ပြီ cherry ဦးတို့ Okay မျိုးခုပြတော့ဘူးလားမေနှောင်းလားမေနှောင်းမနိုးမောင်ဆိုတာမေနှောင်းလား American မေနှောင်းလားလက်ခါဤဖြိုနားလဲတဲ့ဝေလင်းထွန်ရှိပါတယ်ရှိကြဘာဖြစ်လို့လဲသိလားဘာဖြစ်လို့လဲဆိုတော့ဟိုစကားပုံရှိရလေဗါတယ်လဲကျွန်မ Facebook မှာတခါရေးဘူးတဲ့လူတွေကဒီ going ကခက်လာပြီဆိုလို့ရှိရင် tough ဖြစ်တဲ့လူတွေသာခံနေဆိုတာလေတကယ်တမ်းဒီအင်္ဂလိပ်စာတို့ဘာလို့တကယ်တမ်းတေချာတက်သွားတယ်ဘာညာဆိုတာတကယ်တော့အနောက်မှာသူကအားစိတ်ထုတ်မှုတွေအများကြီးပါတယ်သိလားနော်အဲ့လိုမျိုးနည်းနည်းလေးနဲ့မရအောင်အဲ့တော့ကိုက when the going gets tough နော်ဒီ going ဒီ land ကျန်းလာပြီဆိုလို့ရှိရင်ဒီ only the tough get going ဟုတ်တယ်မလားနော်အဲ့လိုဘာလဲကြန့်ခိုင်တဲ့ပုံပြီး tough ဖြစ်တဲ့တကယ် tough ဖြစ်တယ်ဆိုရင်လူတွေသာဆက်သွားတယ်ဆိုတနားလောက်ကြာလာပြီဆိုတော့တနားမပြောနဲ့တကယ်တမ်းကျမကဒါကို free သင်ပေးမယ်လို့ပြောတဲ့အခါကျတော့တကယ်တမ်းလာတဲ့လူကိုကြည့်လိုက်လေနည်းနည်းလေးပဲအဲ့ထဲမှာတကယ်တမ်းခံနိုင်ရင်ရှိရလူဆိုတာလည်းနည်းနည်းလေးပဲသိလားအားကြောင့်မို့လို့လောကကြီးမှာအောင်မြင်တဲ့လူဆိုတာလည်းတိတ်မရှိဘူးအဲ့တဘောပဲเนาะအဲ့ဒါဘာလို့လဲဆိုတော့ဒီ effort စိုက်ထုတ်မှုတွေကလကားမဟုတ်ဘူးပေါ့နော်တချို့တွေကအမလေးဘာရှောက်ပြောတာဒီမှာတခြားလွယ်လေးနဲ့ရတဲ့နည်းတွေရှိပါတယ်အဲ့ဒါလည်းတကယ်နာပဲဒါပေမဲ့ effort ပါဖို့ပါတယ်မဟုတ်ရင်တော့မရဘူးအဲ့ဒါတော့ထားပါတော့ okay ကြားပြီနော် so for all that time she သူမဘာလုပ်လဲဆိုတော့ kept her suspicions to herself ဒီ suspicions ဆိုတာတန်တရားနော် suspicions ဆိုတာတန်တရားအဲ့တော့တန်တရားကိုအဲ့ဒီတစ်လျှောက်လုံး for all that time အဲ့ဒီနှစ်နှစ်လုံးသူမက kept to herself နော် kept her suspicions to herself သူမစီမှာပဲသူမထားတယ်ဆိုတော့သဘောကကိုယ်နဲ့မကွာထားတယ်ဆိုတဲ့သဘောကမပြောဘူးလို့ပြောတာနော်သူများ even from my father ကျမအဖေကိုတော့သူမမပြောခဲ့ she didn't want to upset him ဒါကတော့ခုနပြောတဲ့အတိုင်းပဲအမေကအဖေကိုစိတ်မဆိုးစေချင်ဘူး but she also knew အဲ့ဝတ်ကြလေမိုက်တယ်နော်အဲ့ဝတ်ကြလေအတိတ်ပဲမိုက်တယ် she also knew that she had to let me go through the pain and drama right now the pain and the drama the pain and the drama အရင်ကျယ်နေလားခဏလေးပဲနော်9မိနစ်လောက်ကျွန်မဖွင့်လာပြီလားနော်ဒါဆိုအရင်ချွေးတွေပြန်ပြီးတော့အဲ့လိုဖြစ်နေတဲ့အတွက်ကြောင့် okay နေခဏလေးဘာပြောချင်နေရလဲဆိုတော့ okay အမေကသိတယ်တဲ့နော်အမေကသိသေးတယ်ဘာလို့သိတယ်လဲဆိုတော့ she had to let နော် she had to let အမေဟာခွင့်ပြုပေးရမယ် me ငါကို go through the pain and the drama အဲ့ဒီနာကျင်မှုတွေအဲ့ဒီ drama ဖြစ်မှုတွေပေါ့ကွာအသေးကွဲတယ်တို့အထားခံခဲ့ရတယ်တို့သိတယ်မလားဟို
စိတ်ညစ်တယ်တို့စိတ်လေးတယ်တို့ depression ဝင်တယ်တို့အဲ့ဒါအလုံး drama ပဲအဲ့ဒီ drama တွေအဲ့ဒီနာကျင်မှုတွေကို go through တဲ့လောက်ဖို့ခွင့်ပြုရမယ်ဆိုတော့အမေကသိတယ်ဆိုလိုတဲ့သဘောကွာသူသမီးကဓာရီဖြစ်နေတယ်ကွာအားတအားစလို့ပြိတ်လာအောင်အဲ့တော့သူသမီးကဒီလိုမျိုးတွေဖြစ်နေတာဒါပေမဲ့အဲ့ဒါကိုသွားပြီးတော့သမီးရေမလုံးနဲ့ဆိုဟိုကနားခံမယ်ထင်လား no မနာခံဘူးဒါလူတိုင်းသိတယ်ဟုတ်တယ်မလားခလေးတွေဆိုအဲ့လိုမျိုးပဲအထူးသဖြင့်ဆယ်ကျော်သက်တွေနော်တကယ်ကြီးဟာလားမီးကပူတယ်နော်တော့မလုံးနဲ့တော့မကင်နဲ့ဆိုကင်ကြည့်လိုက်ရမှာမြန်သွားတာဒီကင်ကြည့်လိုက်ရတော့ပူသွားတယ်တိသွားတော့နောက်ဆိုဘသူပြောမကင်တော့ဘူးအဲ့ဒီလိုမျိုးပါကွာသိလားကိုတိုင်းခံလိုက်ရမှာအဲ့ဒီ drama တွေအဲ့ဒီ pain တွေကို go through ကိုတိုင်းလုပ်လိုက်ရမှာသူတို့မှတ်သွားမှာပဲဆိုတာကိုသူ့အမေကသိတယ်ဒါကြောင့်မို့လို့ she also knew သူမသိခဲ့တာ that she had to let me go through all the go through the pain and the drama အဲ့လိုမျိုးပြောတာနော်နော်အဲ့ drama တွေအဲ့ pain တွေကိုကျွန်မဖြတ်သန်းမှဖြစ်မယ်ဆိုတာကိုလည်းအမေသိတယ် if she had interfered နော်သူမကတကယ်လို့ဝင်ဆွတ်ဖက်ခဲ့ရင်အမေကဝင်ဆွတ်ဖက်ခဲ့ရင်ကျွန်မအဲ့လူနဲ့ကြိုက်နေတဲ့ကိစ္စတွေဟလာဝင်ဆွတ်ဖက်ခဲ့ရင် it would have made things worse နော်အဲ့ဟာလေးမှတ်တာနော်ဒါဟိုအတိတ်ကာလမှာဟိုဖြစ်ဖို့အလားအလာရှိတယ်ဒါပေမဲ့ तू မလုပ်ခဲ့ဘူးအဲ့လိုမျိုးပါနော်ဟိုပြောမယ်ဆိုရင်တော့ third conditional တွေပေါ့ third conditional တွေက third conditional တွေကကွာပြီလားပြအောင်မယ် third conditional ကဒီအရှိက if ဝကြက had plus verb 3 if she had interfered နော်နောက်ကဟာတွေက would have plus verb 3ဒါတော်တော်များများသိတယ်နော်ဒါတော်တော်များသိတယ်လို့ထင်တယ်အဲ့ဒါကို regret အနေနဲ့တောင်းတယ်လို့ပဲတော်တော်များများပြောတယ်နော်အဲ့လို regret လည်းမဟုတ်အဲ့လို regret တယ်မကဘူးနော်သိလား regret ဆိုတဲ့ဘောကွာဥပမာစာချက်ခက်ရင်တော့စာမိုးဝဲအောင်ပါပဲဆိုတော့ပြောတဲ့အချိန်မှာစာမိုးဝဲကကြာနေပြီအဲ့ဒီသဘောပြောအဲ့ဒါနောင်တရပြီလို့ပြောတာပေါ့နော်အဲ့လိုမျိုးငါသာစာချက်ခက်ရင်တော့စာမိုးဝဲအောင်ပါပဲအဲ့လိုမျိုး if I had studied harder I would have passed the exam နော်အဲ့လိုမျိုးတွေပြောတာဒါကညာတော့အဖြစ်ဟာဒီone nipple regret အဲ့လိုပြောတာအခုဒီလိုမျိုးဟာတွေမှာလည်းတုံးတယ်အဲ့ဒါလေးမှတ်ထားပြောချင်တဲ့သဘောကသူမသာဝင်ဆွတ်ဖက်ခဲ့ရင်ငါကနာခံမှာမဟုတ်ဘူးဒါ regret လည်းမဟုတ်ဘူးဒါပေမဲ့အခြေအနေတကူကအဲ့လိုဖြစ်လို့ရတယ်ဒါပေမဲ့မဖြစ်ခဲ့ဘူးအဲ့ဒီသဘောတွေကိုပြောတဲ့အခါမှာဒီလိုတွေပြောတယ်နော်ဒါဆို regret လားမဟုတ်ဘူးလေ regret ဆိုတာဒါကြီးကဘာကြီးတော့ဘယ်လိုပြောမလဲ regret ဆိုတာဘာလဲ regret ဆိုတာကနောင်တရတာနော်ဟုတ်တယ်မလားနော်နောင်တရတာနော်ဟာအဲ့လိုနောင်တရတဲ့ဟာနဲ့ပြောတာမဟုတ်ဘူးဒီမှာကအဲ့လိုဖြစ်လို့ရတယ်ဒါပေမဲ့ तू မလုပ်ခဲ့ဘူးအဲ့လိုဟာတွေမှာလည်းတောင်းတယ်နော်မှတ်ထားနော်အဲ့တော့ if she had interfered သူမသာငါ့ကိုလာပြီးဝင်ဆွတ်ဖက်ခဲ့မယ်ဆိုရင် it would have made things worse ကိစ္စတွေကိုပိုဆိုးသွားစေမှာတဲ့နော်ပြောချင်တဲ့ဘာ तू ကပိုပြီးအောင်ရှေ့တိုးလာအောင်မဒီလူနဲ့နော်တော်ပြီးသမီးရမလုပ်ပါနဲ့ဟိုလူက marriage ပါမင်းမကောင်းပါဘူးဘာညာအဖေသိခါကြစေတယ်ဘာညာရှောက်ပြောလို့ရှိရင် तू ကပိုတော့ရှေ့တိုးမယ်နော် things worse နော်ပိုပြီးဆိုးတာပိုတော့ဆိုးသွားအောင်မယ်နော်အဲ့ဒါသိတယ်သိတော့ကဲဖြတ်ပါစေဖြတ်တန်းပါစေပိန်းတဲ့ drama တွေကို go through လုပ်လေးစီဆိုပြီးပြစ်ထားလိုက်တာအဲ့တော့မလားမြန်းသွားတာကွာခံလိုက်ရတော့မြန်းသွားတာအဲ့တော့ there were other times over the years when we stepped outside of our troubled history into a smooth pool of light and bonded as mother and daughter အဲ့တော့အဲ့ဒီဝကြကတင်စားပြီးတော့ပြောတာကွာသိလားဘယ်လိုမျိုးလဲဆိုတော့ there were other times အခြားသောအကြိမ်တွေရှိပါတယ်တဲ့နော်အခြားသောအကြိမ်တွေဘလို့အကြိမ်တွေလဲဆိုတော့ when we stepped outside နော် when we stepped outside our troubled history ခုနက troubled history ဆိုတာခုနကဟိုအစပိုင်းမှာပါတယ်လို့ပဲကွာငါတို့ရဲ့ဒီ troubled history ဆိုတာတမိုင်းကြောင်းဆိုတာသူတို့ရဲ့ဆက်ဆံရေးကိုပြောတာ trouble ဆိုတာမချောမွေတာအဲ့တော့ငါတို့ရဲ့ဒီဆက်ဆံရေးမချောမွေတဲ့ဆက်ဆံရေးကနေငါတို့ step outside ဆိုတာအပြင်ကိုထွက်တာဘယ်လိုအပြင်လဲဆိုတော့ into a smooth pool of light ဒီတော့အလင်းရောင်ရှိတဲ့နော်ချောမွေတဲ့ဒီ pool of light ဆိုတာကအလင်းရောင်ဒါမဲ့အဲ့ဒါတင်စားတာကွာပြောချင်တဲ့သဘောကဘာလဲဆိုတော့ဒီသူတို့ရဲ့မချောမွေတဲ့ဆက်ဆံရေးကနေထွက်ပြီးချောမွေတဲ့ဆက်ဆံရေးတွေကိုရောက်သွားတဲ့အချိန်ကာလတွေလည်းရှိပါတယ်ဒီတစ်ချိန်နယူးယောက်မှာမဟုတ်ပါဘူးအဲ့လိုပြောချင်တာနော်ပြောချင်တဲ့သဘောကနယူးယောက်မှာတော့သူ့အမေရောအဲ့လိုမျိုးသူ့ကိုနှစ်သိမ့်စေချင်တယ်သူ့အမေကလည်းနှစ်သိမ့်တယ်စသဖြင့်ပေါ့ကအဲ့လိုမျိုးပေါ့အဲ့လိုအချိန်မျိုးတွေကျမတို့ရှိခဲ့ပူပါတယ်တဲ့အရင်တော့ကနော်ဟိုတစ်ချိန်လုံးရန်ဖြစ်နေတာတော့မဟုတ်ပါဘူး other times တွေရှိပါတယ်အဲ့ဒီတစ်ချိန်တည်းမဟုတ်ပါဘူးအဲ့လိုပြောတာပြီးတော့ bonded as mother and daughter ဆိုတာလေးမှတ်ထားပါနော်သူက bonding လုပ်တယ်ဆိုတာသိမယ်လို့ထင်တယ်တချို့ကြားဖို့မှထင်တာနော်ခလေးနဲ့အမေနဲ့ bonding လုပ်တယ်တန်ရောစင်ညှိတွေ့တာနော်အဲ့လိုမျိုးနော်ဟိုဒါ
အမေနဲ့သမီးအနေနဲ့เนาะတန်ရောစင်ပို့ပြီးတော့ဖြစ်ရတဲ့အချိန်တွေလည်းရှိပါတယ် but that day in New York เนาะဒါပေမဲ့အဲ့ဒီ New York မှာဖြစ်ခဲ့တဲ့အဲ့ဒီနေ့ကတော့တဲ့เนาะအဲ့ဒီနေ့ကတော့တဲ့အဲ့မှာအဲ့ဒီနေ့ကိုဖွင့်ဆိုတာเนาะအရှည်ကြီးပဲသိလားเนาะ hyphen နဲ့เนาะအဲ့ဒါအရေးကြီးတယ်အဲ့ဒီနေ့ကိုသူဖွင့်ဆိုတာဘယ်လိုဖွင့်ဆိုလဲဆိုတော့ when I felt ashamed and worn down in ways that a 19-year-old shouldn't တဲ့เนาะအဲ့ when I felt ashamed ကျမရှက်ခဲ့ရတယ်နော်အဲ့ဒီနေ့ကဘာဖြစ်နေတော့ when I felt ashamed ဖြစ်တယ်ဆိုတာအမတန်ဆိုးတဲ့ခံစားချက်ကြီးနော်ဒီဟုတ်တယ်မလား ashamed ကိုကဒီလိုဖြစ်စေခြင်းနဲ့ तू ကမလုပ်ပေးဘူးဖြစ်ဘူးလားနော်အဲ့လိုမျိုးတွေနော် ashamed oh my god နော်တကယ်ကို ashamed ဒါ and worn down ပြီးတော့စိတ်ပင်ပန်းလူပင်ပန်းဖြစ်တာ worn down နော် worn down ဆိုတာတကယ်ကိုပင်ပန်းဆင်းရဲပြီးစိတ်ကလေးစိတ်ထောင်းကိုကြေဖြစ်တာအဲ့ဒီစိတ်ထောင်းကိုကြေဖြစ်တာကို तू ကပြောပြသေးတယ်ဘလို့ပုံစံနဲ့လဲဆိုတော့ in ways that in ways ဆိုတာအဲ့လိုပုံစံနဲ့เนาะ in ways that a 19-year-old shouldn't တဲ့เนาะ19နှစ်အရွယ်ကလေးမလေးတယောက်เนาะ19နှစ်အရွယ်ကောင်မလေးတယောက် shouldn't မဖြစ်တဲ့ပုံစံမျိုးနဲ့ကျမက ashamed အရှက်ရခဲ့တယ် worn down စိတ်ထောင်းကိုကြီးဖြစ်ခဲ့တယ်အချိန်เนาะအဲ့လိုမျိုးအဲ့တော့ a 19-year-old ဆိုတာ a 19-year-old girl လို့ပြောတာเนาะသူက girl မပါလဲရတယ်အဲ့လိုရေးလို့ရတယ်เนาะ a 19-year-old so ပြောချင်တာကွာ 19-year-old ဆိုတာဟာဘဝမှာပြည့်မလားတကယ်အတောက်ပဆုံးအချိန်တွေပဲကွာအဲ့လိုအရင်အလှပဆုံးအချိန်တွေ fresh အဖြစ်ဆုံးအချိန်တွေအပျော်ဆုံးအချိန်တွေဖြစ်တဲ့နာ तू ကဘာဖြစ်နေတော့ worn down တွေဖြစ်ပြီး ashamed တွေဖြစ်နေเนาะအဲ့လိုမျိုးဖြစ်နေအဲ့ဒီနေ့เนาะပြီးရင် the sub ရဖွင့်ဆိုတဲ့အဲ့ဒီနေ့ကို when I ran to my mother for comfort ဆိုတာဒီစိတ်ကိုရဲ့ဒီနှစ်သိမ့်ရပါတော့နှစ်သိမ့်ရအတွက်အမေစီကိုပြေးခဲ့ရတဲ့အချိန်เนาะ when I ran to my mother for comfort and she provided it သူမပေးခဲ့လားအဲ့ဒီ comfort ကိုပေးခဲ့တယ် she provided it it က comfort ကိုရည်ညွှန်းတာနော်အမေစီကိုပြေး comfort ဒီနှစ်သိမ့်ရအတွက်အမေစီကိုပြေးခဲ့ရတဲ့နေ့အမေကလည်းနှစ်သိမ့်ပေးခဲ့တဲ့နေ့ဆိုပြီးတော့မှအဲ့ dash ကနောက်တစ်ခုလာတယ်တွေ့လားနော်အဲ့တော့ပြောချင်တာကအဲ့ဒီ dash နဲ့ဒီအခု dash provided it နောက်က dash ကဖွင့်ဆိုချက်ပဲဖြစ်တယ်အဲ့ဒါဖြုတ်လိုက်လို့ရတယ်တကယ်တမ်းစာရေးရင်တိတိကျကျကြည့်ပါဘယ်လိုမျိုးအဲ့ဒါကိုဖြုတ်ကြည့်လိုက်တစ်ချက်တော့ဖြုတ်ကြည့်လိုက်ပါဘယ်ရောက်သွားပြီတော့ when I rented okay that day in New York နော်အဲ့နောက်က dash တစ်ခုလုံးဖြုတ်လိုက် dash ပါတဲ့ဝါကျနှစ်ကြောင်းလုံးကိုဖြုတ်ကြည့်လိုက် that day in New York is နော်အဲ့လိုဖြစ်သွားတယ်နော်တလားအဲ့တော့အဲ့ဝါကျရဲ့အဓိက main verb ကပါလဲဆိုတော့ is that day in New York is a memory that towers above all the others တဲ့နော်ဒီလားအဲ့တော့ that day in New York ကိုဖွင့်ဆိုချက်တွေကျွန်မရှင်းပြပြီးပြီနော်အဲ့ဒါခဏဖြုတ်လိုက်ဘာလို့မျက်စိရှုပ်လို့ that day in New York is a memory that towers ဆို tower တွေကိုပြောတာပဲ tower တိုင်းလို့ဘာလို့ဆိုတာနှိမ့်လားမြင့်လားမြင့်တယ်နော်ဒါကို verb အနေနဲ့သုံးတာလွှမ်းမိုးတာပေါ်စီကနေကြည်တာအဲ့လိုမျိုးနော်လွှမ်းမိုးထားတယ် above အပေါ်စီကနေလွှမ်းမိုးထားသေးတယ်ဘယ်ရလဲ all the others ခုနကလိုပဲ the others ကဘာကိုညှိုးတာလဲဆိုတော့ memory တွေကိုညှိုးတာနော် memory ကိုညှိုးတာပြော memory အများကြီးတွေထဲမှာနော်အဲ့ဒါကို other memories လို့မရေးဘူးနော်တွေ့လားနော်အဲ့ရကြတစ်ခါတလေကြာရင်အဲ့ဘာသာပြန်တဲ့အခါဒီ others ကဘာကိုညှိုးနေရလဲအဲ့ဒါမသိရင်ရောချလို့မရဘူးဘာသာပြန်တဲ့နေရာမှာတလုံးချင်းသိမှရတာနော်တလုံးချင်းမသိရင်လွဲပြီလို့သာမှတ်အဲ့ဒီလိုအကြောင်းတွေဆိုတအားလွဲတာဒီထက်ခက်တာတွေရှိပါသေးတယ်နော်အဲ့လိုများသောအားဖြင့်ကွာဖတ်လို့ရှိရင်ဘာသာပြန်တကယ်ဒီတကယ်ဘာသာပြန်ဆရာမဟုတ်ဘူးဆိုရင်တော့ဖတ်လိုက်တော့ဒါရေပုံရနားလေတာပေါ့ဟုတ်တယ်မလားဒါဘာမှပြဿနာမရှိဘူးဒါပေမဲ့တကယ်လုပ်ပြီဆိုတော့အဲ့ဒါဘာသာပြန်စာရေးဆရာတွေအရေးကြီးတယ်အဲ့ဒါတွေနော်တော်ရုံမလွယ်ဘူးလုပ်ဖို့ဆိုတာအဲ့တော့ other memories အဲ့တော့အဲ့ပြောမယ်ဆိုအဲ့ဒီနေ့က New York မှာဖြစ်ခဲ့တဲ့နေ့ဟာကျမတို့မှာရှိခဲ့တဲ့ memories တွေအများကြီးထဲမှာအပေါ်စီးကနေလွှမ်းမိုးနေတယ်ဆိုတဲ့သဘောကကျမစဉ်းစားလိုက်ရင်အဲ့တခုကိုပြက်ထင်ကွက်ကွင်းပြန်မြင်အောင်နဲ့အခြားဟာတွေထက်ရှင်လို့ရှိရင်လို့ပြောချင်တာနော် because I know that the mother she was on that day was who she really longed to be တဲ့နော်အမလေးဒီစာကြောင်းက but so many things had gotten in the way အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျမသိခဲ့တယ် because I know that နော်ကျမသိခဲ့တယ်ဘာဖြစ်လို့ပြောချင်တဲ့သဘောကသူမအဲ့ memory ကိုဘာကြောင့်တခြား memory တွေထက်ကွက်ကွင်းမှတ်မိနေရတယ်လဲဆိုတော့because I know that ဘာလို့လဲဆိုတော့ကျမသိနေတယ် that the mother that she was နော်အဲ့စာကြောင့်ပြန်ရခက်တယ်ဟုတ်လား the mother
the mother နဲ့ရှိထားတဲ့မှာ that နော်ဟိုလူကိုလေ that နဲ့လည်းဆက်လို့ရတယ်နော်ပြောပြအောင်မယ်လူကိုလေ who နဲ့ရော who ဆိုလည်းရပါတယ်ဒီနေရာမှာ the mother who she was the mother that she was the mother that she was on that day အဲ့ဒီနေ့မှာအမေသူမရဲ့အမေအဖြစ်ဖြစ်တည်ခြင်းတည်နော်သူအဲ့ဒီနေ့မှာသူမရဲ့အမေအဖြစ်ဖြစ်တည်ခြင်းတည်အဲ့လိုပြောချင်တာသိလားနော် the mother that she was on that day နော် was ဖြစ်ခဲ့တယ်နော် who she really longed to be တဲ့ long ဆိုတာကဘာလို့တာလဲဒီနေရာမှာအယမ်းဆန္ဒရှိတာသိလားနော်အယမ်းဖြစ်ချင်တာ long to be အဲ့မှာလဲ the mother ကိုဖြုတ်ထားတာသူကသိလား who she really long to be ဒီသူမအရင်ကတည်းကအမတန်ပြင်းပြင်းပြပြဖြစ်ချင်ခဲ့တဲ့အမေမျိုးပဲเนาะအဲ့လိုမျိုးအဲ့တော့စဉ်းစားကြည့်နော်အဲ့နေ့မှာသူ့အမေကဘယ်လိုပုံစံလဲအရင်တော့မတည့်တဲ့အမေကအဲ့နေ့မှာသူ့ကိုနှစ်သိမ့်မှုပေးတယ်စသဖြင့်မတူဘူးပေါ့နော်သူ့အမေကတကယ်တော့အဲ့ဒီလိုအမေဖြစ်ချင်တာနန်စီရီဒင်ကဒါပေမဲ့ပြဿနာကသမီးကလည်းချစ်ကန်သူကလည်းစိတ်မရှိပြီးတော့အများကြီးပဲအကြောင်းအရာတွေနဲ့ဒါလောကကြီးမှာဖြစ်တတ်တဲ့သဘောပေါ့ဘယ်သူမှမများကိုသမီးကိုသမီးရှိမှာအမေဆိုးကြီးတယောက်အနေနဲ့နေချင်မှာလဲဟုတ်တယ်မလားဒါပေမဲ့အကြောင်းအရာပေါင်းများစွာကဒါကို so many things had gotten in the way ဆိုအဲ့ဒါကိုပြောတာအကြောင်းအရာပေါင်းများစွာကငါတို့ကြားထဲမှာဝင်ပြီးတော့ခံနေတယ်လို့ပြောချင်တာမဖြစ်အောင်တားဆီးနေတယ်အဲ့တော့ get in the way ဒီမှာဆို gotten in the way အတားအဆီးအဖြစ်ခံနေတယ်လို့ပြောချင်တာနော် get in the များစွာသောအကြောင်းတရားတွေဒီငါတို့ကြားထဲမှာအသားအဆီးအဖြစ်ဝင်ရောက်နှောက်ယှက်နေခဲ့တယ်တဲ့နော်အဲ့လိုမျိုးအဲ့တော့အဲ့ဒီနေကအမေပုံစံမျိုးကျမအမေကလည်းဖြစ်ချင်ခဲ့တာနော်ဒါပေမဲ့များစွာသောအသားအဆီးတွေကြောင့်အဲ့လိုမဖြစ်ခဲ့ဘူးလို့ပြောချင်တာနော်အဲ့လို the mother that she was on that day နော်အဲ့လိုမျိုးမလေးဘာသာပြန်တော်တော်ရွေးရမယ်တရားစကားလုံးက I know that the mother that she was on that day or the mother she was on that day was who she really longed to be who she really longed to be okay နော်ကဲရလားကဲ the tough တွေကြံသေးလားတစ်ချက်လောက်ပြောကြပါ tough တွေဘယ်သူကြံသေးလဲ the tough တွေကြံသေးလားကျမတို့ tough ဖြစ်တယ်ကိုကိုအားပေးတာ tough တွေကြံသေးလားတစ်ချက်လောက် tough တွေကြံသေးရင်တစ်ချက်လောက်လက်ထောင်ပြကြပါကျမတို့ I'm a late dog ကဲတယောက်လောက်ပြောပါကျွန်တော်ကြည့်လာအောင်မယ်62 watching နဲ့နော်ပူလိုက်တာရောကဲ tough တွေတယောက်လောက် we are the tough တဲ့ okay အန်ဒီရာဝင်ကကြံပါတယ်တဲ့ဝေလင်းထွန်းဟိုတဲ့ဝေလင်းထွန်းအများနဲ့လာတယ်ဟုတ်ပြီစိုးသားတို့အများနဲ့ကြံတယ်အန်ဒီရာဝင် okay we are the tough နော် yes ကျွန်တော်ဟာလာချူတော့လာမပြန်ရဲဘူးပြင်နေကြတယ်လားအဖြိုးတော့လက်ခိုင်တော့မဟုတ်လို့ရှိရင် tough လို့မပြောဟိုအဖြစ်မှာဆိုလို့ရပါတယ်သွားစရာရှိလဲသွားကြပါနော်ကျမတော့အပီတိပြောလိုက်တာအမလေးပူတဲ့ဟေးပူချက်ကတော့ဒီဟာမလွယ်တော့ဘူး Panasonic ကတော့ Panasonic ဝင်လာချီကိုဝယ်ရမှာစဉ်းစားနေဒီဟာကြီးကအတန်ကျဲလုံးကကြည့်ရအဲ့ဒီတော့ at some point ထိရောက်ပါပြီเนาะ okay เนาะကြံပါတယ်เนาะဤဖြိုးတော့ယူကိုတော့ဝေါ်မို့ဆိုပါတော့ယူကွာမို့ဟာအီတလီနာမည်လားယူကွာမို့ဆိုတာလူကိုပြောတာယောက်ျားတို့လူတို့ကိုပြောတာလေItaly eclair ဆိုတာပါတော့ Italy easy eclair ဆိုတာပါတော့ okay ကြံပါတယ် okay ကြံနေဆိုရတယ်နော်ကြံတလောက်နဲ့သွားမယ်နော် the tough တွေကနဲတယ်နော်ကိုဂုံယူသိလားအဲ့လိုမျိုးလေးလုံနိုင်ပြီဆိုရင်ဂုံယူပါသိလားနော်ကျမပြောတဲ့အတိုင်းနဲ့ဗာလဲဆိုတချင်းရှိရလေဗာလဲလေတချင်းရှိရလေပြောရခဏလေး reference အဲ့လိုလေဒီဗာလဲရွှေကြီးဗာဖြစ်တယ်စိန်စီတဲ့အိမ်မက်များလွယ်နဲ့မရဆိုလားပါဆိုလားအဲ့လိုမျိုးရယ်နော်အဲ့တကယ်တော့လောကကြီးမှာအဲ့အတိုင်းပဲနော်အဲ့တော့တယုံမရဘူးဆိုတာလည်းမပြောနဲ့လူတွေကဒီလောက်အရှိကြီးကိုအာယုံစွတ်ဆိုင်လို့ဆိုတာမလွယ်ဘူးနော်ကိုဂုံယူလိုက်ပါအဲ့တော့ကဲပိတ်နေဟုတ်ပြီနော် easily ပါဆရာမ Italy easily ပါဆရာ Italy easily တဲ့အမလေး flood ပါလား floodation ပါလား okay that's what I'm saying at some point to understand our parents oh အဲ့ဒီစာပိုင်ရေးကြည့်ရတယ်လားနော် at some point to understand our parents we have to look at theirs တဲ့နော်အဲ့တော့ theirs ဆိုတာဘာကိုပြောချင်တာလဲစဉ်းစားကြည့်ပါဦးat some point ဆိုဒီနေရာမှာကြတော့ဒီနေရာမှာ sometimes နဲ့အတူတူပဲရတယ်ကိစ္စမရှိဘူး sometimes လို့ပြောရင်ရတယ် at some point ဘဝရဲ့နေရာတစ်ခုမှာနော်အဲ့လိုနော်နတ်စီတဲ့အိမ်မက်များ yes iris ကပြောတယ်နတ်စီတဲ့အိမ်မက်များလွယ်နဲ့မရ okay
at some point sometimes တခါတလေမှာတဲ့ငါတို့ရဲ့မိဘတွေကိုနားလည်ဖို့ဆိုရင်တဲ့သူတို့ရဲ့မိဘတွေကိုကြည့်ရတယ်လို့ပြောချင်တာသိလားနော်အဲ့တော့we have to look at theirs ဆိုတော့ their မှာ s ပါတယ်တွေ့လားနော်သူတို့ eat မိဘများအဲ့ဒါကိုခုနကပြောတော့လို့ parents လို့ရေးလားမရေးဘူးနော်သိလားတော့ဘယ်လိုပြောလဲဟိုဗာလဲ possessive တွေနဲ့ရေးထားတယ် possessive လားအဲ့ဒါဘယ်လိုခေါ်လဲ I mean my we us ours က they them they are theirs ဆိုရဟာလေအဲ့ theirs နော်ကိုမိဘတွေကိုတခါတလေမှာကိုမိဘတွေကိုနားလဲပေါ့ကိုမိဘတွေရဲ့မိဘတွေကိုယ့်ရဲ့အဖိုးအဖွားတွေကိုကြည့်ရတယ်တဲ့နော်အဲ့ဒါတော်တော် wise ဖြစ်တာနော်အဲ့ဒီဥစ္စာသိလားနော် in 1924 1924မှာဆိုတော့ Patty Davis မမွေးသေးဘူးသူ့အမေလက်ထက်က A 3-year-old girl named Anne Frances Robbins, who had been nicknamed Nancy, was taken to her cousin's home by her mother and left there for 5 years. အဲ့တော့သူ့မိငယ်တုန်းက Nancy Reagan ငယ်တုန်းကနော်သူ့နာမည်အရင်က Anne Frances Robbins နော်အသက်3နှစ်မှာသူ့ငယ်တုန်းက nickname အနေနဲ့နော်နာမည်တိုးလေးနာမည်ပြောင်းလေးနာမည်ချစ်စရာနာမည်လေးအနေနဲ့ nickname အနေနဲ့ Nancy လို့ခေါ်တယ်အဲ့တော့ Nancy 3နှစ်အရွယ်မှာနော်သူ့အမေကသူ့ရဲ့ဒီသူ့အမေရဲ့ cousin ပေါ့သူ့အမေရဲ့ cousin မောင်နှမဝမ်းကွက်တယောက်ရဲ့အိမ်ကိုခေါ်သွားခဲ့တယ် Nancy Reagan ကိုခေါ်သွားတယ်နော်အဲ့ဒီမှာသူ့ကို9နှစ်ကြာထားပစ်ခဲ့တယ်တဲ့နော် Nancy Reagan ရဲ့တော့နော်ခလေးက3နှစ်ပဲ3နှစ်ပဲရှိသေးတယ်3နှစ်မှာရုတ်တရက်ကြီး all of a sudden she was taken နော်အဲ့တော့သူဒီအမျိုးတယောက်အိမ်ကိုခေါ်သွားတယ်ပေါ့ကွာလူရပြီးအဲ့မှာ9နှစ်ထားခဲ့တယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ရှင်းပြထားသေးတယ် Her mother, Edith Davis, Nancy Reagan ရဲ့အမေပေါ့နော် Patty Davis ရဲ့အဖွားဒီ Edith Davis ကဘာလဲဆိုတော့ was a working actress နော်သူကအလုပ်ရှိတဲ့ရုပ်ရှင်မင်းသမီးပေါ့နော်အဲ့ဒါ actress ကတော့အဲ့တုန်းကတော့ပြဇက်တို့ဘာလို့နေမှာပေါ့အဲ့ဒီလိုမျိုး working actress ဖြစ်တယ်အလုပ်လုပ်နေရတယ် who had gotten divorced ပြီးတော့သူကဟိုတရားဝင်လဲကွာရှင်းထားသေးတယ် shortly after her child was born shortly after ပြမကြခင်her child was born သူမရဲ့ကလေးမွေးပြီးတိတ်မကြခင်မှာdivorce လုပ်လိုက်တယ်အဲ့တော့ပြောချင်တာက Nancy Reagan မွေးပြီးတော့တိတ်မကြခင်မှာသူ့မိဘတွေကွဲသွားတယ် divorce လုပ်တယ်နော်အဲ့တော့သူ့မိက working actress ဖြစ်တဲ့အတွက်ကြောင့် she tried taking the baby on the road အဲ့တော့သူ့မိကကလေးကိုtake the baby on the road ဆိုတာသူနဲ့ခေါ်သွားတယ်လို့ပြောချင်တာနော်ခေါ်သွားတယ်ဆိုတာသူမက working actress ဖြစ်တဲ့အတွက်ကြောင့်တမျိုးကနေတမျိုးသွားရတယ်ခလေးကိုခေါ်သွားတယ် yes the baby she was taking the baby on the road ဆိုတာအဲ့ဒါကိုပြောချင်တာနော်လမ်းပေါ်ကိုခေါ်သွားတယ်အဲ့လိုမဟုတ်ဘူးသူမနဲ့အတူခရီးသွားရင်လည်းခေါ်သွားတယ်နော်အဲ့လိုမျိုးဘလို့တွေပြီးတော့ဘလို့တွေလောက်ခဲ့ရလဲဆိုတော့ putting her backstage in a trunk that served as a cradle when she was on stage နော်အဲ့တော့why she was on stage ကစပြီးပြန်မယ်နောက်ဆုံးက why she was on stage she ဆိုတာဒီနေရာမှာအမေ Edith Davis stage ပေါ်မှာရောက်နေတဲ့အချိန်မှာနော် working actress ဖြစ်တဲ့အတွက်ကြောင့်တရုပ်ဆောင်ရတယ်တရုပ်ဆောင်တဲ့အခါမှာ stage စင်ပေါ်မှာ stage ပေါ်မှာတက်ပြီးတော့တရုပ်ဆောင်ရတဲ့အချိန်မှာခလေးကိုဘယ်မှာထည့်ခဲ့ရတော့ put in ဘယ်ရောက်သွားတော့put in her backstage အဲ့ပြောအောင်မယ် put in her ဆိုတာကနော်ခဏလေးတတ် backstage ကတတ်နော်ဒီလား put in her backstage မဟုတ်အဲ့လို her backstage အဲ့လိုမဟုတ် put in her သူမကိုထည့်ခဲ့တယ် backstage ဆိုတာကဒီနေရာမှာနေရာကိုပြောတာဒီစင်ရဲ့နောက်ဖက်ပေါ့နော် stage ရဲ့နောက်ဖက်မှာ in a trunk တစ်တာတစ်လုံးထဲမှာထည့်ခဲ့ရတယ်တစ်တာက that served as a cradle ဆိုတာပကက်ကဲ့သို့ပေါ့နော်ပကက်မရှိတဲ့အခါကျတော့ခလေးကိုတစ်တာထဲမှာထည့်ပြီးတော့မှတစ်တာတော့ပိတ်တော့မပိတ်ဘူးပေါ့တစ်တာအဖွင့်ပေါ့အဲ့ထက်မှာခလေးကိုထည့်ထားခဲ့ရတယ်သူမကပြီးတော့တရုပ်ဆောင်ရတယ် but it became too hard ဒါပေမဲ့အဲ့လိုကတဖြည်းဖြည်းခက်လာတယ်ဘာလို့လဲဆိုတော့အများကြီးပေါ့အကြောင်းအရာတွေကတော့ဟုတ်တယ်မလားနော်ခလေးခေါ်သွားမှာတော့ဘယ်သူကကြည်မှာလဲပြီးတော့အဲ့ခလေးကလည်းငိုနေတာတွေပါလေရှိမှာပေါ့ဟုတ်တယ်မလားနော်အဲ့တော့ it became too hard အမတန်ကိုခက်လာခဲ့တယ်တဲ့ခလေးကိုခေါ်ဖို့ရပါကွာဒီအကြောင်းဒီလိုအဖြစ်အပျက်ကတော်တော်ကိုခက်လာခဲ့တယ်เนาะခလေးကိုခေါ်သွားတယ်ဆိုတဲ့အဖြစ်အပျက်ကတော်တော်ခက်လာခဲ့တယ်အကြောင်းက so she left the child with her old sister's family in Bethesda MD ဆိုတာ Maryland ရဲ့ကုတ်နံပါတ်ကိုပြောတာเนาะ America မှာ state တွေ90ရှိအဲ့မှာ Maryland တို့ကတော့ရှိရမလားအဲ့ရှေ့ဘက်ကမ်းမှာเนาะအဲ့မှာဒီနေရာလေး Bethesda ဆိုတာကအဲ့ဒီနေရာလေးတနေရာပဲเนาะအဲ့နေရာလေးမျိုးမကြတော့မကြလို့နေရာလေးတနေရာရှိအဲ့နေရာမှာရှိတဲ့သူ့ရဲ့
older sister family နော်သူ့အမရဲ့မိသားစုအဲ့နေရာမှာနေတယ်နော် Maryland ပြည်နယ်နော်အဲ့ MD ဆိုတာကိုပြောအောင်မယ် Bethesda ကော်မှာ MD ဆိုတာ MD ဆိုတာဘယ်ရောက်လာလဲထင်နေဦးမယ်အဲ့ဒါ Maryland ကိုရည်ညွှန်းတာ Maryland ပြည်နယ်ကအဲ့ Bethesda ဆိုတဲ့အရက်ကလေးမှာနေတဲ့နေရာလေးမှာနေတဲ့သူမရဲ့ older sister family နဲ့ဒီကလေးကိုထားခဲ့တယ်เนาะအဲ့လိုမျိုးเนาะ Maryland ဆိုတော့အရှေ့ဘက်ကမ်းခြေ Washington DC တို့ဘာလို့နာเนาะand she would visit occasionally အဲ့တော့ပြီးတော့သူရန်ဖန်သွားလဲခလေးကိုတော့တွေ့တယ်ပေါ့နော်သူအမေကခလေးကိုတော့တွေ့တယ် on one of those visits တော့အဲ့လိုရန်ဖန်သွားတွေ့တဲ့တစ်ချိန်မှာတော့เนาะသူမလာပြီးခလေးကိုတွေ့တဲ့အချိန်မှာ after years had passed เนาะနှစ်တွေတော်တော်ကြာပြီးတော့အဲ့လိုတစ်ချိန်လာတွေ့တဲ့အခါမှာတဲ့เนาะသူမက she told her daughter အဲ့တော့ခလေးကိုပြောတယ်ဆိုတော့ Nancy Reagan ကိုပြောတယ်နော်ဒီလား Nancy Reagan ကိုပြောတယ်အဲ့တော့ဟိုမှာ drop at art ကစားဘယ်နာကြည့်ရလဲတဲ့တယောက်တော့ပြောလိုက်ပါအောင်နော်ဘယ်ကကြည့်ရလဲဆိုတာFacebook ကိုတော့မဟုတ်ကျမဒီမှာလဲ caption ထိုးပေးထားတယ်နော်အဲ့ရ article ကိုယူရတယ်နော်ဘယ်ရောက်ကုန်ပြီလဲဆိုတော့okay နှစ်ပေါင်းများစွာကြာပြီးတော့အဲ့လိုခလေးကိုသွားတွေ့တဲ့တစ်ချိန်မှာတော့ဒီသူ့အမေကပြောတယ် Nancy Reagan ကိုပြောတယ်ဘာပြောလဲဆိုတော့that she'd gone on an ocean cruise, you know. She'd gone on an ocean cruise. အဲ့တော့ဒီသင်္ဘောအကြီးက Titanic လို့သင်္ဘော ocean cruise ဒီပင်လယ်ဖြတ်သမုဒ္ဒရာဖြတ်သင်္ဘောဇိမ်ခံသင်္ဘောကြီးနဲ့သူသွားလိုက်တယ်အလုပ်ကိစ္စနေမှာပေါ့ကွာသွားလိုက်တယ် and had met a doctor whom she planned to marry အဲ့မှာဆရာဝန်တယောက်နဲ့တွေ့ခဲ့တယ်အဲ့ဆရာဝန်နဲ့သူလက်ထပ်ဖို့စီစဉ်ထားတယ်လို့ခလေးကိုအမေကပြောတယ်နော်Nancy was uprooted again အဲ့တော့ဘာဖြစ်လဲဆိုတော့ဟိုမှာကွာမိသားစုမှာခုနကပြောတဲ့ Bethesda ဆိုတဲ့အရက်မှာမိသားစုသူ့အမအလား Nancy Reagan အမေရဲ့အတော်တွေပေါ့နော်အတော်အိမ်မှာနေသားကြနေတဲ့ Nancy Reagan ကဒီတစ်ခါဘာဖြစ်ရပြန်ပြီလဲဆိုတော့ uprooted again အမြစ်ကနေတစ်ခါကျွတ်ထွက်သွားပြန်ပြီတဲ့ပြောစင်တဲ့သဘောကသူ့အဲ့ရနေခေါ်သွားပြန်ရောနော်and taken to Chicago ဘယ်ကိုရောက်သွားလဲ Chicago ကိုရောက်သွားတယ်တခြားနေရနော်အဲ့ဒါနည်းနည်းဝေးတယ်နော် Chicago ဆိုတာနည်းနည်းထိတ်ရောက်တယ်ဟုတ်တယ်မလား America မှာဆိုနေဟိုဘက်ကနေဒါပဲရောက်တယ်နော်အဲ့ဘက်ထင်တာပဲအဲ့တော့ Chicago ကိုရောက်သွားပြန်ရောနော် so she now had a new father and a step brother အဲ့တော့အခုသူ့မှာဘာရှိလာပြီလဲဆိုတော့အဖေအသစ်ရှိလာပြီပြီးတော့အဖေကလည်းသူ့မှာသားပါလာသေးတယ်အရင်မိမနဲ့ရတဲ့သားဆိုတော့သူ့ရဲ့step brother ပေါ့ step brother တယောက်ရတယ်နော်အဲ့တော့ပြောချင်တဲ့သဘောကသူ့ဘဝကြီးမှာတသေးလေး3နှစ်ကလေးကစပြီးတော့ဒီဇိမ်းတွေနဲ့ပဲနေတယ်ဒီဇိမ်းတွေနဲ့ပဲနေရတာမှတောင်မှဒီဒီဇိမ်းနဲ့အဆင်ပြေလာတဲ့တစ်ချိန်မှာတစ်ခါ uprooted လောက်ခံရပြန်တယ်เนาะအဲ့လိုမျိုးပေါ့အဲ့တော့ဒါတွေက trauma တွေပေါ့ဟုတ်တယ်မလားနော်အဲ့တော့ the definition of family was an ever changing palette เนาะ ever changing palette ဆိုတာကစေစုပ်တံလေးတွေကိုပြောတာเนาะပကြီးဆိုတဲ့စုပ်တံလေးတွေအဲ့တော့သူ့မှာမိသားစုဆိုတဲ့ definition เนาะသူရဲ့ဒီအဓိပ္ပာယ်ဖွင့်ဆိုမှုက Nancy Reagan အတွက်တော့ဘာဖြစ်လဲဆိုတော့အများအားပြောင်းလဲနေတဲ့စုပ်တံလေးလိုပဲပြောချင်တဲ့သဘောပါကွာဟိုတခါအနီနဲ့ချစ်လိုက်အညိုနဲ့ချစ်လိုက်အစိမ်းဖြစ်သွားလိုက်ဟဟလားနေသားကြဖို့မကြံသေးဘူးတခါဖြစ်လာလိုက်ဟလား ever changing နေဖြစ်နေတာနော် over time ကြာလာတော့ my mother decided to repaint her own story with pale sweet colors အချိန်ကြီးကြာလာတော့ကျမအမေက Nancy Reagan ကနော်ဆုံးဖြတ်ခဲ့တယ်ဘာလဲဆိုတော့သူ့စိတ်ထဲမှာတဖြည်းဖြည်းနဲ့အဲ့လိုဖြစ်လာတာပေါ့နော်တဖြည်းဖြည်းနဲ့ဆုံးဖြတ်မသိစိတ်ကဆုံးဖြတ်တာကွာသိလား repaint her own history ဆိုတော့သူ့ဘဝမှာမမှတ်မိချင်တာတွေလည်းရှိတယ်မှတ်မိချင်တာတွေလည်းရှိတယ်အဲ့လိုမျိုးဟာတွေမှာဆိုသူ့ရဲ့ history ကိုသူ့တမိုင်းကိုသူရေးတော့မယ်သူ့ဟာသူဘာတွေနဲ့လဲ pale sweet colors နော်ဝမ်းနဲ့စရာတွေအတန်ပြောရေးထားတဲ့ပုံက pale sweet colors ချိုမြိန်တဲ့ colors လေးတွေနဲ့ဒါပေမဲ့အဲ့ဒီ colors တွေက pale နော် strong ဖြစ်လားမဖြစ်ဘူးပြောချင်တဲ့သဘောကသူမှတ်မိတာဝိုးရိုးဝါတာနော်ချုံမြိန်နဲ့ဘာလို့ဆိုတော့သူသိတယ်လေဒီဟာကြီးကကောင်းတဲ့ story မဟုတ်ဘူးသူ့ဘဝမှာနော်အတွေ့အကြုံမဟုတ်ဘူးအဲ့တော့သူဒီ story ကိုသူပြန်ရေးမယ်နော်ဒါမှလည်းဘဝကိုရင်ဆိုင်နိုင်မယ်အဲ့တော့သူ့ဟာကိုသူပြန်ရေးမယ်ဒါပေမဲ့မရဲတရဲရေးရတယ်နော်ဘာတွေနဲ့လဲ pale မရဲတရဲဆိုတော့ pale ပြီးတော့ sweet colors နော်အဲ့လိုမျိုးကောင်းတဲ့ memory လေးတွေကိုပဲရွေးချယ်ပြီးဒါပေမဲ့ထင်းထင်းလင်းလင်းရောရွေးရဲလားမရွေးရဲဘူးလေဘာလို့လဲဆိုတော့တကယ်အစ်အမှန်မှမဟုတ်တာဟုတ်တယ်မလားနော်အဲ့လိုမျိုးအဲ့တော့သူပြန်ရေးဖို့ဆိုပြီးသူဆုံးဖြတ်ခဲ့တယ်ဒါတွေကတင်စားတာပေါ့နော်ပြောချင်တာ according to her အဲ့တော့
Nancy Reagan ရဲ့ Nancy ကျမအမေကပြောတယ်တဲ့နော် according to her ကျမအမေ her ဆို Nancy Reagan ကပြောတာ Nancy Reagan ကကျမအမေကပြောတယ်အလိုအရတော့ပေါ့နော် according to her ဆိုအလိုအရကျမအမေရဲ့အလိုအရနော်အလိုအရဆိုတာတဘောကသူမစိတ်ထင်သူမရဲ့အလိုအရနော် she understood perfectly ကျမအမေရဲ့အပြောအရကျမအမေရဲ့ပြောတာကိုထောက်ချင့်ခြင်းအရ she understood perfectly သူမနားလေတယ်at the age of 3အသက်3နှစ်မှာနားလေတယ်လို့ပြောတယ်အမေကနော် why her mother left her သူ့အမေကသူမရဲ့အမေကဘာကြောင့်သူမကိုထားသွားတယ်ဆိုတာကိုအသက်3နှစ်ကလေးကနားလေတယ်လို့အမေကပြောတယ်တဲ့ကျမအမေကပြောတယ်ဘယ်လိုပြောလဲ she had to work သူမအလုပ်လုပ်ရမယ်လေတဲ့နော်အမလေးငါလူမျိုးစိတ်ခိုင်တဲ့လူတောင်မှဒီဟာဖတ်ပြီးတော့တော်တော်မှစိတ်ညစ်သွားပြီ she had to work she would say with a trace of defiance တဲ့နော်မလေး she would say သူမကပြောတတ်တယ်လို့ပြောတာ she would say ဆိုတာကဒီစကားကိုဟိုဘလို့ဒီအကြောင်းကိုဘလို့ထက်ခါတလဲလဲပြန်ပြောတိုင်းသူမကဒီလိုပဲပြောတယ်ငါအမေကအလုပ်လုပ်ရမယ်လေအဲ့လိုနော်အသက်3နှစ်နဲ့ငါနားလဲပါတယ်ငါအမေကအလုပ်လုပ်ရမယ်လေဆိုတော့ဒါပေမဲ့မျက်နှာကိုကြည့်တဲ့အခါမှာ with a trace of defiance ဆိုတာအတင်းထားတာနော် define ဆိုတာစန့်ကျင်တာdefine ဆိုတာကအန်တူတာနော်ဒီလားအဲ့တော့ with a trace of defiance သူမမျက်နှာမှာအတင်းထားတဲ့ man တင်းထားတဲ့ပုံနဲ့ပြောတာတဲ့နော်သိလားအမေကအလုပ်လုပ်ရမယ်လေတဲ့နော်အဲ့လိုမျိုးကိုဟာကို reasoning လုပ်လိုက်တာပေါ့ကွာသိလားဘယ်သူမှလက်ခံချင်ပါလဲသိလားထားသွားတယ်ဆိုတာကိုဒါပေမဲ့ခလေး3နှစ်နဲ့နားလဲပေးတယ်ပေါ့နော်အဲ့လိုမျိုးနားလဲပြီးသူနားလဲတယ်ပေါ့ also in her memory သူမရဲ့ memory ထဲမှာသူမရဲ့မှတ်ဉာဏ်ထဲမှာဘာကိုလက်ခံသေးလဲဆိုတော့ she had instantly accepted the idea of a new father whom she hadn't yet met နော်ဘာကိုချက်ချင်း instantly လက်ခံလိုက်လဲဆိုတော့နော် the idea of a new father အဖေအသေးရတော့မယ်အဲ့အဖေကိုမြင်လည်းမမြင်ဘူးသေးဘူး whom she hadn't yet met အဲ့အချိန်မှာမမြင်လည်းမမြင်ဘူးသေးဘူးအမေလက်ထပ်တော့မယ် ocean cruise ပေါ်မှာဆရာဝန်တယောက်နဲ့တွေ့လာတယ်အဲ့ဒီတယောက်ကိုအဖေလက်ထပ်တော့မယ်လို့ပြောလိုက်တဲ့အခါလဲကြာရောသူကဒီအဖေကိုသူလက်ခံရမယ်ဆိုတာကိုခလေးတယောက်အနေပေမဲ့သူချက်ချင်းလက်ခံလိုက်တယ်နော်အမလေးတယုံဆိုရင် properly ကြီးလာတဲ့လူတွေဆိုအဲ့လိုမဖြစ်ဘူးလေသိလားဘာလို့အမေကဘာဖြစ်တယ်ညာဖြစ်တယ်ပြောမှာပေါ့ပြောအဖေကမှလည်းမေးမှာပေါ့အခုကျတော့ login အနေနဲ့ဆိုတော့ချက်ချင်းလက်ခံလိုက်တယ်သူကနော်I never believed her version နဲ့ကျမတော့တဲ့ကျမအမေအဲ့လိုပြောတာကို version ဆိုတာသူမရဲ့ story ပေါ့သူမဒီလိုပြောတဲ့ဟာကိုသူမ version ဒီသူမပြောပြတဲ့ဒီ version ကိုကျမမယုံဘူးတဲ့ Patty Davis ကပြောတယ်နော်ဘာဖြစ်လို့လဲဆိုတော့ဒါလူတိုင်းလည်းသိရလေခလေးတယောက်လည်းနဲ့ဒါလက်ခံဖို့မလွယ်ဘူးဒါပေမဲ့အဲ့လိုပေါ့ပြန်ကြည့်လာတော့ငါလက်ခံတယ်လို့သူကပြောတာအဲ့ဒါမယုံဘူးတဲ့ကျမBut it took me many years to understand how vital the revision was to her, no? Oh my God. It took me many years, no? ကျမချက်ချင်းနားမလည်ဘူးလို့ပြောတာနော်နှစ်ပေါင်းများစွာကြာခဲ့တယ်ကျမနားလည်ဘူးဘာလို့လဲဆိုတော့ to understand နားလည်ဖို့ how vital so important လို့ပြောတာနော် vital crucial no important how vital the revision was to her the revision ဆိုတဲ့ဘောကဒီဇက်လန်ကိုပြန်ရေးတာနော်သိလားဒီဇက်လန်ကိုသူ့ဟာသူပြန်ပြီးတော့မှနော်ဒီဘယ်လိုပြောမလဲကွာဘယ်လိုပြောမလဲဆိုတော့3နှစ်မှာလက်မခံဘူးတကယ်ကနော်လက်မခံဘူးဒါပေမဲ့အသက်ကြီးလာတဲ့အခါမှာနော်အသက်ကြီးလာတော့စိတ်တိုင်းအားရင်းနဲ့ဖြစ်လာတဲ့အခါမှာ तू ကပြန်ပြီးတော့စဉ်းစားတော့ရှေ့ကိုရင်ဆိုင်နိုင်ဖို့ရကိုပြန်နားချရတယ်ငါအမေကနော်သိလားငါအမေကအလုပ်လုပ်ဖို့အတွက်သွားတာငါ့ကိုထားခဲ့တာဆွေမျိုးတွေလက်ထဲမှာကောင်းကောင်းမွန်မွန်ထားခဲ့တာအဲ့လိုမျိုးပြန်ရေးထားတာ revision ပြန်လုပ်ထားတာเนาะသိလားအဲ့လိုကို story ကိုပြန်ရေးပြီးကိုပြန်ယုံနေတာကွာသိလားအဲ့လိုမျိုးပြန် revision ဟာဘယ်လောက်ထိအရေးပါတယ်ဆိုတာကိုကျမတော်တော်ကြာတော့မှနားလေတယ်တဲ့เนาะအဲ့လိုပြောချင်တာเนาะအမလေး drama တွေပါလားအမလေး drama တွေပါလားဟဲ့ Okay now there was a moment when a window open ကဲတယောက်တော့ပြောပါအောင်เนาะပြီးတော့မှာပါเนาะOh my goodness ရပါတယ်ပြီးအောင်ပြောမယ်တဝက်တောင်ကြောလိုက်ရလာရင်ကျမကိုပြောကြပါအောင်အဲ့ဒီစာကြောင်းနေနားလဲလားနားလဲလားနားလဲပါသလားရှင်းကျမအောင်အဲ့စာကြောင်းနေကျမပြောပြတာနားလဲလားသဘောပေါက်လားတယောက်တော့ပြောကြပါအောင်
ဟွာလေဒီသဘောမျိုးတွေအပြင်မှာလည်းဒီထက်အဆိုးတာတွေလည်းရှိမှာပါเนาะဟုတ်တယ်မလားเนาะဆိုတဲ့အခါကျတော့ပြောချင်တဲ့သဘောကဟာလားနောက်နားလဲပါတယ်เนาะဟုတ်တယ်မလားเนาะအပြင်မှာလည်းဒါမျိုးတွေเนาะဒီထက်ဆိုးတာတွေရှိတာပဲเนาะဟုတ်တယ်မလားเนาะသူတို့ကမဟာလားရွှေစုံကြိုက်ပြီးမွေးလာရွှေစုံကမကြိုက်ပါဘူးဒီလိုပုံစံနဲ့ဆိုရင်တော့ရွှေစုံကြိုက်ပြီးမွေးလာတာကဟို Harry တို့အဖွဲ့တွေကရွှေစုံကြိုက်ပြီးမွေးလာတာဒါတွေကရွှေစုံမကြိုက်ဘူးတချို့ဟာတွေကသိလားနော်သူတို့ဒီ America မှာဆိုလို့ရှိရင် self made တွေများတယ်များတော့ဖြစ်ရနော် self made ဆိုတာတကယ်0ကနေစပြီးတော့တက်လာတယ်ဆိုတဲ့ဟာတွေကတော်တော်များတယ်အဲ့တော့တော်တော်များများကတော့ self made တွေပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ဒါကြောင့်လည်းဒီလိုတွေဖြစ်တာပေါ့ဒါမဲ့လည်းနော်မိုးပပလင်းโอเคဝင်းစာချီထက်တို့မျိုးတန်တော့ကိုအောင်တို့โอเคမတွေ့ဘူးတဲ့လူတွေEman Ian broken family တွေမှာတရားတွေရှိတတ်ကြပါတယ်လာမင်းအိမ်ဟုတ်ပြီအဲ့တော့ broken family တော်တော်များများလည်းဒီလိုပဲဖြစ်နေတယ်ထင်တာပဲเนาะသိလားများပါတယ်မြန်မာပြည်မှာလည်းအများကြီးပါပဲเนาะအဲ့လိုကိုလည်းမလွတ်ပါဘူး okay ဒါဆိုရင်ဘယ်ဒီဖြစ်ကုန်ပြီလဲဆိုတော့ there was a moment เนาะthere was a moment when a window opened ဒီစာကြောင်းအရင်ပြန်လာခက်တာသလားပြန်ရခက်တယ်ဆိုတာဒီမြန်မာလိုခက်တော့မခက်ဘူးဒါပေမဲ့မြန်မာလိုပြန်ဖို့ဆိုရင်ဒါပေမဲ့ဒါကတော့အတိတ်ကိုပြန်ကြည့်ရင်ပေါ့လေဒီလိုမျိုးပေါ့အတိတ်ကိုပြန်ပြီးတော့ဖွင့်ကြည့်ရင်ပေါ့လေနော် there was a moment when a window opened and I saw past the battles that had raged between us တဲ့နော် as well as the guilt that had hanged onto all my life တဲ့နော်အဲ့တော့ဒီပြောချင်တဲ့သဘောက there was a moment when a window opened ဒါတော့ကွာပြောချင်တာဟိုတင်စားပြီးပြောတာတချို့တွေရှိရလေတင်စားတာပါလေအရင်တော့ကျွန်တော်ဆွဲဖွင့်ပြီးတော့တကားများတော့ပါတော့အဲ့လိုမျိုးတွေပေါ့နော်တကယ်တမ်းကတကားကိုဆွဲဖွင့်တာလားမဟုတ်ဘူးလေဒါပေမဲ့သွားပြီးတော့ကြည့်လိုက်တယ်ပြန်လှည့်ကြည့်တဲ့အခါသို့မဟုတ်အကြောင်းအရာတစ်ခုကိုသွားပြီးတော့စုံစမ်းလိုက်တဲ့အခါဆိုအဲ့လိုမျိုးတွေလေပဒင်းတကားကျွန်တော်ဆွဲဖွင့်ပြီးတော့ပဒင်းပေါက်တကားများဆိုလားပါလားအဲ့လိုမျိုးအစီအစဉ်တွေတောင်ရှိရလေအရင်တော့အဲ့လိုမျိုးတွေပေါ့အခုလည်းအဲ့လိုပဲပြန်လှည့်ကြည့်ရင်သို့မဟုတ်ပြန်ပြီးတော့သုံးသပ်လို့ရှိရင်အဲ့သဘောမျိုးတွေပေါ့နော် a window opened and ကျွန်မဘာမြင်တော့ဆိုတော့ I saw အဲ့လိုမျိုးကြည့်လိုက်အဲ့လိုအတိတ်ကိုပြန်ပြီးတော့ဖွင့်ကြည့်လိုက်ရင်ဖြတ်သွားတာကိုမြင်တယ် I saw past battles that had raged between us rage ဆိုတာဒေါသတကြီးနဲ့ပောက်ကွဲနေတာเนาะဥမာမုန်တိုင်းကဒေါသတကြီးနဲ့တိုက်နေတယ်ဆိုရင်အဲ့ဒါ rage ဖြစ်တာเนาะ rage ဆိုတာဒေါသတကြီးဖြစ်တာအဲ့တော့battles ဆိုတိုက်ပွဲတွေရယ်เนาะ between us ငါတို့နှစ်ယောက်ကြားထဲမှာအမေနဲ့သမီးကြားထဲမှာရှိတဲ့ဒီတိုက်ပွဲတွေเนาะဖြတ်သွားတာကိုမြင်တယ်တဲ့เนาะlike me တဲ့ like ခိုင်းอ่ะ me too เนาะသူများပြောပြီးတော့ကိုကပါနေတာအဲ့ထဲမှာเนาะအဲ့လို rage between အမေနဲ့သမီးကြားထဲမှာရှိတဲ့ဒီတိုက်ပွဲတွေဖြတ်သွားတာကိုကျွန်မမြင်တယ်ပြီးတော့အဲ့မှာဘာပါသေးလဲဆိုတော့as well as a label เนาะဒီနေရာမှာ label also လို့ပါနဲ့တူတယ် as well as the guilt I had hanged on to all my life တဲ့เนาะ hang on to ဆိုတာဖတ်ထားတာတိလားเนาะစုပ်ကင်တာတစ်ခုကိုစုပ်ကင်တာတော့ hang on to လို့ခေါ်တယ် all my life ဘဝတစ်လျှောက်လုံးကျွန်မတစ်သက်လုံးစုပ်ကင်ထားတဲ့ဒီ guilt ဆိုတာအပြစ်ရှိမှုတွေတစ်ခုကိုလည်းကျွန်မသွားမြင်ရတယ်เนาะအဲ့တော့အမေနဲ့သမီးရန်ပွဲတွေပြီးရင်အပြစ်ရှိမှုတွေတစ်ခုကိုလည်းကျွန်မခံစားရတယ်เนาะတစ်သက်လုံးအဲ့အပြစ်ရှိမှုကိုကျွန်မစုပ်ကင်ထားတယ်ဘာလဲဆိုတော့I was the baby inside her when she married the man of her dreams in a tiny chapel wearing a grey suit with only 2 witnesses present နော်အဲ့ကျမကခလေးပဲရှိ I was the baby inside her နော်ခလေးမမွေးတော့မမွေးသေးဘူးဒီမှာဘိုက်ထဲမှာ I was the baby inside her အမေရဲ့ဘိုက်ထဲမှာတဲ့ကျမကတဲ့နော် once she married the man of her dreams သူမကလက်ထပ်ခဲ့တယ်ဘယ်သူကိုလဲ the man of her dreams သူမတစ်သက်လုံးဟာသူမရဲ့မင်းသားလေးပေါ့ကွာပြောရမယ် the man အိမ်မက်ထဲကလူပေါ့အဲ့တော့မင်းသူမရဲ့အရန်ကိုချစ်ခင်ရတဲ့ဒီမင်းသားဟာလာ Ronald Reagan ကိုပြောတာပေါ့အဲ့တော့တကယ်တော့လေသူတို့ကတကယ်တော့ Ronald Reagan သမီးပါပဲเนาะ the man of her dreams in a tiny chapel chapel or church ကိုပြောတာเนาะအဲ့တော့ church တသေးလေးဖျားเจ้าတသေးလေးမှာသူမအမတန်ကိုချစ်ခင်ရတဲ့လူကိုလက်ထပ်ခဲ့တဲ့အချိန်မှာကျမအမေဘိုက်ထဲမှာတဲ့เนาะအဲ့တော့အမေကဘယ်လိုပုံစံလဲဆိုတော့ wearing a grey suit အဲ့တော့မင်္ဂလာဆောင်ပေမဲ့အဖြူရမဝတ်ထားဘူး grey suit တခုကိုဝတ်ထားတယ်no with only 2 witnesses present တဲ့နော်ပြီးတော့ဖိတ်ထားတဲ့လူတွေလည်းမရှိဘူးအတိတ်သက်သေ2 ယောက်ပဲရှိတယ်အဲ့ဒါကိုသူမဘာကြောင့်မှမသိဘူးတိလားနော် I'd always felt it was my fault
that she didn't have the white wedding အဲ့တော့အမေကအဖြူရောင်ဝတ်ပြီးတော့ပေါ့နော် proper wedding မရခဲ့တာဟာကျမအကြောင်းလို့ကျမကဒီအပြစ်ရှိတယ်လို့ကြီးတစ်သက်လုံးခံစားနေခဲ့ရတယ်တဲ့နော်ဒါကလည်းတကယ်တမ်းတော့သူ့ဟာသူဖြစ်နေတာလို့ထင်တာပဲသိလားဘာလို့လဲဆိုတော့ဘာမှလည်းဟိုဒီတချို့တွေ pregnant ဖြစ်ရင်လည်းเนาะပြောရတော့ဘိုက်ကြီးနဲ့မင်္ဂလာဆောင်ရင်လည်းပဲwhite dress တွေဝတ်ကြတာပဲလေသူကသာသူဖြစ်တာဒါပေမဲ့သူကစိတ်ထဲမှာငါကြောင့်ငါအမေဘိုက်ထဲရှိနေလို့အမေက white wedding မလုပ်ခဲ့ရတာစသဖြင့်ပေါ့ကွာအဲ့လိုမျိုးပေါ့သူမအဲ့လိုမျိုးတွေးရအဲ့ဟာကြီးကိုလည်းသူမအဲ့ဒီ guilt အပြစ်ရှိရလို့ခံစားနေရတာကြီးကိုလည်းသူက hang on to all my life လောက်ထားတယ်နော်ဘဝတစ်လျှောက်လုံးကို hang on to ဆိုအဲ့လိုစုပ်ကင်ထားတယ်နော်အဲ့တော့ဒီတကြောင်ကိုအရေးကြီးတယ်ဒီတကြောင်ကိုကြည့်ပါ the moment when all of it look different to me happened in a hospital room နော်အဲ့လိုအမေနဲ့သမီးကြားထဲမှာရှိရဲ့အဲ့ဒီတိုက်ပွဲခေါ်တယ်ရံပွဲတွေအဲ့လိုဟွာတွေအပြစ်ရှိမှုမကောင်းတာတွေပေါ့ကွာအဲ့ဒါကားတဲ့နော် the moment အဲ့ဒါကားတဲ့နော် all of it look different ပြောင်းလဲသွားတဲ့အချိန်က the moment အဲ့ဒီအချိန်ကဘာမှဖြစ်ပျက်ခဲ့လဲဆိုတော့ in a hospital room ဆေးရုံတစ်ခုရဲ့အခန်းထဲမှာဖြစ်ပျက်ခဲ့တယ်တဲ့ပြောချင်တဲ့ဘောကဆေးရုံတစ်ခုရဲ့အခန်းထဲမှာသူ့အမေပေါ့အမြင်ပြောင်းသွားတယ်အဲ့ဒါဘယ်လိုမျိုးလဲဆိုတော့ my mother was well into her 80s ကျမအမေကအသက်80တော်တော်ကျော်ပြီးနေပြီတဲ့အဲ့ဒီအချိန်မှာကြားရတာနော်ကြားရ and had fallen ပြီးတော့သူမလဲကျထားတယ် and hit her head ခေါင်းကိုထိထားတယ်အဲ့တော့ဆေးရုံရောက်သွားတယ်ပေါ့ she was sitting on the edge of the bed အဲ့တော့အမေကကရင်ဆောင်လေးမှာထိုင်နေတယ် on the edge of the bed ကရင်ဆောင်လေးမှာထိုင်နေတယ် listening to the doctor ဆရာဝန်ကိုနားထောင်နေတယ်အမေကနော်ဆရာဝန်ပြောတဲ့ဟာကိုနားထောင်နေတယ်အဲ့မှာ the back of a hospital gown ဒီဟုတ်ပါ gown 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 yes yeah gown at the back of a hospital gown အဲ့တော့ဆေးရုံဝတ်စုံရဲ့ကြောဘက်က had opened ပွင့်နေတယ်တဲ့နော်ဆေးရုံဝတ်စုံမြင်မှုတယ်မလားဆေးရုံဝတ်စုံလို့ဆွတ်ချလိုက်ရတယ်အနောက်မှာ zip တွေပါမှာပေါ့လေနော်အဲ့လိုမျိုးရှိမှာအဲ့ဒါကပွင့်နေတာ opened and I reached over to retie the strings အဲ့တော့ကျွန်မက reach over ဆိုလက်နဲ့လှမ်းပြီးတော့နော်ဘာလို့ဖို့တော့ to retie နော် tie လောက်တာကိုပြန်ပြီးတော့ retie လုပ်တယ်ဆိုတာပြန်ပြီးတော့တက်ပေးတာ the strings ဆိုကြိုးတွေကိုပြန်တက်ပေးဖို့ဆိုပြီးကျွန်မကလက်နဲ့ဒီလိုမျိုးလှမ်းပြီးတော့လှမ်းလိုက်တယ်အဲ့မှာ she looked tiny အဲ့မှာသူ့အမေကိုသူမမြင်လိုက်ရတယ်သူ့အမေပုံစံဘယ်လိုဖြစ်နေလဲဆိုတော့သေးလေးဖြစ်နေ she looked tiny and frail ပြီးတော့လေ frail ဆိုတာကမကျန်းမာတဲ့ပုံအားနည်းနေတဲ့ပုံ and vulnerable ဆိုတော့အထိခိုက်မခံတော့တာပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့အရန်အိုပြီးတော့မှအားနည်းပြီးတော့မှလူလေးကလည်းပိတ်မိန်လေးပဲကျန်တော့တယ်เนาะအဲ့ဒါကိုသူမမြင်လိုက်ရတယ်เนาะအဲ့လိုမျိုးher back was soft and bent เนาะကြောကလည်း her back was soft เนาะဟိုပျော့ပြီးတော့မှကုန်းနေတယ်တဲ့เนาะတကယ်ကိုเนาะတကယ်တန်ဝေကရစရာတယ်เนาะ her back was soft and bent and she was confused about how she had fallen ပြီးတော့အတိကလည်း lucid မဖြစ်တော့ဘူးเนาะဟိုတစ်ခါကပါတဲ့ article lucid ဖြစ်သေးလားဟိုဘလို့ဘလဲကြတာလဲ तू မမှတ်မိတော့ဘူးเนาะအဲ့လိုမျိုး she was confused ယောနေတယ်เนาะ confused ဟိုလိုဒီလိုအဖြစ်ပြက်တယ်เนาะမမှတ်မိတော့ဘူးဘလို့လေးလဲကြသွားလဲဆိုတော့ तू မမှတ်မိတော့ဘူး it was as if time parted for me တဲ့เนาะအဲ့ဝကြောင့်ဟိုတေချန်စင်เนาะ it was as if တကယ်တော့ဖြစ်ခဲ့တယ်တဲ့เนาะ time parted for me အချိန်ကာလကကျမစီကเนาะအချိန်ဆိုတဲ့သဘောတရားကြီးကကျမစီကထွက်သွားသလိုဖြစ်သွားတယ်ဆိုလိုတဲ့သဘောကเนาะသူမအတိတ်ကိုပြန်ပြီးတတိယတော့တာအခုဖြစ်နေတာတွေအားလုံးကတော့ present ကာလမှာဖြစ်တာပဲဒါပေမဲ့ present ကာလကအချိန်ကြီးကသူမကိုစွန့်ခွာသွားတယ်ဆိုတဲ့သဘောကသူမအတိတ်ကိုပြန်ပြောင်းအောင်မေ့သွားတယ်လို့ပြောချင်တာเนาะအဲ့တော့အချိန်ကကျမကိုစွန့်ခွာသွားတယ်လို့ပဲเนาะအဲ့လိုပြန်ရင်တိတ်မကောင်းဒါပေမဲ့ literally အဲ့ပုံစံပြောချင်တဲ့သဘောက I got a glimpse of her as that small child အဲ့ဒါပြောချင်တာသိလားအချိန်ကာလကကျမအတိတ်ကိုတတိယသွားပြီးတော့စဉ်းစားမိတာ I got a glimpse of her အမေရဲ့ပုံကိုကျမဖြတ်ခနဲခေါင်းထဲမှာ glimpse ဆိုတာတစ်ချက်မြင်လိုက်တာเนาะစိတ်ကူးထဲမှာမြင်လိုက်တာ
as that small child အဲ့ကလေးလေးတယောက်အနေနဲ့သူ့အမေကိုမြင်ရအောင်သွားတယ် watching her mother အဲ့ကလေးကသူမရဲ့အမေကိုကြည့်နေတယ် leave သူမအမေထွက်ခွာသွားတာကိုကြည့်နေတယ် and having no idea ပြီးတော့လေဘာမှမသိဘူးဘလို့စဉ်းစားမှမသိဘူးအမေထွက်ခွာသွားတာကို when she would be back နော်ဘယ်ချိန်ပြန်လာမယ်ဆိုတာလည်းမသိဘူးเนาะအဲ့တော့အမေထွက်ခွာသွားတာကိုမြင်တယ်ခလေးတယောက်ပုံစံနဲ့သူ့အမေကိုအသက်80တော့အမေကိုဒီမှာလှမ်းပြီးအိမ်မှာတစ်ချက်နားလည်သွားတာနားလည်ပြီးတော့မှသူ့အမေကခလေးတယောက်နေနဲ့သူ့ရဲ့အဖွားပေါ့ကွာသူ့အမေပေါ့ address အနေနဲ့ထွက်သွားတယ်ဟာလားဘယ်ချိန်ပြန်လာမယ်မှန်းလည်းမသိဘူးအဲ့ဒါလေးကိုငေးပြီးတော့ခလေးကအသက်3နှစ်အရွယ်နဲ့သူအဲ့လိုမျိုးကြည့်ရဖြစ်နေတာကိုသူမခံစားနားလည်မိသွားတယ်ပေါ့နော် I felt ကျွန်မခံစားမိတယ်တဲ့ how frightened and hurt she must have been 3 years old နော်3နှစ်မှာသူမဘလောက်တောင်ကြောက်လိုက်မလဲ how frightened နော် how frightened and hurt ဘလောက်တောင်နာကျင်လိုက်မလဲနော်ဘလောက်တောင်နာကျင်လိုက်မလဲနော် she must have been ဆိုဘလောက်တောင်နာကျင်ခဲ့ရမလဲအသက်3နှစ်မှာ and left with relatives နော်အဲ့လိုဆွေမျိုးတွေနဲ့ထားချင်းခံသွားတာ I understood then အဲ့ဒီအချိန်ကြတော့မှကျမလည်းနားလေတဲ့ then ဆိုအဲ့ဒီအချိန်ကိုပြောတာနော်နော် why she had dedicated so much of her life to reconfiguring the story နော်ဘာကြောင့်သူမက how why she had dedicatedဆိုတာအချိန်တွေကိုမြုပ်နှံပြီးတော့ဟို dedicated ဆိုတာ design မမတ်နဲ့လုပ်တာเนาะ dedication ရှိတယ် dedicated ဖြစ်တယ်တခုခုကို design မမတ်လုပ်နေတာเนาะ so much of her life သူမရဲ့ဘဝရဲ့တော်တော်များများကိုဘာကြောင့်သူမ dedicate လုပ်တာလဲဘယ်နေရာမှာလဲဆိုတော့ to reconfiguring the story သူမဘဝငယ်ငယ်တုန်းကဟာလာဘလို့တွေဖြစ်ခဲ့တယ်ဆိုတဲ့ဟာကို configure ပြန်ပြီးတော့ရေးတာ reconfigure เนาะ reconfigure ပြန်ပြီးတော့တိဆောက်တာပေါ့ကွာအဲ့တော့ခုနကလို့ပေါ့တတိယစီအကောင်းတဲ့ဟာလေးတွေကိုပဲသူခမမှတ်မိပြီးတော့ငါဘွားလေးကဒီလိုဖြစ်ခဲ့တယ်အမေကအလုပ်လုပ်ခဲ့ရလို့ငါ့ကိုထားတော့တာပါစသဖြင့်ပေါ့ကွာသိလားအဲ့လိုပေါ့အမျိုးတွေနဲ့နေခဲ့ရတာအဆင်ပြေပါတယ်စသဖြင့်ပေါ့သိရမလားအဲ့လိုမျိုးပြန်ပြီးတော့ reconfigure ပြန်လုပ်တာဘာကြောင့်သူမအဲ့လိုလုပ်နေတယ်လဲဆိုတာကိုကျွန်မအဲ့တော့မှနားလည်သွားတယ်တဲ့နော်တကယ်အစမယုံဘူးဘာညာပေါ့သူကအဲ့လိုပဲအဲ့ဒါပေမဲ့အဲ့တော့နားမလဲဘူးအခုမှနားလဲတော့ imagination is a survival tool and it's a good one နော် imagination ဆိုစိတ်ကူးယဉ်မှုဆိုတာတဲ့ it's a survival tool လူတယောက်ရှင်သန်ဖို့အတွက်အမတန်အသုံးဝင်တဲ့ပစ္စည်းပါပဲတဲ့နော် imagination နော်စိတ်ကူးတဲ့ fantasy နဲ့အဲ့လိုပြန်ပြီးတော့ဟိုလောက်ထားတာပေါ့နော် and it's a good one အဲ့အသုံးနဲ့တကယ်ကြပါတယ်တဲ့နော် it's a good one ဆိုရင် survival tool ကိုပြောတာနော်အဲ့တော့ပြီးတော့မှာပါနော်ဟုတ်လားအဲ့တော့ပြောခဲ့တဲ့ဟာဒီပြန်ပြီးတော့မှငငယ်တော့ဘလို့တွေပါဖြစ်တယ်ညာဖြစ်တယ်အဲ့လိုသူ့ဘဝမှာကွာရှိသမျှမကောင်းတာတွေပဲဖြစ်ခဲ့သမျှတကယ်ကြီးသာဖြစ်ခဲ့တကယ်ကြီးသာအဲ့လိုပတ်ထားမယ်ဆိုရင်တော့လူတယောက်ရဲ့ဘဝကလည်းတကယ်ကိုစိတ်တော့ဟိုစဉ်းစားလိုက်တိုင်းစိတ်တွေညစ်ပြီး miserable တွေဖြစ်နေမှာအခု तू ကအဲ့လိုမျိုးမကောင်းတာလေးတွေကိုရွေးပြီးတော့ तू ခပ်ပြန် reconfigure ပြန်လုပ်ထားတာနော်ကိုကဒါပြန်ပြီးတိဆောက်တယ်အဲ့ story ကိုပြန်ပြီးတိဆောက်ပြီးတော့မှ तू အဲ့ဒါလေးကိုယုံထားတာတိလားနော်ဒါပေမဲ့အဲ့ဒါလည်းတကယ်တော့မခိုင်ပါဘူးလေတိလားနော်ဘာလို့တကယ်ဖြစ်ခဲ့တာမှမဟုတ်ဘူးဒါပေမဲ့လည်းအခုလုံးလုံးစရှင်သန်မှုအတွက်အဲ့ဒါကအသုံးကျတယ် imagination is a ဘာဖြစ်လဲ survival tool and it's a good one okay နော် okay ဟုတ်ပြီthe man whom she would eventually call her father Laura Davis was a harsh taskmaster အဲ့တော့သူမလက်ထပ်လိုက်တဲ့ခုနပြောတဲ့ဆရာဝန်ပေါ့ကွာသင်္ဘောပေါ်မှာတွေ့လာတယ်ဆိုတဲ့ဆရာဝန်နောက်ဆုံးဒီလူ the man whom she would eventually call her father သူကအဖေလို့ခေါ်တဲ့လူပေါ့ကွာနော်အဲ့သူက Laura Davis ပေါ့အဲ့ Laura Davis က was a harsh taskmaster နော်အရန်အလုပ်ပေးတယ်လို့အရန်အလုပ်လုပ်တယ်လို့အရန်သူများကိုလည်းခိုင်းတယ်လို့ task master ဆိုအဲ့လိုမျိုး boss တွေပါမြင်မှုမှာပေါ့တစ်ချိန်လုံးလုပ်ခိုင်းတယ်ဟာလားအဲ့လိုမျိုး task master နော်သူကိုယ်တိုင်လည်းလုပ်တယ်သူများကိုလည်းခိုင်းတယ်အဲ့လို task master အဲ့မှာ task master မှာတော့ဘယ်လို task master လဲဆိုတော့ harsh နော်နူးနူးညံ့ညံ့မဟုတ်ဘူးနော်အလုပ်မပြီးရင်ပြောတယ်ဆိုတယ်ကြမ်းကြမ်းတမ်းတမ်းအဲ့လိုလူမျိုးနော်အဲ့တော့ဟာလားအဲ့လိုမျိုးအဲ့တော့ she was a neurosurgeon ဆရာဝန်နော်ဆရာဝန်မှာ neurosurgeon ပေါ့နော်အာယုံကြောထိုးကူပုံစံမျိုးပေါ့ and a rigid perfectionist နော် perfectionist ဆိုပြီးတဲ့အတိုင်းပဲအားလုံးကခါတဲ့
အပြစ်အနာအစာမရှိပြည့်စုံနေမှာကြိုက်တဲ့လူမျိုးအဲ့ဒီမှာတောင်မှ rigid ဖြစ်သေးတယ်တဲ့နော် rigid ဆိုတာတင်းမာနဲ့အလျှော့မပေးဘူးအဲ့လို perfectionist မှာတော့မှ rigid perfectionist အမလေးတော့နော်အဲ့လိုမျိုးလူနဲ့သွားတွေ့တယ်ဟဲ့လားအဲ့ဒါကိုသူကအဖေသူ့မိနောက်ယောက်ျားပါပြောမယ်သူ့အမေရဲ့နောက်ယောက်ျား I was frightened of my grandfather until the day he died အဲ့တော့အဲ့ဒီသူ့အမေရဲ့နောက်ယောက်ျားအခါလေးသူ့အမေရဲ့နောက်ယောက်ျားဆိုတာဒီ Nancy Reagan အဖွားပေါ့နော်ပြောရမယ်ဆိုရင် Nancy Reagan ရဲ့အမေကအဲ့လူကိုအဖေလို့ခေါ်တယ်ဆိုတော့ Patty Davis ရဲ့အဖိုးပေါ့နော်အဲ့တော့အဲ့ဒီဖိုးကိုကျမကသူ့တည်တဲ့နေ့အထိကြောက်ခဲ့ရတာတဲ့နော်အဲ့လို I was afraid of my grandfather ခုနက neurosurgeon နော်ဆရာဝန်ကိုသူက until the day he died သူတည်တဲ့အထိကျမကြောက်ခဲ့ရတာတဲ့နော် Patty Davis ကပြန်ပြောပြတယ်Everything had to be orderly အရာအားလုံးက orderly perfect ဖြစ်နေရမယ်နေရာတကျဖြစ်နေရမယ် precise တိကျနေရမယ် unpunctual အချိန်ရလဲတစ်စက်မှကိုနောက်ကျမခံအောင်တိကျနေရမယ်အဲ့လိုမျိုးနော်သူကအဲ့တော့တည်တော့မှာပဲလားတည်တဲ့အထိကိုကြောက်ခဲ့ရတာဆိုအဲ့ဒါမျိုးပေါ့အဲ့တော့ growing up ကြီးပြင်းလာတော့ကျမကြီးပြင်းလာတော့လို့ပြောတာနော် growing up ဆိုတဲ့စကားလေးမှတ်ထားပါအဲ့လိုမျိုးသူစကားအစမှာအဲ့လို growing up လို့ထက်ပြောတယ်ကြီးပြင်းလာတဲ့အချိန်မှာ my mother desperately wanted to please him အဲ့တော့ခုနပြောတဲ့ဆရာဝန်ပေါ့လေသူ့အမေရဲ့ပထွေးပေါ့နော်ပြောရမယ်ဆိုအဲ့တော့ဒီ Nancy Reagan ရဲ့ပထွေးပေါ့နော်အဲ့တော့ my mother desperately wanted to please him အဲ့ဒီသူ့ရဲ့ပထွေးကိုကျမအမေက Nancy Reagan က desperately ဆိုအသန်နော်အသန် wanted to please ကျင်တဲ့အောင်လုပ်ပေးခြင်းကျင်တဲ့ဘောလို့ပြောမလဲသူစိတ်ကျင်တဲ့အောင်အမြဲတမ်းသူကလုပ်ပေးတယ်အဲ့တော့သူ့ကြောက်တဲ့အခါကျတော့သူဒေါသဖြစ်မှာကိုအရန်ကြောက်တယ်သူ့ကို please ဖြစ်အောင်လုပ်တယ်အဲ့လိုမျိုးအမြဲတမ်းလုပ်ခဲ့တယ်တဲ့နော်အဲ့တော့ငငယ်လေးနဲ့သူကအကြီးကိုသွားပြီးတော့လိုက်ရောနေရတဲ့သဘောပေါ့နော်အကြီးမျက်နှာကိုကြည့်ပြီးတော့နေခဲ့ရတဲ့သဘောနော်အဲ့အကြီးကလည်းခုနကပြောသလိုတစ်ချိန်လုံးခိုင်းနေတစ်ချိန်လုံးပြောဆိုနေတစ်ချိန်လုံးတိကျနေရတယ်တစ်ချိန်လုံးတိုက်ရနေရတယ်တစ်ချိန်လုံးနောက်မကြရဘူးတစ်ချိန်လုံးနဲ့အဲ့လိုဖြစ်နေတယ်အဲ့တော့ငယ်လေးနဲ့သူ့အမေမှာအဲ့လိုဖြစ်ခဲ့ရတယ် she probably thought he might leave if she didn't တဲ့နော် she probably thought တွေးတာလဲကျမအမေကအဲ့လိုတွေးတာလဲဖြစ်ကောင်းဖြစ်နိုင်တယ်တဲ့နော် he might leave if she didn't နော် if she didn't please him လို့ပြောတာနော်တကယ်လို့သူမကသူ့ကိုကျင်နဲ့အောင်နော်မလုပ်ပေးဘူးဆိုရင်သူမကိုသူကထားသွားလိမ့်မယ်လို့ကျမအမေကတွေးကောင်းတွေးနိုင်တယ်နော်နည်းနည်းရှုပ်တယ်ဝါကြရှီတွေဟီတွေနဲ့များနေတော့ပြောချင်တဲ့သဘောကွာ Nancy Reagan ကဒီသူ့ရဲ့ပထွေးကိုသူ့ရဲ့ဒီသူ့မေရဲ့နောက်ယောက်ျားဆရာဝန်အမြဲတမ်းသူက please လုပ်ဖို့ကြိုးစားတယ်။ဘာဖြစ်လို့လဲဆိုတော့သူကတစ်ချိန်လုံးထားခြင်းခံရတာလေသိလား abandonment ဆိုတာအမတန်ကိုဆွဲလန်းတဲ့ဘယ်လိုပြောမလဲ trauma ပဲနော်သိလား abandon လုပ်တယ်ဆိုတယောက်ကစွန့်ပစ်သွားတယ်သူ့ကိုစွန့်ပစ်သွားတယ်အဲ့တော့တွေးတဲ့လူတိုင်းမှန်သမျှသူ့ကိုစွန့်ပစ်သွားတယ်အဲ့ဒါတကယ် trauma ပဲသိလားအဲ့တော့ဒီလိုမျိုးဒါဆိုရင်တကယ်လို့ပေါ့နော်တကယ်လို့ပေါ့နော်အဲ့လိုမျိုး please မလုပ်ဘူးဆိုရင်နော်ငါ့ကိုများပြစ်သွားမလားလို့ငါ့ကိုများဒီတယောက်ကလည်းပြစ်သွားအောင်မလားမသိဘူးဆိုပြီးတော့သူမကတွေးတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့ဒီဦးလေးကလည်းငါ့ကိုပြစ်သွားအောင်မလားမသိဘူးပေါ့နော်အဲ့လိုမျိုးabandonment ကြောက်ဖို့ကောင်းတယ် in fact I now think the fear of being left alone နော် abandoned was a current throughout much of her life နော်တကယ်လေတဲ့ကျမအခုတွေးမိတယ် Patty Davis ကပြောတယ်နော် Patty Davis ကပြောတယ်ဒီ the fear of being left alone ဒီတယောက်တည်းခြံထားခဲ့ရတဲ့ကြောက်စိတ်နော်တယောက်တည်းနေခဲ့ရတော့မယ်တယောက်တည်းခြံထားခဲ့ရတော့မယ်ဆိုတဲ့ကြောက်စိတ်ပြီးတော့ abandon စွန့်ပစ်ခံရတော့မယ်ဆိုတဲ့ကြောက်စိတ်ဟာတဲ့ what's the current ဆိုတာဒီနေရာမှာရေစီးကြောင်းမဟုတ်ဘူးလျှက်စီးကြောင်းလည်းမဟုတ်ဘူး current ဆိုတာ feeling ကိုပြောတာနော် what's the feeling throughout much of her life သူမဘဝမှာလွှမ်းမိုးနေတဲ့သူမဘဝရဲ့စိတ်ပိုင်းတော်တော်များများကိုလွှမ်းမိုးနေတဲ့ခံစားချက်ကြီးပဲတဲ့သူ Nancy Reagan ရဲ့ဘဝမှာပဲနော်သူ့တော့ထားခဲ့တော့မှာပဲဆိုတဲ့ abandonment fear of abandonment နော် a few years into my father's descent into Alzheimer's a few years into my father's descent ငါအဖေက descent ဆိုဆင်းသက်သွားတာ
ဘယ်တဲ့ကိုလဲဆိုတော့ into Alzheimer's ယောဂတွေကိုငါအဖေကြာရောက်သွားတဲ့နော်နှစ်အနည်းငယ်အတွင်းမှာ when I was living in New York ကျွန်မ New York မှာနေတော့ my mother's voice on the phone sounded so threadbare and distraught that I suggested she go out into the garden, sit by herself and talk to God or the moon, the stars, the night sky. Just be with yourself for a little while, I told her. ဒီစာကြောင်းကအရေးကြီးရနော်အမေကအဲ့ဒါအမေကျမ New York မှာနေတော့အဖေကလည်းဒီ Alzheimer ယောဂနဲ့အသေးအတန်ဖြစ်နေတဲ့အချိန်မှာအမေနဲ့သူနဲ့စကားပြောတယ်ပေါ့ Nancy Reagan နဲ့ Patty Davis နဲ့စကားပြောတယ်အဲ့တော့ My Mother's by Nancy Reagan ရဲ့အတန်က on the phone ပေါ်မှာ sounded so threadbare တဲတဲလေးပဲကြံတော့တယ်အားနေနေတာ and distraught အရန်လိုက်စိတ်ညစ်နေတဲ့ပုံနော်စိတ်ခါအရန်ကိုထိတ်လန့်ကြောက်ရွံ့ပြီးတော့အတန်တဲတဲလေးပဲကြံတော့တယ်ဆိုတော့သူကအရန်ကိုအဲ့လိုဖြစ်နေတဲ့အတန်ဆိုတော့ Nancy Reagan သူ့အမေကိုသူကအကြံပေးတယ် I suggested she go out into the garden she go out မှာ ES မပါဘူးเนาะသိလားကဲတယောက်လောက်ပြောပါအောင်သိရလူတယောက်အဲ့ဒါဘာကြောင့်လဲတယောက်လောက်ပြောပါဘာကြောင့်အဲ့ she go out မှာ ES မပါတာလဲတစ်ချက်လောက်ပြောပါကဲကျွန်မအဲ့ဟာဘာဖြစ်လို့ she go out မှာ ES မပါတာတော့တယောက်လောက်ပြောပါI suggested she go out I suggested she go out အမို့မရှိကြတော့လားတယောက်လောက် Okay ဟုတ်ပြီညော Wellington ကပြောတယ် Okay ညောဒါမဲ့လေဟိုကမားနေတယ်စလုံးမမှားနေတယ်မှန်တယ်ဘယ်လိုလုပ်ပြောတာမှန်တယ်စလုံးမမှားနေတယ် I'm ပါလို့တဲ့ကွန်ကI'm ပါလို့ဘာလို့ I'm ပါ I suggested I'm okay Wellington ပြောတာမှန်တယ်ဒါပေမဲ့စလုံးမလို့ပြန်ပြီးတော့ဆက်လိုက်ပါဦးမေ့သွားပြီတဲ့လဲခိုင်ရဘာကိစ္စသာလားသူတို့ verb 2တွေကိုပြောနေရလေ verb 2တွေကိုပြောပြီးတော့ဘာကိစ္စအိမ်မှာမပါတာလဲအဲ့ဆိုက Wellington ပြောဘာဖြစ်လို့အဲ့ဒီမှာအဲ့ရှေ့မှာဘာရှိတော့အဲ့ဒါဆိုရင်အဲ့ရှေ့မှာဘာရှိတော့မင်းမြမောပြောတယ် suggested it based with tenses not go out tenses ကတော့ထားပါတော့ကွာမင်းမြမောကွာ reporter speech အတန်းနေကတ်ထားပြီးတော့ကွာအဲ့လိုမလုပ်နဲ့လေကဲတယောက်တော့ပြောမပြီးမချင်းမပြန်ဘူးကျွန်တော်တယောက်တော့ပြောပါဘာကြောင့်လဲပြောနိုင်တယ်လို့မရှိပါလားရတယ်ထင်တာပြောရတယ်ကိစ္စမရှိဘူးအဲ့ဆို Wellington ပြောအဲ့ဒီ suggested ရဲ့အရှိမဗါလဲဒီ suggest လုပ်လို့ပါ okay suggest လုပ်လို့ပါဟုတ်ပြီဘာရှိတော့အဲ့ဒါအရှိမဘာရှိတော့ go out ရဲ့အရှိမဘာရှိတော့ဘာကိုမြုပ်ထားတာလဲဟုတ်ပြီအမေညို suggest subject suggest object verb infinitive ဟုတ်တယ်အဲ့ဒါတော့ဟုတ်တယ်ညိုအဲ့ဒါဘာနာမည်လဲနာမည်ကခုနက Wellington ပြောတဲ့နာမည်ပဲဒါပေမဲ့နာမည်မှားနေတယ် subjunctive လေ oh my gosh subjunctive နော် subjective မဟုတ်ဘူးနော်သိလား subjunctive လို့ခေါ်တယ်သိလားနော် subjunctive ဆိုတဲ့သဘောကဟုတ်တယ် that တို့ဘာလို့ပါတာမှန်တယ် subjunctive ဆိုတဲ့သဘောကကွာဟိုတခုခုကိုမသေးချတာအဲ့လိုအကြံပေးတာတို့ဘာလို့ဆိုလို့ရှိရင်သုံးတယ်အဲ့လိုအများကြီးအဲ့ suggested တို့နော် advised နော်အဲ့လိုမျိုးတွေအဲ့တော့သူ့ကိုအကြံပေးလိုက်တယ်ဆိုတော့တကယ်တော့အကြံပေးတယ်ဆိုတော့သူလှုပ်ချင်မှလည်းလုပ်မယ်အဲ့လိုမျိုးအဲ့ဒါမျိုးတွေကိုတကယ်လို့ရေးတယ်အနောက်က that လည်းပါတယ်ဆိုလို့ရှိရင်အနောက်ကအဲ့ subject ပြီးလို့ရှိရင်အဲ့ subject ဘာဖြစ်ဖြစ် infinitive ရေးရတယ်အဲ့ဒါက should yes အလယ်မှာ should ပါတယ်နော် should ပါတယ်အဲ့တော့ပြောချင်တဲ့သဘောက I suggested that she should နော် I suggested that she should အဲ့လိုဖြစ်ရတယ်အဲ့တော့အဲ့ should ကိုသူကဖြုတ်ထားတဲ့အခါကျတော့ she go out အဲ့လိုဖြစ်သွားတာเนาะသိလားအဲ့ဒါ subjunctive လို့ခေါ်ရတာအင်္ဂလိပ်ကလည်းရှင်းပြတာခက်တယ်သိလားဘာဖြစ်လဲဆိုတော့လေအဲ့ရလေ Italy တို့ Spanish တို့မှာပဲပြလာမှာ Spanish တို့ Italian တို့မှာအဲ့ဒီဥစ္စာအရန်သုံးတာသိလားလုံးဝကွာဘယ်လိုမျိုးလဲဆိုတော့ဥပမာ I think လို့ပြောလိုက်တာ ਨੇ အဲ့ Italian Spanish မှာလေ I think he is a doctor အင်္ဂလိပ်က he is လို့ပြောတယ်เนาะသူတို့မှမရဘူး subjunctive သုံးမှရတယ်အဲ့လိုမျိုးအဲ့တော့
ဒီEuropean စကားတွေကိုသင်ထားတဲ့အဲ့ဒီ Latin ကဆင်းသက်လာတဲ့စကားတွေသင်ထားတဲ့လူတွေဆိုဒီဟာကိုလုံးဝသဘောပေါက်တယ်အင်္ဂလိပ်ကနည်းနည်းပဲသုံးတာသိလားအင်္ဂလိပ်နဲ့ရှင်းပြရင်လည်းလူတွေကသိနားမလဲကြဘူးသဘောကတော့ဗာလဲဆိုတော့ကွာဥမာ I think တော့ I suppose တော့ I presume တော့အဲ့ဒီလိုမျိုးတွေပေါ့ကွာသိလားအဲ့လိုမျိုးတွေပါတယ်ဆိုလို့ရှိရင်ငါတွေးတယ်ငါထင်တယ်ငါအကြံပေးတယ်အဲ့ဒါတွေအားလုံးကအနောက်မှာ that နဲ့ပေါ့နော် that ဘယ်သူကဘာလုပ်ဘာညာကွကွာပေါ့သူမဟုတ်လဲဘယ်သူကဘာဖြစ်တယ်ဆိုဥပမာ I think he is a doctor နော်အင်္ဂလိပ်က he is လို့ပြောတယ်တကယ်တမ်းသူတို့ကတကယ်သွားမယ်ဆိုရင်အဲ့ဒါ subjunctive သုံးရတယ်ဘာလို့လဲကိုတွေးတာလေသိလားမသေးချာတဲ့သဘောတွေရှိတယ်အဲ့လိုမသေးချာတဲ့သဘောမှန်သမျှကအနောက်မှာ subjunctive သုံးရတယ်အင်္ဂလိပ်က short ထားတာသိလားအဲ့လိုမျိုးနော်ပြီးတော့အင်္ဂလိပ်နဲ့ရှင်းပြတာခက်တယ် mood ဘာညာကွကွာတယ် mood ကလည်းလူတိုင်းနားလည်တာမဟုတ်အဲ့တော့ပြောရမယ်ဆိုအဲ့ဒီ Spanish တို့ Italian တို့သင်တော့ဆိုဝါအဲ့ဒီ English Italy လို့ conjuntivo လို့ခေါ်တယ်ဘာလဲ Spanish လို့ subjuntivo လားမသိဘူးနာမည်တော့မေ့တယ်ထားပါတော့အဲ့ဒါကြီးကိုသင်လိုက်ရတာဆိုတော့အခန်းကဏ္ဍ area မှာကြီးပဲသိလားပြီးလို့ရှိရင် तू က subjunctive မှာ तू က verb to ဆိုရင်ဘယ်လို subjunctive လာတယ်ဥပမာ I thought ဆိုလို့ရှိရင်တစ်မျိုး तू ကအဲ့လိုမျိုး I think ဆိုတစ်မျိုးအဲ့လိုမျိုးလေးတွေ तू ကအဲ့လိုပြီးတော့အဲ့မှာတစ်ခါအိုးရှုပ်သေးတာအများကြီးပဲအဲ့တော့ထားပါတော့နော်အင်္ဂလိပ်သင်ရတာနည်းနည်းကန်ကောင်းတယ်နော်ဒီလောက်ကလေးပဲသိတာအဲ့တော့ပြောချင်တာကကျမကသူ့ကို suggested အမေကအဲ့လိုမျိုးကြီးဖြစ်နေတဲ့အခါကျတော့ကျမကသူ့ကိုတွားပြီးတော့ garden ကိုထွက်သွားလိုက်ပါလားလို့အကြံပေးတာအဲ့တော့ तू ကလည်းလှုပ်ချင်မှလှုပ်မယ်လေအဲ့လိုမျိုးဒီအကြံပေးတဲ့ဟာတွေဆိုလို့ရှိရင် तू အဲ့လိုသုံးရတယ်I suggested she go out or she should go out should go ဖြစ်တာ I suggested she go out into the garden sit by herself ဆိုတာ sit alone လို့ပြောတာเนาะတလားသူမဘေးမှာသူမကိုယ်တိုင်ရဲ့ဘေးမှာထိုင်မှာဆိုကိုဘေးမှာကိုတိုင်ထိုင်နေဆိုဘာအဓိပ္ပာယ်လို့ဆိုတော့ sit alone လို့ပြောတာနော် sit alone and talk to God ဖခင်သခင်ကိုစကားပြောကြည့်ပေါ့စသဖြင့်ပေါ့ဖခင်သခင်အဖဖခင်သခင်ဘာညာပေါ့ကွာဒါကတော့မြန်မာမှာဆိုလဲကိုယုံကြည်ရတခုခုကိုတွေးပြီးတော့ပြောတာမျိုးပေါ့ talk to God လုပ်ကြည့်ပါလားသို့မဟုတ် all the moon လာကိုစကားပြောကြည့် all the stars ကျယ်တွေကိုကြည့်ပြီးတော့ကိုယ်စိတ်ကိုဘာလဲဘယ်လိုခေါ်လဲရင်ဖွင့်ကြည့်ပေါ့နော်အဲ့လိုမျိုးပေါ့ all the night sky ကိုကြည့်ပြီးတော့ညဘက်ကောင်းကင်ကိုကြည့်ပြီးတော့နော်အဲ့လိုမျိုးလုပ်ပေါ့စသဖြင့်ပေါ့နော်ဟုတ်လားကျမဒီမှာ you are live တဲ့ကျမဘာဖြစ်သွားလဲ live ကပြတ်သွားတာဟုတ်လားရနော်ညဘက်ကောင်းကင်ကိုကြည့်ပြီးတော့စကားပြောပေါ့စသဖြင့်အဲ့လိုပြော just be with yourself for a little while နော်ခဏလေးပဲကိုတယောက်တည်းနေကြည့်ပါလားဆိုပြီးပြောတော့ तू မဘာပြန်ပြောလဲNo, I can't do that. I don't want to do that. She said abruptly. သူမကရုတ်တရက်အဲ့လိုပြန်ပြီးတော့ဘယ်လိုပြောမလဲစဉ်းတော့မစဉ်းစားဘူးပြန်ပြောတယ်ပြောတာနော် abruptly ဆိုတကယ်ကိုစဉ်းတော့မစဉ်းစားဘူးပြန်ပြောတယ်နော်ချက်ချင်းပြန်ပြောတယ် closing the door on the subject နော်အဲ့ဒီကိစ္စအပေါ်မှာတကားပိတ်လိုက်တယ်ဆိုတော့သဘောကအဲ့ဒီအကြောင်းအရာကိုသူမဆက်မပြောတော့ဘူးနော်ပိတ်ချပလိုက်တယ်နော်ငါမလုပ်ချင်ဘူးဆိုဆက်မပြောနဲ့အဲ့လိုမျိုးI understand now the absurdity of my suggestion အခုကြတော့မှကျမနားလေတယ်တဲ့နော် the absurdity ဆိုတာရည်စရာကောင်းတယ်နော် my suggestion ကျမအဓိပ္ပာယ်မဲ့တယ်ရည်စရာကောင်းတယ်နော်ကျမရဲ့ဒီအကြံပြုချက်ရဲ့အဓိပ္ပာယ်မဲ့မှုကိုကျမအခုမှနားလေတယ်ဘာဖြစ်လို့လဲဆိုတော့ it is what I would do in a period of distress အဲ့ဒီလိုမျိုးဒီကွာသိမလားဖခင်သခင်နဲ့စကားပြောတယ်တို့တယောက်တည်းထိုင်နေတို့နော် it is ဆိုအဲ့ဒါကိုပြောတာတို့မဟုတ်ကောင်းကင်ကြီးကိုကြည့်ပြီးတော့ဟလာရင်ဖွင့်တယ်တို့စသဖြင့်ပေါ့ကွာကိုဟာကိုတယောက်တည်းတွေးပြီးနေတယ်တို့အဲ့ဒီလိုမျိုးဟာတွေက it is what I would do in a period of distress ကျမ distress ဖြစ်ရင်ကျမကိုယ်တိုင်စိတ်ညစ်တဲ့အခါကျရင်ကျမဒါမျိုးတွေလုပ်မှာနော်ကျမလုပ်မဲ့အရာ and it's what my father would have done ကျမဖေကလည်းဒါမျိုးလုပ်မှာပဲဒါပေမဲ့သူ့အမေကအဲ့လိုလုပ်ချင်လားမလုပ်ချင်ဘူး but for my mother ဒါပေမဲ့ကျမအမေအတွက်လည်းကြာရော sitting all by herself outside under the stars was a horrifying thought တယောက်တည်းထိုင်ပြီးတော့ကျယ်ရီအောက်မှာဟလာတယောက်တည်းထိုင်ပြီးတော့ဟလာအပြင်ဘက်ကြီးမှာကျယ်ရီအောက်မှာတယောက်တည်းထိုင်နေတာတွေးကြည့်လိုက်တာ ਨੇ တွေးလောက်တော့မလောက်ပါသေးဘူးတွေးကြည့်လိုက်တာ ਨੇ ကြောက်စရာကောင်းတဲ့အတွေးပဲ it's a horrifying thought နော် Ghosts rise up from the earth when you are alone ဒါတင်စားပြီးပြောတာပေါ့ကွာမင်းတယောက်တည်းရှိနေတဲ့အချိန်မှာတရေတွေကမြေကြီးပေါ်ကနေထကြွလာတယ်ထလာတယ်ဆိုတော့တဘောကအတိတ်ကမမှတ်မိကျင်တာတွေအကုန်လုံးကတယောက်တည်းထိုင်နေတဲ့အချိန်မှာအကုန်မြင်လာတာနော်
နော် stories and memories rearrange themselves and fall into the shape of truth အဲ့ဝက်ကြအရန်ဘာသာပြန်ရခက်တယ်သိချကြည့်ပါနော်ဒီဇလန်းနေဟလာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေ stories အဖြစ်အပျက်ဇလန်းတွေအဲ့ဒီအဖြစ်အပျက်တွေ memories နော်ဒီဘာလဲဒီမှတ်ဉာဏ်တွေနော်မှတ်မိတဲ့ဟာတွေက rearrange themselves ပြန်ပြီးပေါ်လာပြီးတော့မှသူကဘလို့ပေါ်လာလဲဆိုတော့နော်ရိုးပေါ်တာမဟုတ်ဘူးတာမန်အချိန်မှာဟောဒါတတိရတယ်သူကလည်းသူယုံကြည်ထားသလိုတတိရတယ်တယောက်တည်းနဲ့နေရောသူကအမှန်ဘက်ကိုယိမ်းပြီးတော့ပေါ်လာတယ်လို့ပြောတာနော် fall into the shape of truth ဆိုအဲ့ဒါကိုပြောတာသူအမှန်အတိုင်းအဲ့ဒီဘက်ကိုနော် the shape of truth အမှန်ပုံစံနဲ့ပေါ်လာတယ်အဲ့ဒါကြောက်ဖို့ကောင်းတယ်ဘာလို့ဆိုသူယုံထားတာကအော်ငါအမေကအလုပ်လုပ်ရမှာပါလေဘာညာကုကသူကခံသားအောင်ယုံထားတာဒါပေမဲ့အဲ့ဒီအချိန်မှာပြန်တွေးလိုက်လို့ရှိရင်တယောက်တည်းပြန်တွေးတဲ့အခါကျတော့အဲ့လိုမဟုတ်ဘူးလေအမေကသူ့ကိုထားခဲ့တာအမှန်တိုင်းပဲအဲ့ဒါနော်အမေကနောက်ယောက်ျားယူသွားတာသူထားခဲ့ခြင်းခံရတာအဲ့ဒါတွေကအမှန်တိုင်းပေါ်လာတာကွာသိလား तू reconfigure လုပ်ထားသလိုမဟုတ်တော့ဘူးအဲ့တော့ तू ကြောက်တယ်အဲ့လိုမျိုးဟာတော့နော် some of us need that နော်တချို့တော့ကျမတို့ထင်ရတချို့တော့လူတွေကတော့တယောက်တည်းထိုင်ပြီးတော့အဲ့လိုတွေလုပ်တဲ့အချိန်တွေကလိုအပ်တယ် yes နော် others အခြားလူတွေအတွက်တော့ဆိုလိုတဲ့သဘောက Nancy Reagan လိုလူမျိုးအတွက်ကြတော့ဆို others နော် others will do anything to avoid it နော်ကျန်တဲ့လူတွေအတွက်ကြတော့ဒီလိုမျိုးကြီးတယောက်တည်းအဲ့လိုကြီးထိုင်နေရမယ့်အဖြစ်ကိုလုံးဝကိုရှောင်ပါတဲ့နော်ဟုတ်လားဘယ်ဟာပဲဘာမဆိုလုပ်မယ်အဲ့ဒါမလုပ်ရရင်ပြီးတော့ဘာမဆိုလုပ်မယ်ဆိုတဲ့ပုံစံမျိုးတယောက်တည်းမနေရရင်ပြီးတော့နော်အဲ့ဒီလိုမျိုးနော်သိလားအမြဲအဲ့လိုရှောင်ပါတဲ့နော်အဲ့လို A while after my father died, a pillar theory now she told me she kept the television on all the time. A pillar me up your to television or Nancy Reagan အကြောင်းပြောနေတာနော်တညလုံး television ကိုဖွင့်ထားတယ်နော်အမလီ because it made her feel less lonely ဘာဖြစ်လို့လဲဆိုတော့နော်ဒီသူဒီလိုမျိုးဖွင့်ထားလို့ရှိရင် lonely ဖြစ်တယ်လို့ခံစားရတာနည်းနည်းလျော့သွားတယ် less lonely နော်တယောက်တည်းတိတ်နေရင်တော့ပိုပြီး lonely ဖြစ်တာပဲ television ရဲ့အကျယ်ကြီးတွေဖွင့်တာပြီးတော့သူမကဘာပြောလဲဆိုတော့ it makes the house seem more lived in she said ပြောသေးတယ်အဲ့လိုဖွင့်ထားတော့တဲ့အိမ်ကတဲ့လူတွေနေတာနဲ့ပိုတူတယ်တဲ့နော်တယောက်တည်းဖြစ်မနေတော့လူတွေနေတာနဲ့လူတွေနေထားတာလူတွေနေတယ်လူတွေရှိနေတယ်ပေါ့ကွာဒီအိမ်မှာနော်အဲ့လိုပုံစံနဲ့တူတယ်တဲ့နော်အဲ့တော့ I had on several occasions နော်တော်တော်များများသောအချိန်တော်တော်များများမှာ given into my annoyance အဲ့တော့ဒီ Patty Davis ကပြောတယ်အချိန်တော်တော်များများမှာကျမက given into my annoyance give into ဆိုတာဘာလိုက်ရောတာအလိုလိုက်တာ my annoyance စိတ်ရှုပ်လာတာအလိုလိုက်ထက်လိုက်တယ်ဆိုတဲ့သဘောဘာလို့ဒါလဲဆိုတော့ either turn the volume down or turn it off နော်ဒီ television ကအဲ့လောက်ကြီးအကျယ်ကြီးဖွင့်လာတဲ့အခါကျတော့ तू က annoy နေဖြစ်လာတာအဲ့တော့ annoy နေဖြစ်တော့နားလည်းမလဲပေးနိုင်တော့ဘူးသွားပြီးတော့ give ကိုရဲ့ annoyance တွေကို give into လုပ်တယ်ဆိုတဲ့သဘောကဟိုလိုက်ရောပလိုက်တာကွာတလားလိုက်ရောရဲဆို television ကိုသွားပြီးတော့ပိတ်ရင်လည်းပိတ်လိုက်တယ်သို့မဟုတ် volume ကိုလည်း down လုပ်လိုက်တယ်နော်ဟို short ချပလိုက်တယ်ပေါ့နော်အဲ့လို give into my annoyance ဆိုအဲ့ဒါကိုပြောတာစိတ်ရှုပ်တယ်ကွာဘာလဲပိတ်ထားလိုက်စမ်းပါဆိုအဲ့လိုမျိုးဒါမှမဟုတ်လေ short အတန်ကို short ဆိုအတန် short တာအဲ့လိုမျိုးအဲ့ဒါ give into ဆိုအဲ့ဒါကိုပြောတာနော် I had to practically yell to be heard over whatever program she had on အဲ့တော့ပြောမယ်ဆိုလို့ရှိရင် I had to practically ဆိုတကယ်ကြီးကိုကျမလုပ်ရတယ်တဲ့ yell ဆိုအော်ရတယ် to be heard ကျမဘာပြောနေတယ်ဆိုတာကိုသူကြားရဖို့ရနော် over whatever program she had on အမေဘယ် program တွေဖွင့်ထားရပဲဒါပဲဖြစ်ဖြစ် TV မှာဘယ် program ပဲလာအဲ့ program ကိုကြော်ပြီးကျမအတန်ကိုကြားရဖို့ရကျမအော်ကြီးဟစ်ကျပြောရတယ်တဲ့နော်အဲ့လိုမျိုးsometimes usually a new station ထားပါများသောအားဖြင့်တော့ program အသစ်တွေကိုသူဖွင့်လာတတ်တယ် sometimes I couldn't stand it တခါတလေကျမသိမခံနိုင်ဘူး but after she told me that she felt in some of the loneliness I never reached for the remote again အဲ့တော့ဒါကတော့အစပိုင်းမှာတော့အဲ့ဒီလိုတွေသူမသိမခံနိုင်ဖြစ်ခဲ့တယ်ဒါပေမဲ့အမေကကျမကိုပြောခဲ့တယ်ပေါ့နော်အဲ့လိုဖွင့်ထားခြင်းက it filled in some of the loneliness သူမရဲ့ဒီအထီးကျန်မှုကိုပေါ့နော်filled in လုပ်တယ်ဆိုတဲ့သဘောကပြည့်သွားစေတယ်ဆိုတဲ့သဘောကအထီးကျန်မှုကိုညှော်နေစေတယ်လို့ပြောတဲ့အခါကျတော့ကျမ remote control ကိုပေါ့နော် remote ကိုတစ်ခါမှကျမ plan မကင်တော့ဘူးအမေကိုပေးပြီးတော့ဒီတိုင်းပဲဖွင့်နေလို့ဖွင့်တော့ဆိုပြီးထားလိုက်တယ်ပေါ့နော်
Oh my god အဝေးရကြံလေးရဲ့ဒီမှာ9နိုင်ထိုးနေပြီဘယ်လိုလုပ်ရမလဲဒီမှာဆက်ဖတ်လိုက်မယ်နော်ဒီလားအော်3ခုပဲအော်ရပါသေးတယ်နော်3ပိုက်ပဲကျန်တာရတခါလေးလုပ်လိုက်မယ်ဒါဆိုနောက်ပိုင်းကမသေးကြဘူးတော်များများလည်းမရှိတော့ဘူးသိရဒါပေမဲ့ထားလိုက်တော့ပြောလိုက်မယ် When she fell and hit her head and the housekeeper found her in the morning အမလေးမော်ရတာအဲ့တော့ when she fell and hit her head သူမလဲကျပြီးတော့ခေါင်းကိုထိသွားတယ်အဲ့မှာအိမ်ကို the housekeeper ပေါ့နော်အိမ်ကိုထိမ့်သိမ့်တဲ့လူကနောက်တို့အိမ်ထိန်က housekeeper found her in the morning ဒီအိမ်ကိုအခန်းရှင်းတဲ့လူပေါ့လေအဲ့မနေ့မှာသူ့ကိုတွေ့တယ်ပေါ့နော်အဲ့လိုကြီးလဲကျတာပေါ့ကွာဒီမှာ the television was blaring in her bedroom blaring ဆိုအကျယ်ဖွင့်တာနော်အဲ့တော့ပြောချင်တယ်ဒီမှာအိတ်ခန်းထဲမှာသူမ television အကျယ်ဖွင့်တာလဲကျသွားအဲ့တော့နောက်တစ်နေ့မနေ့မှာ housekeeper တွေ့တယ်နော်အဲ့လိုကြီးအခြေအနေကI wondered if she had fallen asleep with it on အဲ့တော့ကျွန်မတွေးနေမိတယ် fallen asleep with it on the television ကို on ထားပြီးတော့ it's the television ကtelevision ကို on ထားပြီးတော့များသူမfallen asleep ဖြစ်သွားလားပေါ့နော်အိပ်ပျော်သွားတာလားလို့ကျွန်မတွေးနေမိတယ် if her nights were made easier by its background noise နော်ပြောချင်တဲ့ကွာသူမရဲ့ညတွေဟာဆိုလို့ရှိရင် were made easier ပို့ပြီးတော့မှလွယ်စေတယ်ပေါ့နော်ဘာကြောင့်လဲ by its background noise television ရဲ့အတန်ကအကျယ်ကြီးပဲဖွင့်ထားတဲ့အခါမှာဒီ background noise နဲ့သူမရဲ့ညတွေဟာအထီးသိမ့်မကြံတော့ဘူးပေါ့နော်အဲ့ဒီလိုများလားအဲ့ဒီအတန်နဲ့သူမအိပ်ပျော်သွားတာလားအဲ့လိုမျိုးကျွန်မတွေးနေမိတယ်เนาะပြောချင်တဲ့တပါတချို့တရုံလူဆိုဒီအတန်ကြီးနဲ့ဘလို့အိပ်နိုင်မှာလဲအခုကျတော့သူမကတွေးတယ်အော်ငါအမေဒီအတန်ကြောင့်ပဲသူမအိပ်ပျော်သွားဟိုလွယ်ကူသလားမသိဘူးအဲ့လိုမျိုးသူမတွေးနေမိတယ်เนาะ the thought of her အဲ့ဒါတတ်နော် the thought of her နော် her dreading မဟုတ်ဘူးနော် the thought of her အမေအကြောင်းကိုတွေးတဲ့အတွေ့အဲ့ဒီမှာမှအမေကဘယ်လိုပုံစံလဲဆိုတော့ dreading the empty darkness နော် dread ကြောက်နေတာနော်အဲ့တော့ the thought of her အမေအကြောင်းကိုတွေးလိုက်တဲ့အတွေ့အဲ့အတွေ့မှာအမေကဘယ်လိုပုံစံလဲဆိုတော့နော် dreading the empty darkness နော် empty ဆိုတာဘာမှမရှိတဲ့ darkness เนาะအမှောင်ထူကြီးလို့ပြောချင်တာเนาะ darkness ဆိုတာအမှောင်ထူကြီး empty ဆိုတာအမှောင်ထူမှာဘာမှမရှိဘူးအမှောင်ထူကြီးလို့ပြောချင်တာကွာအဲ့တော့အမှောင်ထူကြီးကိုကြောက်နေတဲ့အမေရဲ့အတွေ့เนาะအဲ့ဒါလေ so much အရန်ကိုကြောက်တယ်เนาะ that she will leave the television on เนาะအဲ့တော့အမှောင်ထူကြီးကိုကြောက်လွန်းလို့ TV ကိုဖွင့်ထားရတယ်ဆိုတော့အမေတွေးလိုက်တဲ့အခါမှာဖြစ်လာတဲ့အတွေ့အဲ့ဒီအတွေ့က make my heart heart ကျမရဲ့အသက်နှလုံးကိုနာကျင်စေတယ်။နောက်အဲ့တော့ the thought က subject ဖြစ်ပြီးတော့ made က verb နော်သိလားဟိုအလေအဟာကြီးရတာဖွင့်ဆိုနေတာသိလားနော်အဲ့အလေအဟာမှာဘာမှ sub ဟို verb တော့ပါတယ်ဒါပေမဲ့ main verb မဟုတ်ဘူး main verb ကဘာလဲ the thought made my heart hurt အဲ့လိုနော်အဲ့ဒီအတွေ့အကျမကိုနာကျင်စေတယ်ကျမအသက်ကိုနာစေတယ် more and more ဒီထက်ပိုပြီးတော့ပြီးတော့မှ I hang on to moments like that when thinking about my mother အဲ့တော့ဒီထက်အဲ့လိုမျိုးတွေတွေးမိတဲ့အခါကျတော့ဒီထက်ပိုပြီးတော့ကျမက hang on to ဆိုခုနလိုပဲဒါကိုစုပ်ကိုင်းဒါကိုပဲတွေ့ကတ်ထားတယ်နော် moments like that အဲ့လိုအချိန်တွေကိုကျမပိုပြီးတော့မှစုပ်ကိုင်းလာတယ် when thinking about my mother အမေအကြောင်းကိုတွေးတဲ့အခါပြောချင်တဲ့သဘောကအမေတနာစရာကောင်းတဲ့အချိန်တွေအဲ့ moments တွေအမေမုန်းစရာကောင်းတဲ့အချိန်တွေကိုသူသတိမရတော့ဟိုတွေးလိုက်တိုင်းနောက်ဆုံးမှာတနာစရာကောင်းလိုက်တာတနာစရာကောင်းလိုက်တာ moments like that ဆိုအဲ့ဒါကိုပြောတာအမေဟာဒီလိုကြောင့်ဒီလိုဖြစ်တာ哦เนาะအမေဟာအဖေမရှိတော့ TV ကိုဖွင့်လာပြီးတော့ဒီလိုမျိုးနေခဲ့ရတယ်အဲ့လိုမျိုးတွေပေါ့ကွာသူ့အမေအကြောင်းတွေးလိုက်တိုင်း more and more เนาะအဲ့လိုမျိုးအတွေးတွေကိုပဲသူမသတိရပြီအဲ့လိုမျိုးအတွေးတွေကိုပဲကျွန်မစုပ်ကင်ထားမိတော့တယ်တဲ့เนาะအဲ့လိုမျိုး we have had a long journey together she and I နော်အမေနဲ့ကျမအဲ့လိုနော်အဲ့တော့ပြောချင်တာ Betty Davis နဲ့ Nancy Reagan နဲ့နော် had a long journey together ဒါပေါ့သမီးနဲ့အမေပါဆိုမှတော့ long journey ပေါ့ဒါဘဝကြီးကခရီးရှည်ကြီးကိုဖြတ်သန်းခဲ့ရတယ် over a half century of memories နော်အဲ့တော့ half century ရာစုနှစ်ရဲ့တဝက်အကျော်လောက်ထိအမေနဲ့သမီးနဲ့အတူတကွဖြတ်သန်းခဲ့ရတယ်နော်အနှစ်60စသဖြင့်ပေါ့နော်ရာစုနှစ်တဝက်ကျော်လောက်Now that the journey has ended,
အခုဒီခရီးပြီးဆုံးသွားတဲ့အခါမှာအတုမေမရှိတော့ဘူးပြောချင်တဲ့ဘောနော် I have a choice ကျမမှာရွေးချယ်စရာရှိတယ် which ones to study ဘယ်ဟာတွေကိုကျမပြန်ပြီးလေ့လာမလဲဆိုလိုတဲ့သဘောကဘယ်လို memories တွေကို once or memories ကိုပြောတာဘယ်လို memories တွေကိုကျမပြန်ပြီးတော့မှကြည့်မလဲနော် study ဆိုတာပြန်သုံးသပ်တာဒီနေရာမှာလေ့လာတာဆိုတော့တိတ်တော့မကောင်းသင်တာလို့လေ့လာတာတော့မဟုတ်ဘူးပြန်ကြည့်တာနော်အော်ဒီလိုတွေရှိခဲ့တယ်အော်ဒီဟာကတော့ဒီလိုပါလား study လုပ်တာနော် which ones to study which ones to turn over in my hands နော်ဘယ်အရာတွေကိုပြန်ပြီးတော့ယူထားမလဲ and dust off နော် dust off ဖုံးခါတာနော်အဲ့လိုမျိုးပြန်ကြည့်တာပြန်သုံးသပ်တာကိုပြောချင်တာပါပဲနော်အဲ့တော့ဘယ်အရာတွေကိုသူမရွေးချယ်ပြီးဘယ်အရာတွေကိုပြန်လေ့လာသုံးသပ်မလဲဘယ်အရာတွေကိုတော့ပြန်ပြီးတော့ကြည့်မလဲပေါ့နော်ပြန်လည်းသုံးသပ်မလဲပေါ့အကုန်လုံးကတော့ dust off ဆိုဖုံးခါရဲဆိုတဲ့ဟာကတော့ you know ဒီ memories တွေကကြောက်လန့်စရာကောင်းတယ်စိတ်ပျက်စရာကောင်းတယ်မုန်းစရာကောင်းတယ်အခုတော့ဒါကိုပြန်ပြီးတော့ dust off လုပ်တာပေါ့နော်ဒါမှမဟုတ်လည်းမတွေးဘဲနဲ့ထားတဲ့အတွက်ကြောင့်ဖုံတက်နေတဲ့ memories တွေကိုအခုပြန်ပြီး dust off လုပ်ပြန်ကြည့်မယ်ဘယ်အရာတွေကိုပြန်ကြည့်မလဲဘယ်အရာတွေကိုစပြန်ပြီး study လုပ်မလဲရွေးချယ်လို့ရတယ်တဲ့ကျမမှာအဲ့တော့သူဘာကိုရွေးချယ်လဲဆိုတော့ I choose to look at the ones that ache with a sweet truth not told often enough these are don't cut ကျမ I choose to look at the ones နော် memories တွေကိုကျမရွေးချယ်ပြီးတော့ကြည့်တယ်ဘလို့ memories တွေကိုရွေးချယ်ပြီးကြည့်တယ်လဲဆိုတော့အဲ့တော့ the ones က the memories နော်အများကြီးရှိရတယ် I choose to look at ကြည့်ဖို့ရကျမရွေးချယ်တယ်ဘာလို့လဲဆိုတော့အဲ့ဒီဟာတွေက that ache နာကျင်စေတယ်တဲ့နော် with a sweet truth မှန်ချုံမြိန်တဲ့အမှန်တရားနဲ့နာကျင်စေတယ်အဲ့ဒီ memories တွေကလည်း not told often enough လို့ပြောမလဲတိတ်ပြောခြင်းမခံရဘူးပြောချင်တဲ့သဘောကသူ့အမေနဲ့သူနဲ့အကြောင်းတွေးလိုက်ပြီးဆိုရင်ရန်ဖြစ်နေတဲ့အကြောင်းကြီးပဲပြောကြတယ်နော်မင်းတို့တို့နှစ်ယောက်မတည့်ဘူးသူနဲ့ငါနဲ့မတည့်ဘူးအဲ့လိုမျိုးတကယ်တမ်းဒီလိုမျိုး New York မှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်မျိုးသို့မဟုတ်ထားပါတော့အမေကိုနားလဲသွားတယ်ဆိုတဲ့အဖြစ်အပျက်မျိုးကြတော့တော်ရုံကမပြောကြဘူး not told often enough နော်အဲ့လိုမျိုးတော်ရုံလူကမသိလဲမသိဘူးနော်အဲ့တော့ဒါမျိုးတွေကိုပဲကျွန်မရွေးချယ်ပြီးတော့စိတ်ထဲမှာမှတ်ပြီးတော့မှတ်ထားမယ်ပြန်ပြီးတော့ study လုပ်မယ်ပြန်ပြီးတော့သတိရမယ်ဆိုပြီးကျွန်မရွေးချယ်လိုက်တယ်တဲ့နော်ပြီးတော့အဆက်ကလေး20နဲ့ပြောသေးတယ် column လေးနဲ့နော် semi column လေးနဲ့သူကဟိုလေးနဲ့ there was love between us ကျမတို့နှစ်ယောက်ကြားထဲမှာချစ်ချင်းမြတ်တာရှိခဲ့ပါတယ်တဲ့နော် it was just hard to find sometimes ဘာလဲဆိုတော့ချစ်ချင်းမြတ်တာရှိခဲ့တယ်ရှာဖို့ခက်နေရုံပါတဲ့တခါတလေတော့ရှာရခက်နေလို့ပါတဲ့နော်ရှာရခက်နေရုံလေးပါတဲ့နော်မရှိတာမဟုတ်ဘူးနော်ရှိတယ်နော်ကျမတို့နှစ်ယောက်ကြားထဲမှာချစ်ချင်းမြတ်တာရှိတယ်ဒါပေမဲ့အဲ့ချစ်ချင်းမြတ်တာကရှာရတခါတလေရှာရခက်နေရုံလေးပါတဲ့နော်အဲ့လိုနော်I choose to remember her face on that winter day in Manhattan မဟန်ဒန်ရက်ကွက်ကအဲ့မှာသူသွားတယ်စောင်းဝင်းသူမကိုသွားတွေ့တယ်အဲ့ဒီအချိန်တုန်းကအမေရဲ့မျက်နှာကိုကျမရွေးချယ်ပြီးတော့တတိယဖို့ရွေးချယ်လိုက်တယ်နော် choose to remember မှတ်မိဖို့ရွေးချယ်တယ်တတိယဖို့ရွေးချယ်တယ် when I came to her with a broken heart ကျမအသက်ကွယ်ပြီးတော့အဲ့မှာလာတဲ့အချိန်မှာအမေမျက်နှာဖြစ်နေတဲ့ပုံနူးညံ့နေတဲ့ကွာခုနကပြောသလိုအဲ့ဒါကိုကျမမှတ်မိဖို့ရွေးချယ်တယ်နော် I choose to remember walking on the shore with her in summers when we rented a beach house အဲ့တော့ဒါကတော့သူတို့အရင်တော့ဒီ beach house တခုကိုကမ်းခြေမှာရှိတဲ့အိမ်ကိုငှားပြီးတော့နွေရာသီတွေမှာကမ်းခြေကိုသွားပြီးတော့လမ်းလျှောက်ထွက်ကြတယ်အဲ့လိုကမ်းခြေမှာလမ်းလျှောက်ကြတယ်ဆိုတဲ့အဖြစ်အပျက်တွေဒါတွေကိုလည်းသူမှမှတ်မိဖို့ရွေးချယ်တယ်ပြီးတော့သူပြောသေးတယ် somehow the sea always transforms us တဲ့ပင်လယ်ရတဲ့ဘလို့ပဲဖြစ်ဖြစ်ကျမတို့အများအားပြောင်းလဲစေတယ်ဆိုလို့တော့သူကပင်လယ်နားရောက်ပြီဆိုလူတွေကစိတ်ကပျော်တဲ့ဘက်ကိုရောက်သွားတယ်ပေါ့နော်အဲ့တော့ somehow ဘလို့တနည်းအားဖြင့်တော့ပင်လယ်ကနော်တနည်းနဲ့ပင်လယ်ကငါတို့ကိုပြောင်းလဲစေတယ်ဆိုတော့အဲ့ဒါကိုပြောတာဘယ်သူမှမဆိုပြောင်းလဲစေပါတယ်ဟုတ်တယ်မလားပင်လယ်နားရောက်ရင်စိတ်ထဲမှာတမျိုးလေးဖြစ်သွားတာပေါ့နော်ဟိုပျော်သွားတဲ့သဘောမျိုးAnd how she looked on my wedding day when she handed me a bracelet that had belonged to my grandmother. အဲ့တော့ကျမအမေ how she looked on my wedding day ကျမမင်္ဂလာဆောင်တဲ့နေ့တုန်းကပုံစံဘလို့ပုံစံရှိတယ်
နော်ပြီးတော့ဘလို့ပုံစံရှိလဲဆိုတော့ဒီ when she handed me a bracelet that had belonged to my grandmother ကျမကိုဒီလက်ကောက်လေးတစ်ခုကျမကိုလှမ်းပြီးပေးတယ်အမေကကျမမင်္ဂလာဆောင်မှာလှမ်းပြီးပေးတယ်အဲ့လှမ်းပြီးပေးတဲ့လက်ကောက်ကကျမအဖွားပိုင်တာနော် bracelet လေးကကျမအဖွားပိုင်ခဲ့တဲ့ဟာပြီးတော့သူကပြောတယ် something old တဲ့နော်အဲ့လိုပြောနော်အဲ့ဒါရင်ကပစ္စည်းလေးပါပေါ့နော်ရင်ကပစ္စည်းလေးပါဆိုအဲ့လိုမျိုးသူကပြောတယ်something over. And I wondered that day if there was some sadness in that moment because she had never gotten the wedding she dreamed of as a girl. အဲ့တော့ကျမအဲ့အချိန်မှာမင်္ဂလာဝတ်ဆောင်ရင်းနဲ့ကျမတွေးမိတယ်ပေါ့နော် I wondered that day နော်အဲ့မင်္ဂလာဆောင်တဲ့နေ့မှာကျမကတွေးမိတယ် that there was some sadness in that moment အဲ့အချိန်မှာအမေမြဝမ်းနည်းနေသလား there was some sadness in that moment because ဘာကြောင့်လဲဆိုတော့ she had never gotten the wedding တကယ်တော့ I know ဖြုတ်ကြည့် the wedding she dreamed of as a girl နော်သူမငငယ်တော့ကသူမကတော့ girl တယောက်အနေနဲ့ရကျင်တဲ့မင်္ဂလာဆောင်ပေါ့ခုနပြောတော့ white wedding လို့ပါတော့မရခဲ့ဘူးအဲ့ဒါကိုမရခဲ့တဲ့အတွက်များပေါ့နော်ကျမဝတ်ဆောင်ဖြူနဲ့မင်္ဂလာဆောင်တဲ့အခါမှာအမေများသူ့အကြောင်းကိုသူ့ငငယ်တော့ကိစ္စပြန်တွေးမိပြီဝမ်းနဲ့နေမလားကျမတွေးမိတယ်ပေါ့နော်ဒါကတော့ထားလိုက် I remember how ပြီးတော့မယ်နော်စိတ်ရှိပါပြီးဒီကြောင်းပြီး I remember how she and my father used to walk along the paths of the garden in the afternoons, both of them older, their steps slow and cautious, his occasional questions splintery with Alzheimer's, her answers patient and soft. Emily. ဟုတ်ပြီကျမသတိရသေးတယ်တဲ့ဘာလဲဆိုတော့ how she and my father used to walk along the paths of the garden ပန်းချံရဲ့the parts of the garden ပန်းချံရဲ့လမ်းတွေပေါ့နော်ပန်းချံတွေကလမ်းတွေမှာအမေနဲ့အဖေဘလို့တွေလမ်းလျှောက်လေးရှိခဲ့တယ်နော် in the afternoons နေ့လည်ခင်းတွေမှာဘလို့လမ်းလျှောက်တယ်အဲ့ဒါတွေကိုကျွန်မမှတ်မိတယ်အဲ့အချိန်မှာသူတို့တွေဘလို့ဖြစ်နေပြီလဲဆိုတော့ both of them older အသက်တွေကြီးနေကြပြီတဲ့နော် their steps slow and cautious သူတို့ရဲ့လမ်းလျှောက်တဲ့ steps တွေကနော်ခြေလှမ်းတွေကနှေးကွေးကုန်ပြီand cautious သတိထားနေရပြီဘာလို့လဲကြမယ်ဘာညာကြောက်နေရတာပေါ့နော် cautious his occasional questions ပြီးတော့အဖေရဲ့မကြခဏမေးတဲ့မေးခွန်းတွေက splinter with Alzheimer yoga ရဲ့အစအနတွေကိုမြင်ရတယ်ဆိုလိုတဲ့သဘောက Alzheimer စရနေပြီအဲ့တော့မေးခွန်းတွေကဟလာသမင်းစားပြီလားဆိုတော့နောက်တခါသမင်းစားပြီလားအဲ့လိုမျိုးတွေ Alzheimer ခဏမေးနေတဲ့ဟာတွေပေါ့နော် splinter ဆိုအဲ့သဘောပြောAlzheimer yoga ရဲ့အစအနတွေ splinter ဆိုတာအစအနတွေပြောတာဥပမာတစ်သားစားတော့အဲ့လိုမျိုးအဲ့ဒါကို adjective အနေနဲ့လောက်ထားတာသူက Alzheimer yoga ရဲ့အစအနတွေကိုအဖေရဲ့မေခွန်မကြခဏမေးတတ်တဲ့မေခွန်တွေထဲမှာမြင်နေရပြီလို့ပြောတာနော်အဲ့လိုမျိုးနော်ခြေလန်းတွေကလည်းနှေးပြီးတော့နော်အော်ရတရားရတတ်တဲ့လူဆိုရပြီးတော့ဟလာတော်ရုံတန်ဝေကမဟုတ်ဘူးနော် her answers patient and soft သူမအမေကတော့ဒီသူမပြန်ဖြေတဲ့အဖြေကတော့ဒါစိတ်ရှည်နဲ့ညင်တပြန်ဖြေတယ်ပေါ့ဒါကတော့သူချစ်တဲ့ယောက်ျားဆိုတော့ she stopped walking in the garden after his death အဖေသေပြီးတော့အမေက garden ထဲမှာလမ်းလျှောက်ခြင်းအလုပ်ကိုမလုပ်တော့ဘူးတဲ့နော်မလုပ်တော့ဘူး I didn't need to ask why အဲ့တော့ဘာကြောင့်မလျှောက်တာလဲဆိုတာကိုလည်းကျွန်မမေးစရာမလိုပါဘူးလေတဲ့နော် I remember her weeping on my shoulder a week before he died and saying အဲ့ဒါကြည့်နော် I remember her weeping သူမငိုနေတာကိုကျွန်မမှတ်မိတယ် weeping ဆိုတာငိုတာနော် weeping ဆိုတာရှိုက်ကြီးတယ်ငိုတာ I remember her weeping on my shoulder ကျွန်မရဲ့ဒီပခုံးပေါ်မှာသူမငိုတာကိုကျွန်မမှတ်မိတယ် a week before he died သူမသေးခင်တပတ်အလိုအဖေမသေးခင်တပတ်အလိုမှာပြီးတော့သူမပြောတာကိုလည်းမှတ်မိတယ် saying ဆိုရင် Nancy Reagan ကပြောတာ nothing will ever be the same again without him သူမရှိရင်တော့ဘယ်အရာကမှနော်ငါကဘာကြီးอ่ะဗါတယ်လေငါကဘာကြီးอ่ะအရင်လိုဖြစ်တော့မှာမဟုတ်ဘူးလို့ပြောတာနော်ဘယ်အရာမှအရင်လိုပြန်ဖြစ်တော့မှာမဟုတ်ဘူးဆိုသူမင်းအဖေတေသွားရင်တော့သူ့ရဲ့အရန်ချစ်ရတဲ့ယောက်ျားတေသွားရင်တော့ကဘာကြီးอ่ะသူ့ကဘာကြီးอ่ะအရင်လိုဖြစ်တော့မှာမဟုတ်ဘူးဘယ်အရာမှအရင်လိုဟုတ်တော့မှာမဟုတ်ဘူးအားလုံးပြောင်းလဲကုန်တော့မှာပဲနော်နောက်ဆုံးတော့ဒါပဲနော်အရန်ချစ်ကြရဲဆိုလဲဒါပဲနော်အဆုံးမှာဒါပဲအရန်ချစ်တာနော်ဒါအရန်ချစ်တာသူတို့ရဲ့အချစ်ကတကယ်ကဘာကျော်ပဲသိလားတကယ်ကဘာကျော်ပဲတကယ်ကို soul mate ပဲသိလားသိသွားတဲ့အထီ soul mate ပဲတကယ်ဟိုအဲ့လိုပေါ့တကယ်နောက်ဆုံးတော့လဲ
ဒါပါပဲနော်ဆို and then and the way she broke down when we had to leave his coffin after flying with it back and forth across the country through several days of services เนาะအားလေးကြည့်ကြည့်နော် the way she broke down ဆိုတာသူမပြိုလဲတဲ့ပုံ the way she broke down ဆိုတာပြိုလဲကြတာစိတ်တွေဆင်းရဲပြီးတော့စိတ်ကဝမ်းနဲ့တအားဝမ်းနဲ့ပြီးတော့ပြိုလဲတာเนาะ the way she broke down when ဘယ်ချိန်လဲဆိုတော့ when we had to leave his coffin ဆိုတာအခါင်းကိုပြောတာအဲ့လူတွေအလောင်းထည့်တဲ့အခါင်းကို coffin အဲ့တော့ငါတို့က coffin ကိုထားခဲ့ရတော့မယ်เนาะဘယ်ချိန်မှလဲဆိုတော့ after flying with it အဲ့ coffin နဲ့တို့ကလေယာဉ်စီးပြီးတော့เนาะ back and forth across the country အဲ့ဒါကိုစဉ်းစားကြည့်နော်ဘယ်လိုမျိုးလဲဆိုတော့ကွာသူတို့က California မှာနေတာသူတို့ကအဲ့ California မှာကယ်လီဖိုးနီးယားအခြေစိုက်ပေါ့နော်အဲ့တော့ကယ်လီဖိုးနီးယားမှာတည်တော့ကယ်လီဖိုးနီးယားမှာလည်းမြို့တွေရှိသေးတယ်ထားပါအဲ့မြို့တွေမှာတည်အဲ့တော့သူဒီဟာကို funeral အတွက်ဟာလောက်ရတယ်ပြီးတော့အဲ့ကယ်လီဖိုးနီးယားကနေပြီးတော့ Washington DC ကိုလေယာဉ်နဲ့သွားတယ် Washington DC ဆိုတာကအရှိအရက်ကယ်လီဖိုးနီးယားဆိုတာအနောက်အရက်စဉ်းစားကြည့်နော်အမေရိကတိုက်ကြီးတစ်ခုလုံးကိုနော်အဲ့ဒါကြီးနဲ့လေယာဉ်စီးပြီးတော့သွားတာဒါဆို Washington DC ကမှသူတို့ရဲ့ဒီအဲ့မှာသူကနိုင်ငံတော်အတူပါအခမ်းအနားเนาะနိုင်ငံတော်အတူပါအခမ်းအနားလုံမှာအဲ့ဒီခါကျတော့6ရက်ကြာတယ်အဲ့ခါကျတော့ဒီကယ်လီဖိုးနီးယားနဲ့အဲ့ခေါင်းကြီးကိုတည်ပြီးတော့မှလေယာဉ်စီးပြီးတော့ဟိုဘကန်းကိုတော့ဘယ်လောက်ကြာမယ်ထင်လဲစဉ်းစားကြည့်အဲ့ဒါတိုက်ကြီးတစ်ခုလုံးတော့ဖြတ်တာနားကြီးအချိန်တွေတော့မတူဘူးအဲ့တော့အဲ့ဒါကြီးနဲ့တခါသွားเนาะသွားပြီးတော့ဟိုမှာလဲသူတို့အဲ့မှာ memorial service တွေရှိရကွာဒီ services ဆိုတာ memorial service ကိုပြောတာဒီအောက်မေ့ခြင်းခန္ဓာနောက်သူကပြည်သူကိုလည်းပြတယ်လေသူက viewing လုပ်တယ်လို့ခေါ်တယ်အဲ့တော့ပြည်သူတွေကလာပြီးတော့နောက်ဆုံးအနေနဲ့ခန္ဓာလာပြီးတော့အလေးပြုတာတို့ဘာလို့ပေါ့သူရဲ့ capital ဟိုမှာလုပ်တာအဲ့မှာအဲ့လိုမျိုးထားတယ်ထားပြီးတော့တခါเนาะထားပြီးတော့တခါ California ကိုပြန်တယ်လာတယ်အဲ့ဒါကြီးကိုเนาะအဲ့တော့သူကအဲ့ဟာကြီးနဲ့အဲ့ coffin ကြီးပါတယ်လေယာဉ်ကြီးကိုစီးပြီးတော့ back and forth across the country ဆိုအဲ့ဒါကိုပြောတာနော်ဘယ်လောက်စိတ်ပင်ပန်းစရာကောင်းလဲကြားရတာစိတ်ညစ်တယ်အဲ့တော့အဲ့လိုမျိုးဟာပြီးတော့အဲ့ကယ်လီဖိုးနီးယားမှာသူ့ကိုမြုပ်တာပေါ့နော် internment လုပ်တာပေါ့အဲ့တော့မြုပ်တဲ့အခါကျတော့ဒါကိုထားခဲ့ရတာပေါ့လေဟိုဒီဟာတွေလုပ်ဖို့အတွက်ထားခဲ့ရတော့ coffin ကို तू ကမထားခဲ့နိုင်ဘူးနော်လူတွေရဲ့ attachment ဘယ်လောက်ကြောက်ဖို့ကောင်းလဲနော်အရန်ချစ်နော်အရန်ချစ်ဒါမဲ့ဒါပဲနော်ဆိုအဲ့တော့ပြောချင်တာအရန်ချစ်အဲ့တော့အဲ့ဒီဟာကြီးကိုထားခဲ့ဖို့ရ तू ကဘာပြောလဲ I can't leave him she wept she cried မဟုတ်ဘူး she wept သူမရှိုက်ကြီးတယ်ငယ်ငိုရင်းပြောတယ်ဘာလဲလဲငါသူ့ကိုမထားခဲ့နိုင်ဘူးเนาะအဲ့လိုမျိုးဒါပေမဲ့လည်းနောက်ဆုံးထားခဲ့ရတာပါပဲအဲ့တော့ထားခဲ့ပြီးတော့မှသူမခုနကလိုဖြစ်ပြနေတာပေါ့ကွာသိလားညဆိုလို့ရှိရင်သူမမအိပ်နိုင်ဘူး hallucination တွေဖြစ်ပြီးတော့အဲ့သူ့ရဲ့အကြောင်းကတော်တော်လေးဟိုဟာနာမည်ကြီးပါတယ်အဲ့ Nancy Reagan က Ronald Reagan တည်ပြီးတဲ့နောက်မှာအခန်းထဲမှာဗာလဲဒီအတန်တွေကြားတယ်တို့သိလားအဲ့လိုစိတ်ထဲမှာထင်အောင်ထင်မှားတယ် hallucination တွေဖြစ်တာလေသိလားအဲ့လိုမျိုးတယောက်ထက်စကားပြောနေတယ်တို့ပြီးတော့ Ronald Reagan ရဲ့အတန်ကိုကြားတယ်တို့အဲ့လိုမြန်မာမှာဆိုရင်တော့ဒါတရေ6တယ်ပြောမှာပေါ့နော်အဲ့လိုမျိုးအဲ့အဖြစ်တယ်လည်းအများကြီးပဲရှိတယ်ပြီးတော့သူကိုယ်တိုင်အဲ့လိုမအိတ်နိုင်တော့တ TV ဖွင့်ပြီးတော့ဖြစ်ပြရတာနော်အဲ့လိုမျိုးအဲ့တော့ I remember how her eyes drifted towards the sky when she spoke about wanting to be with my father again when she died တဲ့နော်အဲ့တော့သူမဘာမှတ်မိလဲဆိုတော့ how her eyes drifted towards the sky နော်ကောင်းကင်ကြီးကိုကြည့်ပြီးတော့ငေးမောသွားတာ drifted ဆိုတော့နော်ဒီလားဒီနေရာမှာ drifted towards the sky ဆိုကောင်းကင်ကြီးငေးပြီးတော့အဲ့လိုဖြစ်သွားတာနော်အဲ့ဒါကိုသူမမှတ်မိရ when she spoke about ဘယ်ချိန်မှလဲအဲ့လိုဘယ်ချိန်မှငေးသွားလဲဆိုတော့ wanting to be with my father when she died သူမတည်တဲ့အခါမှာသူမယောက်ျားနဲ့ပြန်ပြီးတော့မှဆုံကျင်တယ်ပေါ့ငါအဖေနဲ့ဆုံကျင်တယ်လို့သူမကပြောတယ်အဲ့ပြောနေတဲ့အချိန်မှာသူမရဲ့မျက်လုံးကကောင်းကင်ကိုကြည့်ပြီးအဲ့လိုမျောနေတာပေါ့နော်အဲ့လိုနော် drifted ဆိုအဲ့ဒီဘောတော့နော်ပြီးတော့သူမကပြောသေးတယ် I'm sure God is အဲ့တော့သူမကသူ့အမေကိုပြောတယ် Patty Davis ကပြောတယ်နော် I'm sure God is listening to you ဖျားသခင်ကအမေကိုနားထောင်နေမှာသိကြပါတယ်တဲ့နော်အဲ့လိုမျိုးသိချပါတယ်ကျမသိချသိတယ်ဖျားသခင်ကအမေစကားတွေအမေရဲ့ဆုတောင်းတန်ကိုကြားမှာပါကျမသိချသိတယ် I would always tell her ဒါလည်းခဏသူအဲ့လိုပြောရတယ်လို့ပြောချင်တာเนาะ I would always tell her ဆိုသူမအမေကအဲ့လိုမျိုးကာလာကြီးကိုဖြတ်တန်းရတာတော်တော်ကြာတယ်လေတော်တော်ကြာတော့မြဲမယ်ငါတိလာငါတင်တော့မင်းဖေနဲ့မင်းဖေနဲ့တွေ့မှာပဲကောင်းကင်ဘုံမှာတွေ့မှာဘာညာပေါ့ကွာအဲ့လိုပြောတိုင်းလဲ तू က
သူ့အမေကိုပြောတယ်အမေရဲ့ဆူတောင်းတန်ကိုဖျားသခင်ကကြားမှာပါဆိုတော့သူဘာပြန်ပြောလဲဆိုတော့ well he certainly better be ဖျားသခင်နားထောင်နေဖျားသခင်နားထောင်နေမှဖြစ်မယ်တဲ့အဲ့လိုပြော she said once တဲ့တခါတော့သူမကပြန်ပြောတယ်တဲ့ဘုရားသခင်နားထောင်နေမှဖြစ်မယ်နားထောင်နေသင့်တယ်အဲ့လိုသူအဲ့လိုပြောတယ်နော်မနားထောင်လို့မရဘူးပေါ့နော်ငါအဲ့လိုပုံစံမျိုးပေါ့နော်ဒါကတော့သူပြောတဲ့ဟာဘာလို့အဓိပ္ပာယ်လဲဆိုတော့သူပဲသိမှာပဲဒါပေမဲ့ဒီဟာကိုဘာသာပြန်ရနော်အဲ့ဒီအဓိပ္ပာယ်ထွက်တယ်နားထောင်နေသင့်တယ်နားထောင်နေရင်ကောင်းလိမ့်မယ်ဘုရားသခင်ကမဟုတ်လို့ရှိရင်တော့ဟလာသူအရန်သွားကျင်တယ်လေဟုတ်တယ်မလားအဲ့တော့သူမကလည်းပြန်ပြောလိုက်တယ် Patty Davis ကပြန်ပြောတာ I'm sure God can take care ပြန်ပြောတာမဟုတ်ဘူးPatty Davis ကရေးတာပေါ့နော်ဒီအပေါ်မှာ तू ကနည်းနည်းလေး तू ကဟိုရည်စရာအနေလေးနဲ့ तू ရေးတာ I'm sure God can take care of himself တဲ့ကျွန်မသိပါတယ်တဲ့ God ပဲလေ God can take care of himself ပေါ့ God ကသူ့ကိုယ်သူစောင့်ရှောက်နိုင်တယ်ဆိုတော့ကျွန်မသိပါတယ်နော် but for his sake he was listening အဲ့တော့ဒါမဲ့လည်းဘုရားသခင်ကသူ့ရဲ့အကျိုးအတွက်အမေရဲ့ဆူတောင်းတန်တွေကိုနားထောင်နေရင်ကောင်းလိမ့်မယ်နားထောင်ပါစေလို့ကျွန်မဆူတောင်းပါတယ်တဲ့နော်ဒါကနည်းနည်းဘာသာပြန်ရခက်တယ် तू ကဒါကိုအရင်စိတ်ပင်ပန်းစရာကောင်းတဲ့ဟာကိုရေးနေရတာကွာအဲ့ဒီခါကျတော့ तू ကဒါလေးကိုနည်းနည်းပေါ့အောင်ဆိုပြီးတော့အဲ့လိုသူ့အမေကလည်းပြောတဲ့ပုံကြည့်လေ he certainly better be ဆိုတော့ဖခင်တကယ်နားထောင်နေရင်ကောင်းပါပဲဆိုတော့ तू ကဖခင်တကယ်က तू က तू တောင်းသူကသူတိတ်ကဲလုံးနိုင်တာကျွန်မသိပါတယ်ဒါပေမဲ့လည်းပဲဘုရားသခင်ဟလာသူ့အကျိုးအတွက်ဘုရားသခင်အကျိုးအတွက်အမေရဲ့စကားသံတွေကိုနားထောင်နေပါစေလို့ကျွန်မဆုတောင်းပေးပါတယ်ဆိုတာအဲ့လိုမျိုးရေးတာပေါ့နော်အနှဲငယ်မဟုတ်ဘူးအများကြီး rendering လုပ်ဖို့ခက်တယ်ဒီနောက်ဆုံးအကြောင်းတွေရလေတလားအဲ့လိုကဲဟုတ်ပါပြီအဲ့ဒါပါပဲနော်နောက်ဆုံးတော့ဒီလိုဖြစ်သွားတယ်ပေါ့နော်အဲ့တော့ဘယ်နာရီထိုးကုန်ပြီလဲအိုးဒီနေ့ကတော့စံချိန်တင်တယ် record breaking ပဲဟလာနော်9:18မိနစ်ဖြစ်သွားတယ်အဲ့တော့9နာရီရစတာ9:18မိနစ်ဆိုတော့ဟိုပါပေါ့2နာရီနဲ့20လောက်ဒီဟာကိုနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်အားလုံးပဲဘာလဲစကလုံးတွေလည်းအများကြီးသိသွားမယ်လို့ထင်တယ်နော်โอเคအားလုံးပဲတက်တာပါနော်ကဲအားလုံးပဲရှိသေးလားရှိတဲ့လူတွေလက်ထောင်ပြီးတခါလားကျမကိုပြောသွားကြပါဦး goodbye လေးပြီးခါနေမှရောက်လာတာတဲ့နော်ချစ်ရတဲ့သူနဲ့တေကွဲပြီးတော့တဲ့တယောက်ထဲကြံခဲ့တာဝမ်းနေစရာပဲတဲ့ဟုတ်တယ်လိုက်ခိုင်ရစိတ်မောတယ်တဲ့ဟလာဝေလင်းတော့ရှိတယ်နားထောင်နေပါတယ်ဟုတ်ပြီနော်ဟုတ်ပြီအစာအဆုံးပါတဲ့အီတလီကအီစီကလီကအစာအဆုံးပါတဲ့ဒီညတော့မမိနိုင်တော့ဘူးထင်ပါတယ် teacher ဟုတ်ပြီငိမ့်စုထိုင်နောက်မှာပဲနားထောင်နော်ဟုတ်ပြီကျေးဇူးတင်ပါတယ်မဆိုးတို့တက်တာပါနော်you go warm ပါ okay နော်ဟုတ်ပြီချူချူတော့ဟုတ်ပြီနော်ဒီဘာလဲ cherry ဦးတော့ iris တော့ရှိသေးတယ်လားရှိသေးတယ်ဟိုရုပ်ရှင်ဗီဒီယိုတွေထဲကတော့ဟာလားဒါဖွင့်ထားပြီးတော့ထမင်းစားလိုက်ရေတောက်လိုက် toilet သွားလိုက်ပြန်လာလိုက်လားအဲ့လိုလုံးနေကြတယ်နဲ့ဒီပါတယ်ကောင်းပါတယ်အဲ့ဒါလဲနော်ပြန်ပြီးတော့ပြန်ဖတ်ကြည့်ပေါ့နော်စကလုံးတွေအရမ်းမိုက်တာပဲကျမလည်းပြောရမယ်ဆိုကိုလေဒီဟာကိုဖတ်ရင်းနဲ့တော်တော်တိုးတက်လာတယ်သိလားစကလုံးတွေကျွန်တော်မှတ်မိသွားတယ်သိလားအဲ့ကောင်လည်းလာတာနော်သိလား willing လေးလာတာလုံးဝကိုကျင်တဲ့သားလေးပြောပြလာnight shift စရင်နားထောင်နေပါတယ်တဲ့ okay ပါမျိုးတန်ကိုမျိုးတန်တို့ good night ပါခိုင်သစင်တို့ခေါင်တို့ okay နော်ဟုတ်ပြီထိုင်နားထောင်နေတာပါတဲ့ရပါတယ်ထိုင်နားမထောင်လိုက်ရတယ်နော်တလားဟုတ်ပြီစိတ်ပင်ပန်းဆုံးမဲ့တဲ့ငိမ့်စုထိုက်ကမဆိုးတဲ့ဟုတ်ပြီနောက်ခါကျနည်းနည်းလေး light hearted ဖြစ်တာလေးလုပ်ကြမယ်နော်ဒီလားတော်ရီဒန်စီရီဂင်အကြောင်းကိုဖတ်ရတာဒီလောက်ဆိုသဘောပေါက်သွားပြီလို့ထင်တယ်နောက်ပိုင်းပေါ့နော်သူတို့အကြောင်းတွေကို YouTube မှာကြည့်ပေါ့ကွာသူတို့ဘယ်လိုလဲဆိုအရန်လေဟိုခုနပြောသလိုပေါ့ဒါတဘာဝတန်ဝေကရစရာဘာညာပေါ့နော်တကယ်ပါနော်တကယ်မလွယ်ဘူးနော်ဒီလားတကယ်မလွယ်ဘူးဘဝကြီးကနော်ဘလောက်ပဲချစ်တယ်ပြောနောက်ဆုံးတော့လဲချစ်တဲ့လူချင်းချင်းညားတာပဲဒါတောင်မှနော်နောက်ဆုံးဒီသမရလည်းဖြစ်ခဲ့တယ်သမရကနှစ်ကြိမ်ဖြစ်တယ်အရင်လည်းချစ်နောက်ဆုံးထိန်တကယ်ပေါင်းရတယ်နောက်ဆုံးတော့ကြံခဲ့တဲ့လူကဘယ်လိုလဲဆိုတော့အဲ့လိုဘဝကြီးကနော်ဒါတန်ဝေကရစရာကောင်းတယ်နောက်တစ်ခုကကြတော့အဲ့ဒီလိုမျိုးပေါ့ကွာtrauma တွေအကြောင်းเนาะဒါတွေတော်တော်သိရတယ်เนาะ trauma အကြောင်းဟလာเนาะဘလောက်တောင်မှတော်တော်တောင်မှစိတ်ညစ်တာဖတ်ရတာเนาะမလွယ်ဘူးပြန်ပြီးတော့ reconfigure လုပ်တာเนาะသူ့ဘဝကြီးတစ်လျှောက်လုံးဘလို့မှတ်မိခြင်းတဲ့အကြောင်းအရာတွေကိုပဲပြန်စုစည်းပြီးတော့သူကသူ story လေးဖန်တီးထားပြီးတော့တယောက်တည်းမနေရဘူးကျန်စဉ်းစားကြည့်စမ်းပါတယောက်တည်းမနေရဘူးနေလို့ရှိရင်တတိပြန်ရမှာလေပြီးရင်ဒီတိတ်ဆိတ်မှုအမှောင်ထူကြီး
ကြားထဲမှာ तू ကအကုန်လုံးကိုပြန်မြင်အမှန်တိုင်းပြန်မြင်မှာကို तू မမြင်ရဘူးအမှန်အတိုင်းပြန်မြင်မှာကိုမမြင်ရဘူးအဲ့ဒီလိုမျိုးเนาะဟုတ်တယ်မလားနော်အားမလေးနော်အဲ့လိုပြီးရင်ဒီမှာပေါ့နော်ဒီ reporter speech တွေလည်းပါတယ်နောက်တစ်ခုကတော့လေ test တွေညှိရတယ်လေအရမ်းမိုက်တာနော်တလားသူကအရှိ I told her that she had gone on it so I told her that she had gone เนาะအဲ့လိုမျိုးဒီ present past perfect တွေသုံးနေเนาะ past tense နဲ့ past perfect တွေသုံးနေအရမ်းမိုက်တာသိလားဟိုအစင်ပေါ့ကွာဒီလား tense တွေကိုဘယ်လိုသုံးနေဆိုတဲ့ဟာတွေအရမ်းမိုက်တယ်เนาะအဲ့လိုမျိုးဒီလားเนาะ PTSD ထင်တယ်တဲ့ of course เนาะဒါမျိုးတွေပေါ့ကွာเนาะ trauma တွေပေါ့နောက်ဆုံးမှာเนาะဟုတ်ပါပြီအဲ့ဆိုရင်ရပြီเนาะအဲ့ဆိုရင်ရှေ့ဘက်တော့မသေးကြဘူးမပြောတော့ဘူးလုပ်ပေးကြမှာလုပ်ပေးမယ်အချိန်နေရပဲเนาะလုပ်ပေးဖို့များပါတယ်ထင်တာပဲတက်တာပါအမလေးတော်တော်ယူဆိုးတာကိုအခုမှမြင် Okay ကိုငါလည်း Nancy Reagan လို့ဖြစ်နေကိုမကြည့်ဘဲနဲ့ပြောနေ Okay เนาะအားလုံးပဲ good night ပါအားလုံးပဲတက်တာပါเนาะဘယ်လိုပိတ်ရတော့ခဏလေးလောက်ပြန်ပြီဒီမှာဘယ်လိုပိတ်ရတော့ဆိုတော့ဒီဟာလေးလို့ထင်တယ် yes အားလုံးတက်တာเนาะ Okay တက်တာပါဟုတ်ပြီစီသူတို့တက်တာ Ipure oh my god ဘာလို့မရတာဟာအထိပ္ပယ်မရှိဘူးဒါမရဘူးဆိုတာအရှင်ခေမနန္ဒတွေအားလုံးမတက်တာနော်ခဏလေးဒါဘယ်လိုလုပ်လဲ Okay yes are you sure yes okay